ဒီကနေ့သာသနာတော်နှစ်2566ခုနှစ်မြန်မာနှစ်1384ခုနှစ်ဝါဇူလာဇန်10ရက်ခရစ်နှစ်2022ခုနှစ်ဇူလိုင်လ9ရက်ရာသပတေးနေ့ညနေ6နာရီနဲ့5မိနစ်အချိန်ကမှဒီနေ့တန်လေခသုတ်တံကြီးကိုစတင်ပြီးတော့ဒီနေ့လေ့လာသင်ကြားကြမှာဖြစ်ပါတယ်ဒါတော့ဒီနေ့တန်လေခသုတ်တံကနောက်ထပ်သုတ်တံတစ်ခုအသစ်ဖြစ်ပါတယ်တတ္တယမြတ်ပို့ချခြင်းပေါ့လေတတ္တယမြတ်သုတ်တံတစ်ခုဖြစ်ပို့ချခြင်းပါအဲ့တော့တန်လေခသုတ်တံကိုဦးဇင်းတို့နှစ်ပိုင်းနှစ်မျိုးထားပြီးတော့လေ့လာဖို့စကူထားပါတယ်ဒီတန်လေခသုတ်တံကြီးကအစအဆုံးကြီးဖတ်ရင်ရှေလျားလွန်းတယ်ပြီးတော့မှသူ့အတိုင်းကြီးဆိုရင်မူရင်းကြီးတိုင်းဆိုရင်ရှေလျားပြီးတော့ရှုပ်ထွေးပြီးတော့ဘာတွေပြောမှသိမှာမဟုတ်ဘူးဒါကြောင့်မလို့အဲ့ဒီရှေလျားတဲ့သုတ်တန်ကြီးကိုအချင်းချုပ်ဒီနေ့ဖတ်ပြီးတော့မှပထမသုတ်တန်ရဲ့မူရင်းသုတ်တန်ကိုအချင်းချုပ်ထားတာလေးကိုပထမဒီနေ့လေ့လာမယ်ပြီးတော့နောက်တစ်ပတ်ကျမှစတင်ပြီးတော့အဲ့ဒီသုတ်တန်ထဲမှာဘာတဲ့အဓိပ္ပာယ်တွေကိုဖွင့်ဆိုချက်တွေကိုဒီနေ့လေ့လာကြမှာဖြစ်ပါတယ်ဒီနေ့ကတော့သုတ်တန်ရဲ့မြန်မာပြန်အချင်းကျွလောက်ပဲဒီနေ့ပြီးနိုင်ပါလိမ့်မယ်။ဒါကြောင့်ဒီတန်လေခသုတ်တံကသူအတိတ်ဘယ်ထဲမှာတော့ပါတော့ပေါ့နော်။ဒီတန်လေခသုတ်တံကိုမြတ်စွာဘုရားရှိတော်ကတာဝတိမြို့ဇေရဝံကျောင်းမှာသတင်းသုံးနေတဲ့အခါရှင်မဟာစုံဒကသမပတ်သူကစွန့်စားပြီးရင်သမပတ်ဝင်စားနေကြတယ်ရန်တာတွေဆိုတော့သမပတ်တစ်မျိုးပြုတ်ကိုဝင်စားနေတယ်နော်ဇန်သမပတ်ဒလကောင်ဖလသမပတ်ဒလကောင်និရောဓသမပတ်ဒလကောင်သမပတ်တစ်မျိုးမျိုးကိုဝင်စားနေကြတယ်သူတို့ကဒီသမပတ်ဝင်စားနေတဲ့အချိန်ကမှနိဗ္ဗာန်အငိမ့်တက်ကိုယူနေတာကိုလူတွေနဲ့နော်လူဆိုတာကကိုယ်ဘေးမှာတပည့်သာဝကအစလို့အချင်းချင်းဆက်ဆံတာဆပြီးတော့မှအဲကိုယ်တပည့်တွေတက္ကရာကမတွေနေဆက်ဆံရတဲ့ဒုက္ခပြီးတော့မှမြင်ကြားတွေ့နံတိစင့်တိနေတဲ့ခါကျတော့သိစိတ်တွေဖြစ်တယ်ဆိုတာသင်္ခါရတွေဖြစ်တာကိုเนาะတတ္တလောကသင်္ခါရလောကဆိုတာတိုင်တိုင်းကြီးကမပြတ်ဖြစ်နေတော့ရန်တာတွေကတော့အဲ့ဒီလိုဖြစ်နေရတာကြီးကိုဒုက္ခလို့သူတို့ကတိထားတယ်တိထားတဲ့ခါကျတော့အချိန်လေးရရင်ရသလောက်တမပတ်တစ်မျိုးပြုတ်နေနေတယ်မြတ်စွာဘုရားဆိုရင်တက္ကရာကမတွေကတရားဟောရင်သာဓုသုံးညင်ခေါ်တဲ့အချိန်တည်းမှာတောင်းမှတမပတ်ကလေးဝင်စားမိအောင်ဝင်စားလိုက်သေးတယ်အဲ့ဒါလောက်ထိသူတို့ကဝင်လို့ထွက်လို့အမတန်မြန်တယ်အဲ့တော့အဲ့ဒါလိုပဲရှင်မဆုံတာကတမပတ်ကိုဝင်စားပြီးတော့ညနေခင်းကြတော့သူ့ရဲ့စိတ်ထဲမှာအကြံပေါ်လာတယ်နိမျက်စွာဘုရားရှိကိုချင်ကပ်ပြီးတော့ရိုသေပေးပြီးတော့မှသူကမေခွန်းလေးတစ်ခုမေးတယ်နော်အဲ့တော့အဲ့ဒီမေခွန်းလေးကိုပြန်ဖြေရင်ကနေပြီးတော့မှဒီတန်လာတုတ်တန်ဆိုတာဖြစ်ပေါ်လာတာအဲ့ဒီတော့တန်လာတုတ်တံကိုလေ့လာတဲ့အခါမှာနည်းနည်းလေးချုပ်လို့ရအောင်လို့เนาะနေရန်ပိုင်းတစ်ခုเนาะဒါကနံပါတ်1အနေနဲ့ပိုင်းထားပါတယ်เนาะဒါကနေရန်နဲ့အမေကွန်းပေါ့เนาะဒါမြတ်စွာဘုရားရဲ့ပထမเนาะဖြေကြားချက်เนาะဒါဒုတိယပိုင်းထားပါတယ်ပြီးတော့မှမြတ်စွာဘုရားကလည်းနောက်ထပ်အဲဒီတတိယလိုပဲဆိုကြပါစို့เนาะတတိယဒီအဖြေဆက်ပြီးတော့ဟောတာကိုတစ်ခါပိုင်းထားပါတယ်။နောက်သရုတ်ထအနေနဲ့ကတော့အောက်ကလာတဲ့နောက်တန်လေခနဲ့ပတ်သက်ပြီးတော့ကျင့်စဉ်တွေကိုဟောပါတယ်။ဒါတော့ဒီသုတ်တန်ရဲ့အချက်အချုပ်အချက်ကတော့ဒီလောက်၄ချက်လောက်ချုပ်လိုက်လို့ရှိရင်သူကသုတ်တန်ဘာပြောတယ်လဲဆိုတာနော်နားလည်သွားပါတယ်။အဲကြောင့်မလို့သူ့ရဲ့ဏိဒံဆိုတာဟာဖြစ်ပေါ်လာခြင်းအကြောင်းတရားကိုဏိဒံလို့ခေါ်ပါတယ်။အဲကြောင့်မလို့ဖြစ်ပေါ်လာခြင်းအကြောင်းတရားဏိဒံနဲ့အဲ့ဒီဏိဒံနဲ့တကွာဆက်သွယ်ပြီးတော့နော်ဒါလေးကိုပထမဘုရင်တို့အဲဖတ်ကြရအောင်ဒါကတော့အဲ့ဒီတော့ဖတ်တဲ့ခါမှာအားလုံးဖတ်တဲ့သူရောအားလုံးတင်းတန်းတင်းနေကြတဲ့ပုံကိုယ်တွေခေါင်းထဲမှာမြင်လို့ရအောင်ကတော့ဒီဇေရဝံကျောင်းမြတ်စွာဘုရားကိုရမြတ်တရင်သုံးတာကိုလည်းပဲအာယုံယူထားပါအချိန်အားဖြင့်ညနေကျန်းလေးနော်ရှင်သုံးနာမထေရကတမပတ်ဝင်စားပြီးတော့တမပတ်ကနေထလာပြီးတော့ပေါ်လာတဲ့အကြံကိုမြတ်စွာဘုရားကျောင်းတော်ကိုမြတ်စွာဘုရားရှိချင်းကပ်ပြီးတော့သွားပြီးတော့ရှောက်တာနော်ချင်းကပ်ပြီးတော့လျှောက်တယ်ဒါပြောမယ်ဆိုရင်တော့ဒီညနေဘက်ကမြတ်စွာဘုရားရေချိုးပြီးအနာယူတဲ့အချိန်အနာယူတယ်ဆိုတော့ဒါပြီးလို့ရှင်မကြောက်မြို့တဲကဒကာဒကမတွေကဘန်းနေ
စီမီတွေကိုင်းပြီးတော့ညနေခင်းဘက်တရားနာဖို့လာကြတော့တာဒါကြောင့်ဖြစ်နေတာကတော့ညနေခင်းဘက်တရားကမတွေနော်တရားနာမလာခင်အချိန်လေးမှာဖြစ်လောက်တယ်ဒီကြားထဲမှာနော်မှန်စာကြည့်ရတာဒါကြောင့်ရသော်ဖေဟာညနေခင်းအဲ9နာရီခွဲလောက်အချိန်လောက်ကိုမှန်းပြီးတော့အာယုပြုထားပေါ့မေးတဲ့ပုဂ္ဂိုလ်ကဘယ်သူလဲဆိုရင်ရှင်ဆုံးဒမဟာဆုံးဒဆုံးဒဆိုတာရှင်သာရိပုတ္တရာရဲ့ညီကိုတဲ့မနမ3ခုမြောက်ရှင်သာရိပုတ္တရာရဲ့ရှင်ဥပတေနရဲ့ရှင်ဆုံးဒရဲ့ရှင်ရဝတရဲ့ဒါတော့သူကကိုရင်တော့ကတလူတန်ကောင်းဝက်လာတော့သူ့ကိုရှင်ဆုံးဒဒီလိုပဲနာမည်ကကျိုးနေတယ်။ရဟန်းဖြစ်တော့လဲရှင်ပဲ။တမနုတ်တွေသောတာမဏေဆိုပြီးတော့နော်။တာမဏေဆိုတဲ့နာမည်နဲ့ဆိုတော့ရှင်ဆိုတဲ့နာမည်နဲ့ပဲသူ့ကိုကျိုးနေတော့နော်။ရှင်ဆုံးဒလိုပဲလွယ်လွယ်ခေါ်ကြတယ်။ဒါတော့ဆုံးနာမထေရကမြတ်စွာဘုရားရဲ့နော်အာနန္ဒာကိုအမြဲတမ်းအလို့အကျွေးဖြစ်ပါမနဲ့အထက်နဲ့မခန့်ခင်တော့ကသူလည်းပဲနော်ကြိုးကြကြိုးကြဘုရားရဲ့ဝေယဝဆကိုလုပ်ပေးရပါတယ်အထက်နဲ့လုပ်ပေးရတယ်ဒါကြောင့်မြတ်စွာဘုရားတစ်ခါမှနေမကောင်းတော့ကရှင်ဆုံးတော့ကိုခေါ်ပြီးတော့မှဖွင့်စံတော့ရွက်ခိုင်းတာသူပဲเนาะဆုံးတော့เนาะမြတ်စွာဘုရားရဲ့ဟောရင်ကိုယူပြီးတာအဲ့ဒါသူပဲเนาะဒါကြောင့်ရှင်ဆုံးတော့မတရားသာသနာမှာအတင်းထင်ရှားတဲ့ရန်တာတစ်ပါးပါပြီးတော့မှလည်းပဲမြတ်စွာဘုရားရဲ့လက်ဝဲတော်ရန်လက်ရတော်ရန်ဆိုပြီးတော့မှလက်ဝဲတော်ရန်လက်ရက40လက်ဝဲက40မာတာဝကကြီးထင်ရှားတဲ့တာဝကကြီး40တွေထဲမှာသူကလက်ရရန်သူရဲ့နောင်တော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာရဲ့အချမ်းဘက်မှာရှိတယ်။ဒါဆိုဘုရားအလေအားထင်ရင်လေယာဘက်က40လေဝဲဘက်က40လေယာဘက်မှာရှင်သာရိပုတ္တရာဥဆောင်ပြီးတော့40ရှိတယ်။လေဝဲဘက်မှာရှင်မောကလဥဆောင်ပြီးတော့လေဝဲတော့ရနော်ရှင်သာရိပုတ္တရာရဲ့ရှင်မောကလနောက်က40ရှိတယ်။အဲ့တော့လေဝဲလေယာ40စီမှာလေယာရန်ရှင်သာရိပုတ္တရာကြီးရဲ့နောက်ကနေတဲ့40ထဲမှာရှင်စုံဒလည်းပါတယ်။နော်သူကလေယာတော့ရအုပ်စုထဲမှာပါတယ်။အဲ့တော့ရှင်သာရှင်စုံတရဲ့သူ့ရဲ့ဗဒံသူ့ရဲ့ကာထာတွေနဲ့မှပြောတာတွေတော့သူ့အကြောင်းတွေတော့သီးသန့်တော့ရှိတယ်ပေါ့လေဒါပေမဲ့အဲ့ဒါတွေတော့ထားတော့ပေါ့နော်အခုကဒီတရားဖြစ်ပေါ်လာတာကရှင်စုံနမထေကလျှောက်ကြားခြင်းကြောင့်လျှောက်ထားတောင်းပါသူအဖြစ်နဲ့ဒါကိုမှတ်ထားပါဒါတော့မေကုမေးတဲ့ခါဒီမှာရှင်စုံတနောက်မြတ်စွာဘုရားကိုရိုးသေးသေးချင့်ကပ်ပြီးတော့မေးနေတဲ့ပုံကိုအာယုံပြုပြီးတော့မှ gain ဒီနေ့တန်လေခတုတ်တန်ကြီးကိုဒီနေ့စတင်ပြီးတော့လေ့လာကြရအောင်စာတော်ဖတ်တက္ကမုတ်ကျော်ကနေပြီးတော့မှပထမဆုံးနံပါတ်1ဘက်ကိုဖတ်ပြီးပါဗျာတင်ပါဗျာတန်လေခတော့မြန်မာပြန်အချင်းချုပ်နံပါတ်1ဏိဒန်းနှင့်အမေအခါတပါမြတ်စွာဘုရားဇေတဝင်ကျောင်းတော်၌နေတော်မူစဉ်အရှင်ဆုံးနာမထေကအရှင်ဘုရားအတ္တအယူဝါဒနှင့်၎င်းလောကအယူဝါဒနှင့်၎င်းသတိမိစ္ဆာဒိဋ္ဌိအယူမျိုးစုံရှိပါကုန်၏ထိုအယူမျိုးနှလုံးသွင်းမိလျင်ချက်ချင်းပယ်စွန့်ရန်ဖြစ်နိုင်ပါသလားဟုမေးမြတ်၏ဟုတ်ပြီအဲ့ဒီမှာထားမယ်နော်ဒါတော့ခုနကနိဒံမြတ်စွာဘုရားဘယ်မှာရှိတယ်ဘယ်နေရာမှာဘယ်အချိန်ဆိုတာကပြောပြီးသွားပြီဒါတော့ရှင်ဆုံးတာရှင်မဟာဆုံးတာပေါ့လေသူ့ကိုအပြည့်ခေါ်ရင်တော့မဟာလေးထက်ခေါ်တယ်နော်အရှင်မဟာဆုံးတာမထေလို့ဒီလိုလေးဖြည့်မှတ်ခြင်းမှတ်ပါဒီဟန်တောက်ဝရင်းနဲ့မှာတော့နောက်အနိဗ္ဗာန်ပြေးတာဟန်တောက်ထဲမှာတော့သူအပြည့်စုံထည့်ပေးထားပါတယ်ဒါတော့ရှင်မဆုံးနာမထေကအခုသူ့ရဲ့နေခင်းနေ့လေတမပတ်ဝင်စားတာကနေထပြီးတော့ခေါင်းထဲမှာအကြံတစ်ခုပေါ်လာတယ်နော်အဲ့ဒီအကြံကဘာလဲဆိုတော့ဒီဟာကိုသူ့မှာဒီဖျားရမ်းတာဆိုတာလည်းပဲကိုယ်တိုင်ကတော့အရိယာဖြစ်သွားပြီနော်အရိယာဖြစ်နေပြီကိုယ်တိုင်တွေ့ပြဿနာမရှိဘူးဒါပေမဲ့သူတို့ကလည်းဘေးပတ်ဝန်းကျင်နဲ့ဆက်ဆံနေရတဲ့ခါကျရင်သူတို့လည်းပြဿနာအဲ့ဒီထက်မှသူတို့ပါပါနေတယ်ဘာဖြစ်လဲလဲဆိုတော့လောကဆက်ဆံရေးကချိတ်ဆက်နေတာ哦ချိတ်ဆက်နေတော့အဲ့ဒီလိုချိတ်ဆက်တဲ့ထက်မှဒီပြဿနာဟာသူနဲ့မဆိုင်ပေမဲ့ပြဿနာဖြစ်ရခြင်းအဝင်အဝိုင်းကသူလည်းပါသွားတယ်သူလည်းပါသွားတယ်ဒီပြဿနာဟာသူနဲ့မဆိုင်ဘူးသူ့အတွက်ရှင်းနေတယ်အဖြေကသူ့အတွက်ရှင်းတယ်ဒါပေမဲ့မရှင်းသေးသူကသူနဲ့ဆက်သွယ်သူလည်းပဲဒီပြဿနာထဲမှာအလိုလိုနေရင်းနဲ့ပါဝင်သွားတယ်နော်အဲ့ဒီတော့သူ့မှာမေခွန်းတစ်ခုကသူ့ပါဝင်ခြင်းမှာရှိနေတဲ့အနေအထားလေးရောက်ဒါတော့မြတ်စွာဘုရားရဲ့အဖြေကိုအတီးပြုတ်ပြီးတော့ယူလို့လို့ဒီနေ့မြတ်စွာဘုရားဟောတာကပို့ပြီးတော့ဝိတ်အားကောင်းလို့နော်ဒါကြောင့်မြတ်စွာဘုရားကိုဒီအမေကိုမေးတာဒါတော့အရှင်ဘုရားတဲ့လောကမှာအတ္တအယူဝါဒနဲ့ဆက်ပြီးရတော့၎င်းလောကဆိုတဲ့အယူဝါဒနဲ့ဆက်ဆက်ပြီးရတော့၎င်း
အဲ့ဒီလိုမျိုးမိစ္ဆာဒိဋ္ဌိဆိုတဲ့အယူမှားမျိုးအမျိုးမျိုးရှိကြပါတယ်ဗျာတဲ့နော်ဒါရအဲ့ဒီလိုမျိုးအတ္တနဲ့ပတ်သက်ရတဲ့၎င်းလောကနဲ့ပတ်သက်ရတဲ့၎င်းကိုယ့်ရဲ့စိတ်ထဲမှာဒီအယူမှားတွေပေါ်လာပြီဆိုရင်တဲ့နော်ပေါ်လာပြီဆိုလို့ရှိရင်ဒီနှလုံးသွင်းမြင်လျင်ချက်ချင်းဒါကတော့အဓိပ္ပာယ်ကြမှာပဲနော်အဓိပ္ပာယ်ကြမှာအခြေပြောကြတာပေါ့လေသူကဒီနေရာအများကြီးနည်းနည်းနေတယ်တရားအားထုတ်တဲ့ခါမှာနော်တရားစပြီးတော့နှလုံးသွင်းနေတယ်ဆိုတော့ရှေ့ပိုင်းပေါ့နော်ရှေ့ပိုင်းနှလုံးသွင်းမိနေတဲ့အချိန်ခါမှာအဲ့ဒီဒိဋ္ဌိတွေကိုပေါ်လာတဲ့ဒိဋ္ဌိတွေကိုပယ်ဖို့စွန့်ဖို့ဖြစ်နိုင်ပါသလားဒါကိုမေးတာနော်ပယ်ဖို့စွန့်ဖို့ဖြစ်နိုင်ပါသလားဒါတော့ဒီနေရာမှာကဒီသူ့ရဲ့နောက်ွယ်ကအကျေဖွဲ့ဆိုจิตတွေကိုကတော့ဟန်တောက်တဲ့ကြမှာသွားပါမယ်ဒါတော့မှတ်ရမှာကလောကကြီးမှာအတ္တဝါဒနဲ့ပတ်သက်ရတဲ့၎င်းလောကဝါဒနဲ့ပတ်သက်ရတဲ့၎င်းမိစ္ဆာတိတိအယူမျိုးမျိုးတွေရှိတယ်အဲ့ဒီအယူမျိုးတွေစိတ်ထဲမှာပေါ်လာလို့ရှိရင်နော်စအားထုတ်ကစားနှလုံးသွင်းကစနိုင်ပဲအဲ့ဒီမိစ္ဆာတိတိအယူကိုပယ်ထုတ်နိုင်ပါသလားဒါကိုသိကျင်တာနော်ဒါသူ့ရဲ့မေးခွန်းပါ gain မြတ်စွာဘုရားဖြေတာဒုတိယအပိုက်ကလေးကိုဖတ်ပြပါဗျာအဖြေဆုံးနာထိုမိစ္ဆာဒိဋ္ဌိအယူများဖြစ်ပေါ်လာလျင်ခန္ဓာ၅ပါး၌သာဖြစ်ပေါ်က၎င်း၌သာကိမ့်ဝိတည်နေကြ၏ခန္ဓာ၅ပါးတို့ကိုငါဥစ္စာမဟုတ်ငါမဟုတ်ငါအတ္တမဟုတ်ဟုပညာဖြင့်ရှုစင်ကျင်သောသူအားဤမိစ္ဆာအယူများကိုပယ်စွန့်နိုင်၏ဒါကမြတ်စွာဘုရားရဲ့အဖြေကိုအကျဉ်းချုပ်ထားတာပေါ့နော်ဟုတ်တယ်တဲ့ဆုံးတဒီလိုမိစ္ဆာအယူမျိုးတွေဆိုတာလောကနဲ့သလကောအတ္တနဲ့သလကောဆက်ဆက်နေတဲ့မိစ္ဆာအယူမျိုးတွေလောကမှာဖြစ်ကြပါတယ်တဲ့အဲ့ဒီလိုဖြစ်ပေါ်လာပြီဆိုရင်ဒီလိုမိစ္ဆာတွေအယူတွေဖြစ်ပေါ်လာပြီဆိုလို့ရှိရင်ဘယ်မှာအမိပြုပြီးတော့မှအကြောင်းခံပြီးတော့ပေါ်လာတယ်လဲဆိုရင်ဒီသူ့ရဲ့အယူရဲ့မူရင်းကဘာလဲဆိုတော့အတ္တကိုသွားတာဟုတ်တာနော်အတ္တတိက္ခာဒိဋ္ဌိဆိုလို့ရှိရင်ဒါအလုံးခြုံမိတာပဲလောကဆိုတာကသူ့ရဲ့နာမည်စနောနာမည်เนาะအတ္တဆိုတဲ့စကလုံးကိုဒီသူတို့အိန္ဒိယမှာဖျားရှိတဲ့ခေတ်တုန်းကနာမည်ကဂိုင်းဆရာတစ်မျိုးဂိုင်းတစ်မျိုးကိုနာမည်တစ်မျိုးသုံးခေါ်တော့အများကြီးဖြစ်သွားတယ်ဥပမာထားပါတော့เนาะဒီအတ္တကိုပဲအတ္တလို့ခေါ်တာလည်းရှိတယ်အတ္တမပေါ်เนาะသူတို့အတန်နဲ့အတ္တမလို့လည်းခေါ်တာရှိတယ်အခုပြောသလိုလောကလို့လည်းခေါ်တာရှိတယ်တတ္တလို့လည်းခေါ်တာရှိတယ်เนาะဇီဝလို့လည်းခေါ်တာရှိတယ်ကာရကလို့လည်းခေါ်တာရှိတယ်ဝေရကလို့လည်းခေါ်တာရှိတယ်နော်အဒိဋ္ဌာယကလို့လည်းခေါ်တာရှိတယ်အများကြီးပဲနာမည်ဘလောက်ပဲနာမည်မျိုးစုံနေစေနောက်ဆုံးကျတော့ဒီဆိုးလေးကိုပြောတာဒီဆိုးကိုပြောနေတာဒါအတ္တပဲနော်ဒါကြောင့်မလို့အဲ့ဒီလိုမျိုးလောကနဲ့ပတ်သက်တဲ့အတ္တနဲ့ပတ်သက်တဲ့ယူရတယ်လောကမှာအမတန်ရှုပ်ထွေးပွေလီစာရှိတယ်ဒါတော့သူတို့အဲ့ဒီဟာတွေနာမည်တွေဘလောက်များများဒီအတ္တဝါဒနဲ့ဇီဝတို့ဘာလို့သူတို့ပြောနေတဲ့ဟာတွေဟာဘယ်မှာအခြေခံဖြစ်တယ်လဲဆိုရင်ဒီခန္ဓာ၅ပါးမှာအခြေခံဖြစ်တာဒီခန္ဓာ၅ပါးမှာဖြစ်တဲ့ဟာတွေကိုပဲသူတို့ကသူတို့အမြင်နဲ့သူတို့နာမည်တက်လိုက်တာပဲအတ္တလို့မြင်တဲ့လူအတ္တလို့တက်တယ်ဇီဝလို့မြင်တဲ့လူဇီဝလို့တက်တယ်နော်ကာရကလို့မြင်တဲ့လူကာရကလို့တက်တယ်နာမည်တဲ့အများကြီးပဲဒါတော့ဖြစ်တဲ့အခါမှာအခြေပြုဖြစ်တာပဲမှလည်းခန္ဓာ၅ပါးဒါတော့ကိန်းတော်လည်းဖြစ်ပြီးသားဒီအတ္တရဲ့သဘာဝတည်းနော်ရေရှိတည်တံပြီးတော့ကိန်းဝဓာတ္တတိအနေနဲ့ကိန်းဝမဆိုလို့ဒီထဲမှာပဲကိန်းတယ်ဒါတော့ဒီထဲမှာကိန်းပြီးတော့ဟောဒီခန္ဓာ၅ပါးကိုအမိပြုပြီးတော့ပဲနောက်ထပ်အဆက်ဆက်ထပ်ပြီးတော့တိုးပွားနေတာဒါကြောင့်မလို့ခန္ဓာ၅ပါးစဖြစ်ရင်ခန္ဓာ၅ပါးကိုအကြောင်းပြုခန္ဓာ၅ပါးကိုပဲအကြောင်းပြုပြီးတော့မှစဖြစ်လာတယ်ထိုဖြစ်လာတဲ့ဒိဋ္ဌိသည်ထိုခန္ဓာ၅ပါးမှာပဲနော်ကင်းဝတ်ပြီးတော့မှတဖြည်းဖြည်းနဲ့အာယူပြီးတော့မှနော်အစွဲတ္တိဓာတ်ဖြစ်အနုတ္တယဓာတ်ကိုကိန်းသွားတယ်ဒါတော့နော်ဥစဉ်ပြီးခဲ့တဲ့ဘတ်တုံးကအနုတ္တယသဘောကိုပြောတာရှိတယ်လေဝိုင်းလိုပဲနှစ်ကြလေးလေးပို့ပြီးတော့ရင့်လေးလေးပဲဟုတ်လားတန်တရာရှိလေးလေးအတ္တရဲ့သဘာဝကပိုးဆွဲလေလေအဲ့လိုဆွဲတာအနုတ္တယခေါ်တယ်နော်ဆွဲသွားတာနော်ဌာမကတ္တဆိုတာနည်းနည်းကနေဖြည်းဖြည်းနဲ့နုတာမန်သဘာဝလေးပဲအနုတ္တယလို့မပေါ်ခင်တော့ကတာမန်ဓာတ်အဖြစ်ပဲရှိတာအဲ့ဒါတွေကနေပြီးတော့မှဒါဒီရှိနေတဲ့ရုပ်တန်နဲ့သဘာဝဆက်သွယ်မှုကိုနော်အတ္တဆိုတဲ့မျိုးလုံးနဲ့တက်ကြည့်လိုက်တဲ့အခါမှာ तू ကအဲ့လိုမမြင်တော့ဘူးနော်အခုနပြောလို့အဲ့ဒီဖြစ်ဖြစ်လှုပ်ရှားမှုသဘာဝဆက်သွယ်မှုကြီးကိုဒါအတ္တကြောင့်ဖြစ်တာဒီလိုတွေဆွဲသွားတာအဲ့ဒီအစွဲလေးကိုသဘောကျပြီးတော့မှဒါလေးကြောင့်ဒီလိုရှင်ဒါလေးကြောင့်ဒီလိုသွားဒါလေးကတော့အမြဲတမ်းတီထာဝရဒါလေးကပဲဘဝတွေပြောင်းပြောင်းသွားပြီးမဲ့သူလေးကတော့မသေးဘူးရှိနေတယ်ဆိုအဲ့ဒါကနေကြာတော့အနုတ္တယဓာတ်ဖြစ်သွားတာဆွဲမာပြီးတော့ခိုင်ခန့်သွားတာ
ဒါဒီပြလင်းတန်တရားလဲဖို့အတွက်နော်ဦးဇင်းတို့ဘာခေါ်လဲစနိုဘောစနိုဘောတည်တယ်ဟုတ်တယ်မလားဒီမှာပြရှင်ကစကားစားတော့သေးသေးပဲကြာတော့ကြီးလေလေကြီးလေလေပို့ပြီးတော့လိမ့်လေများလေလေပို့ကြီးလေလေပို့အရှင်ရလေလေပို့လိမ့်လေလေအဲ့ဒါအနုတရားသဘောပဲနော်အဲ့ဒါလေးလဲမကတ်မှတ်တာဒါတော့တန်တရားဟာရှေ့လေအနုတရားတက်ကပို့အားကောင်းလေပို့လိမ့်အားကောင်းလေပို့ပြေးအားကောင်းလေပို့ပြီးတော့မှအဲ့ဒီအရှင်ကိုခက်ရက်ဖို့ခက်လေအဲ့ဒါကြောင့်မလို့ကိန်းနေဆိုတာအဲ့ဒါတပြောပြောတာနော်ပြီးတော့အဲ့ဒီမှာပဲကိန်းနေတဲ့တတ္တိရှိတဲ့အတွက်ကြောင့်မလို့တဲ့ဟောဒီမှာပဲတီးပြီးတော့အဆက်ဆက်သူ့ကိုအကြောင်းပြုပြီးတော့ဖြတ်သွားတာဒါတော့ तू ကဘာဖြစ်လဲနောက်ထပ် तू ကိုအကြောင်းပြုပြီးတော့ဆက်လက်ထုတ်လုပ်မှု product တွေတခါထပ်ဖြစ်လာတာပဲနောက်ထပ်ဆက်ဟောရင်ပေါ့နော်ဖြစ်ပွားဖို့အတ္တတွေဖြစ်ပွားဖို့အတွက်အစွဲတွေဖြစ်ဖို့အတွက်ဒါတော့အဲ့ဒီလိုတွေဖြစ်ပြီးတော့အဲ့ဒီလိုတွေကိန်းအဲ့ဒီလိုတွေစက်တိုက်စက်တိုက်ဖြစ်ပါတယ်တဲ့ဒါတော့အဲ့ဒါကိုမိမိတို့ကဒီဟာကိုပြန်ပြီးတော့ပယ်ခြင်းစွန့်ခြင်းနဲ့ဆိုရင်သူ့ရဲ့ဆန့်ကျင်ဘက်ကသူတို့ကဖြစ်တာကနော်အတ္တမမဟောဒီခန္ဓာ၅ပါးဒီ၅ပိုင်သောခန္ဓာ၅ပါးနော်ရှိနေတဲ့အခါကျတော့အတ္တကပိုင်ဆိုင်သူပိုင်ရှင်အုံနာခန္ဓာ၅ပါးကသူ့ရဲ့ property ပစ္စည်းနော်ဒါတော့ခန္ဓာ၅ပါးဒီသူ့ပစ္စည်းသူပိုင်ပိုင်ရှင်ကဘယ်သူလဲဆိုအတ္တဒါကြောင့်မလို့အေတံမမဒီခန္ဓာငါ့ဟာပဲဒါသူ့ပိုင်ပြောတာမာနဆိုတာကရှိတဲ့ပစ္စည်းပေါ်မှာเนาะမာနဆိုတာကရှိလာတဲ့ပစ္စည်းအရင်အချင်းပေါ်မှာကြည့်ပြီးတော့မာနဖြစ်တာလေအတန်ကောင်းတယ်လို့အတန်ကြောင့်ဟန်ကောင်းတယ်လို့ဟန်ကြောင့်เนาะရုပ်ချောတယ်လို့ရုပ်ကြောင့်ပစ္စည်းပေါ်တယ်လို့ပစ္စည်းကြောင့်ပညာတတ်တယ်လို့ပညာကြောင့်အတန်ဝန်းကောင်းတယ်လို့အတန်ဝန်းကြောင့်ပါဝါရှိတယ်လို့ပါဝါကြောင့်အာဏာရှိတယ်လို့အာဏာကြောင့်ဆိုတော့ဘာကြောင့်လဲဒါတွေရှိလို့ဒါမရှိရင်မာနမရှိဘူးဒါတော့ခန္ဓာ၅ပါးရဲ့လို့ခန္ဓာ၅ပါးကြီးကိုရှိပြီးတော့အတ္တရလို့ရှိရင်နော်ဟောဒီခန္ဓာ၅ပါးအပေါ်မှာအစိုးပိုင်တဲ့အတ္တကနေချုပ်ကင်ပြီးပြီဆိုတဲ့အခါကျတော့ငါဆိုတဲ့မာနဖြစ်တာပြီးတော့မှတခါဒီပေါ်မှာနော်အမြဲတမ်းအုပ်ဆိုးပြီးတော့မှသာဝရရှိနေတာကဒီဇီဝလေးဆိုတော့အဲ့ဒီလိုဆွဲတဲ့ဒါငါပိုင်ပစ္စည်းငါပဲငါဆိုတဲ့အတ္တပဲလို့ဆွဲ၃မျိုးရှိတယ်အေတံမမအေသောဟမတမိအေသောမိအတ္တဒါသူတို့ဆွဲပေါ့ဒါကိုသူရဲ့ဖြောင်းပြောင်းဆန်းကျင်ဘက်ကဘာလဲဆိုရင်ဒီခန္ဓာ၅ပါးဒီငါဥစ္စာမဟုတ်ဘာဖြစ်လို့လဲငါလို့ခေါ်ဆိုရတဲ့အတ္တမှမရှိပဲခန္ဓာ၅ပါးကသူ့ဘာသာသူတဘာဝလျောက်ရှိနေတယ်ဟာသူ့ကိုပိုင်ရှင်မရှိဘူးသူ owner less ပဲသူတည်းတည်း nature ပဲတဘာဝတရားတည်းတည်းပဲဒါကြောင့်မလို့ပိုင်ရှင်ဆိုတဲ့အတ္တမရှိတဲ့အတွက်ကြောင့်မလို့ငါဆိုတဲ့အတ္တမရှိတဲ့အတွက်ကြောင့်မလို့နေတမ်းမမဒါငါဥစ္စာမဟုတ်ဘာဖြစ်လို့လဲငါဆိုတာကိုမရှိလို့နော်ခန္ဓာ၅ပါးသာရှိတယ်ငါမဟုတ်နော်တဘာဝတရားကြီးလက်ပတ်မှုသာရှိတယ်ငါအတ္တမဟုတ်ဒီခန္ဓာ၅ပါးကိုသူကယုတ်ခန္ဓာ၅ပါးကိုတဘာချင်းတဘာချင်းတဘာချင်းကိုလည်းအတ္တလို့ဆွဲတယ်နော်အုပ်စုလိုက်လည်းဆွဲတယ်နော်အဲ့ဒီလိုမျိုးဒါတော့ဒီဟာကိုယုတ်တရားကိုသလကောင်နံတရားကိုသလကောင်ယုတ်နဲ့နှစ်ပါးလုံးကိုသလကောင်ဒါကိုပဲသူအတ္တလို့ဆွဲတာဒါကြောင့်မလို့ငါအတ္တမဟုတ်လို့ပြောင်းပြန်အဖြစ်ရှုမြင်မယ်သုံးသပ်မယ်ဆင်ခြင်မယ်အထုံမယ်ဆိုလို့ရှိရင်တော့ထိုအတွင်းထဲမှာအမရေဖြစ်နေတည်နေတဲ့အတ္တသည်ပြုတ်ပါတယ်ဒီနည်းနဲ့ပဲပယ်ရမှာပါလို့မြတ်စွာဘုရားကဒါအချင်းဟောတာတော့သူ့အတွက်တော့ဒါအဖြစ်ပဲဒါပေမဲ့ဦးဇင်းတို့ကအဲ့လောက်နဲ့မလုံလောက်ဘူးအကျယ်ကတော့နောက်မှာပေါ့လေနံပါတ်3သွားမယ်နံပါတ်3ခုပါဇံ4ပါစုံနာဤသာသနာတော်၌ပထမဇံဒုတိယဇံတတိယဇံစတုတ္ထဇံကိုငွေစားနေသောအချို့သောယဟန်သည်ငါသည်ကိလေသာခံမှချီးဖြစ်နေ၏ဟုစိတ်အကြံဖြစ်လေရာ၏ဆုံးနာအမှန်အားဖြင့်ဤဇံတရားတို့ကိုအရိယာတို့အစိုးအမား၌ကိလေသာခံမှရေးတရားဟုမဆိုကုန်မျက်မှောက်ချမ်းသာစွာနေနိုင်ရေးတရားဟုခေါ်ဆိုကုန်၏အဲ့မှာတပိုက်ထားပါပထမအတ္တနဲ့ပတ်သက်တဲ့ဟာကတော့သူကနည်းနည်းလေးကြိုပြီးတော့ပြောထားမယ်ဆိုလို့ချင်းဒီတီဃာထဲမှာဖွင့်ဆိုထားတာတော့ဒီညနေသွားတာဆုံးတာတပါးတည်းသွားတာမဟုတ်ဘူးတဲ့နော်ဆုံးတာသူ့တပည့်တွေပါသွားတယ်လို့တီဃာမှာတော့ဖွင့်ထားတာရှိတယ်ယုတ်တိရှိပါတယ်ဘာဖြစ်လဲလဲဆိုအတ္တကထာမှာဖွင့်ဆိုခြင်းတစ်ခုထဲမှာကတော့ဆုံးတာဟာနော်ဆုံးနာမထေကသူကိုယ်တိုင်ရန်တာဖြစ်ပြီးတဲ့အတွက်ကြောင့်မလို့ဒီအတ္တနဲ့ပတ်သက်လို့သူ့မှာဘာမှလင်းပါစရာတန်ကြာဖြစ်စရာဘာမှမရှိဘူ
သို့တော့လည်းအဲ့ဒီလိုရှိခဲ့မယ်ဆိုလို့ရှိရင်ရှိတဲ့ပုံကိုယ်တွေအတွက်ကိုယူဆပြီးတော့သူတို့ကထိုပုံကိုယ်တွေအတွက်အကျိုးလိုလာပြီးတော့မှ तू က question မေးပေးတာဥပမာဦးဇင်းတို့တစ်ခါ delivery ထဲမှာလည်းပါတာပဲသူတို့ကိုယ်တိုင်တော့သိတယ်ဒါပေမဲ့အခြားသူတွေဒါလေးဟာကိုယ့်ရဲ့တရားနာပရိသတ်တဲ့သင်တန်းသားတွေမှာဒါအပြောများတယ်ဆိုရင်အခြားသူတွေရဲ့ဟိုမေးခွန်းကိုကိုကနေပြီးတော့မေးပေးတာသူ့အတွက်တော့ဒါနားလည်ပြီးသားလည်းရှိတတ်ပါတယ်ဒီလိုပါပဲစောနမထေရ तू ရန်တာ तू သိတယ်ဘာမှတန်တရားမရှိဘူးသောသောထိုကဲ့သို့သောเนาะတရားထုတ်ခါလေးနေပဲเนาะထားပါတော့ယုံနံလေးလောက်မြင်ပြီဆိုတာနေပဲအဲ့ဒီယုံနံဖြစ်ဖြစ်ကလေးလောက်ကိုမြင်နေလောက်နေပဲအတ္တကိုပယ်နိုင်နေဆိုတာဟုတ်ပါသလားတချို့ကအဲ့ဒါလောက်ဆိုလို့ရှင်ရတယ်လို့ယူဆထားလို့ဘုရားရှိခိုးအဖြေကိုဒါဘုလိုချင်တာဒါကြောင့်အဲ့လိုပုံကိုယ်တွေယေရှုပြီးတော့မေးတယ်တဲ့เนาะနောက်ရည်ရွယ်ချက်တစ်ပါးကသူ့မှာလည်းပဲတပည့်တွေရှိတယ်တပည့်တွေရှိတဲ့ခါကျတော့သူရဲ့တပည့်တွေတဲမှာခုနကဦးစင်းပြောပြီလေသူမှာတပည့်ရှိတော့တပည့်တွေပြဿနာဘာထင်တယ်လဲဆိုတော့သူတပည့်တွေကမခေဘူးเนาะဒါဘလို့ခေါ်မလဲဇန်ရတယ်ဇန်နေရထားကြတယ်တမပတ်တွေရထားကြတယ်သူတို့အရိယာတော့မဖြစ်ကြသေးဘူးထားတော့ဇန်တမပတ်တွေနေတဲ့အခါကျတော့ဇန်တမပတ်တွေကိုအမြဲတမ်းအလေးကျင့်ပွားများလို့ရှိကိလေသာတွေကပွားများအားထုတ်မှုအရှိန်ကြောင့်မလို့ကိလေသာတွေကသူတို့ဝတ်နေတယ်ငြိမ့်နေတယ်ငြိမ့်နေတယ်ငြိမ့်နေတော့သူတို့ကိုသူတို့ရန်တာဖြစ်ပြီလို့ထင်လောက်အောင်အရိယာဖြစ်နေပြီလို့ထင်လောက်အောင်ငြိမ်သက်သွားတာဒါကိုဝေးစွာခွာခြင်းလို့ခေါ်တယ်ဝိက္ခမဏဆိုတာနော်သူတို့ရဲ့တတ္တိနဲ့ဝေးစွာခွာခြင်းပဲခွာထားတာအမြတ်တော့မနှုတ်နိုင်သေးဘူးအဲ့ဒီတော့အဲ့ဒီလိုမျိုးဇန်တမပတ်တွေကိုအမြဲတမ်းဝင်စားနေတဲ့သူ့ရဲ့တပည့်တွေကနော်အဲ့ဒီလိုမျိုးဇန်တမပတ်တွေဝင်စားနေမယ်ဆိုလို့ရှိရင်လည်းပဲဒါကိလေသာခေါင်းပါရဲ့အကျင့်ကိုကျင့်နေတာပဲလို့သူတို့ကဒီလိုထင်ထားတယ်နော်ကိလေသာခေါင်းပါဖို့ကြင့်နေတာပဲဇန်တမာဘတ်နေနေတာကိုဒါတော့ဇန်တမာဘတ်နေနေတာကိုသူတို့ကကိလေသာခေါင်းပါရေးတန်လေခဝိရတာကိလေသာခေါင်းပါအောင်ကြင့်နေတယ်အကျင့်ပဲလို့ကြင့်နေတာပဲလို့ तू ကထင်တဲ့အတွက်ကြောင့်မလို့သူတပည့်တွေထဲမှာအဲ့ဒါရှိနေတယ်ဒါကိုလည်း तू သိတယ်ဟာမဟုတ်သေးဘူးမင်းတို့ဇန်တမာဘတ်နေနေကမြတ်နေကိလေသာတွေငြိမ်နေလို့ဒါဟာကိလေသာခေါင်းပါအောင်ကြင့်နေတဲ့ဟောအကျင့်မဟုတ်သေးဘူးဆိုလိုတာကတမ္ပပဝင်စားနေတာကိလေသာခေါင်းပေါင်းကျင့်တဲ့အကျင့်မဟုတ်သေးဘူးလို့ပြောချင်တာဒါကြောင့်မလို့မြတ်စွာဘုရားကိုတော့ဒီအမေကိုမေးရတယ်မေးတော့မြတ်စွာဘုရားကဒီအဖြေကိုနှစ်ပိုင်းထားပြီးတော့เนาะဖြေပါတယ်ပထမကဗာလဲဆိုလို့ရှိရင်ရူပဇန်၄ပါးနဲ့ပတ်သက်ပြီးတော့ပြောတယ်ဥစဉ်ဒါချုပ်ထားတာเนาะသူ့ရဲ့မိုးရင် text ထဲမှာတော့ဒါပရမဇန်ကတစ်ခုစာရပိုက်ဒုတိယဇန်ကစာရပိုက်တတိယဇန်ကစာရပိုက်သရုတ်ထဇန်ကစာရပိုက်ဒါကိုချုပ်ပြီးတော့မှလိုလေးရေးထားတယ်ဒါတော့ပြောမယ်ဆိုရင်စုံတာတဲ့ဒီသာသနာတော်မှာနည်းနည်းလေးဖြန့်ပြောပါမယ်ဒီနေဝရဏကိလေသာတွေကိုနော်ကင်းကွာအောင်နေဝရဏကိလေသာတွေကိုကင်းကွာအောင်လို့နော်အာထုတ်တဲ့ခါမှာဗြဟ္မဇန်ရဲ့အင်္ဂါတွေပေါ်လာတာပေါ့ဗျာဝိတေဝိစာရပိတိတုခဧကေကရာဆိုတဲ့ဇန်အင်္ဂါတွေပေါ်လာတယ်ဇန်အင်္ဂါတွေပေါ်တော့နေဝရဏဆိုတဲ့ကိလေသာတွေကသူကဒီငြိမ်သွားတယ်ဒီနေ့မိမိရဲ့စိတ်မိမိကဇန်တမာတိနဲ့ခွာလိုက်တယ်ခွာလိုက်တဲ့အတွက်ကြောင့်မလို့ငြိမ်သွားတယ်ငြိမ်တော့အဲ့ဒီဇန်ရထားတဲ့ဇန်ကိုတမပတ်ဝင်စားဒါကိုဇန်တမာပတ်ဝင်စားတယ်လို့ခေါ်တယ်ဒါတော့ဒုတိယဇန်တမာကလည်းပဲဒုတိယဇန်ကိုဝင်စားမယ်တတိယဇန်ရတဲ့သူကတတိယဇန်ဝင်စားမယ်သရုတ်တဇန်ထိရတဲ့ပုဂ္ဂိုလ်ကသရုတ်တဇန်ဝင်စားမယ်ဒါတော့မိမိရထားတဲ့ဇန်ဗရမဇန်ဒုတိယဇန်တတိယဇန်သရုတ်တဇန်ကိုရထားရင်ရထားတဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့ဇန်တမာဘတ်ကိုဝင်စားပြီးတော့သူတို့စိတ်ထဲမှာပေါ်လာတာကကိလေသာတွေကအပေါ်ဘူးငြိမ်းနေတယ်เนาะခဏခဏဝင်စားလေးလေးအရှင်ကောင်းလေးလေးเนาะသူတို့မှလည်းပဲခဏခဏဝင်စားမှမဝင်စားရင်သူတို့လည်းပဲဇန်တောင်ပျောက်သွားတယ်ဇန်တောင်ပြန်လျှော့သွားတယ်ပြန်ပြန်ဆရတယ်ဒါကြောင့်မလို့အဲ့ဒီလိုမျိုးဇန်မပျောက်ရေးဇန်မလျှော့ရေးလိုချင်တဲ့အချိန်ဝင်လို့ထွက်လို့ရအောင်ဆိုအမြဲတမ်းသူတို့က practice လုပ်ရတာเนาะဦးဇင်းတို့တမန်ကတော့ဇန်တစ်ခါရပြီလို့ရှင်လေတိုင်မှာချိန်ထားတဲ့ဘွယ်ကြီးလို့ဘယ်တော့မှမပျောက်တော့ဘူးလို့ထင်တာဘွယ်ဓာတ်ပုံပြောတာเนาะခင်ဗျားတို့ကြည့်ခဲ့တဲ့စာပြောတာမဟုတ်ဘူးရပြီမြောက်တော်ဘူးလို့ထင်တာမဟုတ်ဘူးလေဇံမပြောနဲ့ຢာထားတဲ့เนาะတောတာပန်တကရတကရဒီရန်တာဆိုတဲ့ဖြစ်တဲ့ပုံစံတွေတောင်းမှာသူတို့ဖလားတမပတ်မဝင်ဆိုင်လေးသွားတာမရဘူးဝင်လို့လေးသွားတာเนาะဘာဖြစ်လို့လဲသူတို့မှာဒီဝင်စားမှုအားနည်းလို့เนาะဝင်စားမှုအားနည်းလို့ဒါတော့သူတို့မှာဝသီဘောဆိုတာရှိတယ်ဝသီဘောဆိုတာအားထုတ်မှုလက်ကျင့်မှုပြောတာကျွမ်းကျင်မှုပဲမစတာရီဖြစ်တော့ပေါ့နော်ဒါတော့အဲ့ဒီလိုမျိုးလက်ကျင့်မှုဝေးသွားရင်ဝင်စားမှုနည်းသွားရင်သူတို့ကထိုင်းသွားတယ်ဝင်လို့ခက်သွားတယ်န
เนาะだからตรุยะได้ざんのตรุยะได้ผูรุสระมะจามะจาဝင်ซ้ามาไฉ่တဲ့ချင်းဝင်လို့ရတာဒါတော့ဝင်ซ้ามาများတဲ့ပုံကိုကျတော့จွန့်ကျင်จွန့်ကျင်မများတော့ปุรุษินี่มาざんยาปุรุษินี่จ้ะတော့อริยะนี่လို့ဖြစ်သွားပြန်ย่อဘာဖြစ်လို့လဲစက်တိုက်စက်တဲ့ဝင်ซ้าတဲ့ခါကျတော့သူတို့စိတ်ကကိလေသာကိုခွာပြီးရင်ခွာရင်ခွာပြီးရင်ခွာရင်နိဝရဏတွေကသူတို့စိတ်နေဝေးနေတဲ့ခါကျတော့เนาะဟိုဈာန်တမာတိတွေကပိုအားကောင်းလာတဲ့ခါကျတော့သူတို့ကိုသူတို့အရိယာလို့ထင်သွားတာယန္တာလို့ထင်တာเนาะတချို့ကြတော့တချို့ကြတော့လည်းအဲ့ဒါလို့ဖြစ်နေတဲ့ခါကျတော့เนาะယန္တာမဟုတ်သေးဘူးလို့ထင်ရင်တောင်မှပဲသိရင်တောင်မှပဲတို့ဒီလိုကြင့်နေတာဟာကိလေသာခေါင်းပေါအောင်ကြင့်နေတဲ့အကျင့်ပဲလို့သူတို့တွေစိတ်ထဲတွေမှာပေါ်တယ်ပေါ်တယ်ဒါကြောင့်မလို့သူတို့ရဲ့စိတ်အထင်ဟာသူတို့ပဲဒီစိတ်ထဲမှာထင်းတဲ့အထင်မှားနေတယ်။ဒါကြောင့်မလို့သူကလည်းမေကွန်မေးတယ်မေးတဲ့တွင်မြတ်စွာဘုရားကဒီဇန်ကိုပထမထပြောတယ်ရူပဇန်လေးပါ။နော်။ဒီသာသနာတော်မှာပထမဇန်ဒုတိယဇန်တတိယဇန်သရုတ်တဇန်ရကြတဲ့ယန်းတွေကနော်။သူတို့ရထားတဲ့ဇန်တွေကိုအတိတ်တမဘတ်တွေဇန်တမဘတ်တွေဝင်စားစိတ်တွေကကိလေသာတွေကနေပြီးတော့မှငြိမ်ဝတ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ထိုငြိမ်ဝတ်နေတော့သူတို့ကိုသူတို့လည်းပဲဒါကိလေသာခေါင်းပေါင်းကြောင့်အကျင့်နေဟိုတန်လိခဝိဟာရဆိုတဲ့ကိလေသာခေါင်းပေါင်းအကျင့်နေကျင့်နေတယ်လို့သူတို့စိတ်ထဲမှာเนาะဖြစ်တယ်တဲ့အဲ့ဒီတော့အမှန်အဖြစ်ပြောမယ်ဆိုရင်တော့ထိုဇန်တမာဘတ်ကိုဝင်စားပြီးတော့နေတာဟာဟောရိသာသနာတော်မှာကိလေသာခေါင်းပါရေးတရားလို့မဆိုနိုင်သေးဘူးเนาะတန်လိခဆိုတဲ့စကားလုံးကခေါင်းပါတာပြောတာကိလေသာတွေကိုပါအောင်နဲအောင်ပြော့အောင်ဒီလိုမျိုးဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းခွာခြားတဲ့သဘောเนาะဒါတန်လိခဆိုတော့ပါအောင်လုပ်တာပြောတာဒါလေးလည်းမအောင်စောစောမပြောလိုက်အောင်နော်ပအောင်ပအောင်လို့တာဒါအမှန်တည်းပြောမှဆိုဥစဉ်တို့ပုရုษရှင်နေကိုလုံနေတဲ့လောက်ကုသိုလ်လေးတွေလုပ်တယ်ဆိုတော့ပါတာမပါတာကတော့အသာထားရွေချက်ကတော့အဲ့ဒီလိုမျိုးတုံးကနဲ့တက်ခနဲ့အတုံးလိုက်အတက်လိုက်ဆွဲမထုတ်နိုင်တဲ့အတွက်ကြောင့်မိမိတို့နိုင်တဲ့လောက်ကျင့်ကြတာလေဒါလည်းပဲဘာပဲဖြစ်ဖြစ်နော်အရင်ကနေတဖြည်းဖြည်းနဲ့ရိုင်းရင်းလာတဲ့ဆုံးကတော့မဆိုးဘူးလို့ခေါ်ရတယ်ရိုင်းနေတဲ့စိတ်ထိုင်းနေတဲ့အတိညာဒါတွေတဖြည်းဖြည်းနဲ့နော်တင်ရရတာပဲเนาะဒါတော့အဲ့ဒီလိုမျိုးနည်းနည်းချင်းနည်းနည်းချင်းမိမိအကျင့်နဲ့ဒါကိလေသာကိုပအောင်နဲ့အောင်အပြုတ်အောင်ကျင့်တဲ့အကျင့်မျိုးကိုတန်လိခလို့ခေါ်ပါတယ်ဒါကြောင့်ဒီနေရာမှာကတော့ဇန်တမဘတ်ဝင်စားပြီးတော့နေကမြနဲ့ထိုကိလေသာရဲ့ခေါင်းပါကြောင်းအကျင့်တန်လိခအကျင့်ကိုကျင့်တယ်လို့တော့မဆိုနိုင်သေးဘူးတဲ့ဒါဖြင့်ဘယ်လိုဆိုမလဲဆိုတော့ဒိဋ္ဌဓမ္မဒုက္ခဝိဟာရဇန်တမဘတ်ထဲနေတဲ့အခါကျတော့နိဝရဏကိလေသာမရှိဘူးနိဝရဏဆိုတာစိတ်တည်းရဲ့အော်ပြောမယ်ဆိုရင်စိတ်တွေကိုပိတ်ဖုံးပြီးတော့သူကချုပ်ချယ်နေတာเนาะလွှမ်းမိုးနေတာပဲဒါတော့လွှမ်းမိုးနေတဲ့အခါကျတော့ဘာနဲ့တူလဲဆိုနှက်ဘူးတဲ့လူဆုံးဘူးတဲ့လူတည်ရဲ့ဘူးတဲ့လူလိုပဲเนาะနှက်ကဆုံးကတည်ရဲ့ကခိုင်းတာပဲပြောလုံနေရတာမဟုတ်လားเนาะအဲ့ဒီလိုပဲเนาะကိလေသာရဲ့အရှိန်လွှမ်းမိုးမှုရှိနေတဲ့ပုဂ္ဂိုလ်ကဒီကိလေသာရဲ့လွှမ်းမိုးမှုကြောင့်မလို့သူအခိုက်မဲ့ခံနေရတာကိုကကြုံဖြစ်မှမသိဖြစ်နေတာလေဒါကြောင့်မလို့ဇန်သမဘက်ကိုဝင်စားတော့နော်ခုနကနိဝရဏကိလေသာတွေကငြိမ့်နေတဲ့အခါကျတော့ထိုကိလေသာကြောင့်ဖြစ်တဲ့ပင်ပန်းရမှုဆင်းရဲရမှုတွေကငြိမ့်နေတာပေါ့စိတ်တွေချမ်းသာအေးငြိမ့်နေတဲ့အခါကျတော့လက်ရှိပစ္စုပန်ဘဝမှာငြိမ့်ငြိမ့်ချမ်းချမ်းကလေးနေရလို့ဒိဋ္ဌဓမ္မဒုက္ခဝိဟာရဒီစကားလုံးကတော့ကြားဘူးလိမ့်မယ်ဟုတ်တယ်မလားဒိဋ္ဌဓမ္မဒုက္ခဒိဋ္ဌဓမ္မဆိုတာလက်ရှိပစ္စုပန်မျက်မှောက်ဘဝမှာဒုက္ခဝိဟာရဆိုတာချမ်းချမ်းသာသာနေရတယ်ဒါကြောင့်ဒီဇန်တမဘတ်ကိုဝင်စားပြီးတော့နေတဲ့နေထိုင်ခြင်းသည်နော်မျက်မှောက်ဘဝချမ်းချမ်းသာသာနေနိုင်ရေးတရားလို့တော့ပြောလို့ရတယ်တဲ့သို့တော့ကိလေသာတွေပါအောင်နဲ့အောင်ကျင့်နေအကျင့်လို့တော့မဆိုးနိုင်သေးဘူးလို့ဒီလိုမျက်စောဘုရားကဒုပဇံ၄ပါးနဲ့ပတ်သက်ပြီးတော့ဖြေပါတယ်နောက်တစ်ခုအရုပဇံ၄ပါးကိုဆက်ပြီးတော့ဖတ်ရအောင်ဗျာအောက်ကပုဂ္ဂိုလ်လေးဖတ်ပြီးပါအရုပဇံ၄ပါးစုံနာရူပဇံ၄ပါးကိုကြော်လွန်၍အခင်္သာနိစ္စယတနာဇံဝိညာဏနိစ္စယတနာဇံအခေနိစ္စယတနာဇံနေဝတိညာနာတိညာယတနာဇံတို့ကိုဝင်စားနေသောအချို့သောယဟန်သည်ငါသည်ကိလေသာခေါင်းပါခြင်းဖြင့်နေ၏ဟုစိတ်အကြံဖြစ်လျာ၏ဆုံးနာအမှန်အားဖြင့်ဤတမာဤဇတမာပတ္တိယတို့ကိုအရိယာတို့အစုံအမ၌ကိလေသာခံပါရည်တရားဟုမဆိုကုန်ငြိမ်းချမ်းရည်နေရည်ငြိမ်းချမ်းစွာနေရည်တရားဟုခေါ်ဆိုကုန်၏ဟင်းဒါကဒုတိယပေါ့နော်ဒါတော့ရူပဇံ၄ပါးလောက်ရယုံတဲ့တန်လိခဝိဟာရလို့ခေါ်တဲ့ကိလေသာခံပါအောင်ကိလေသာခံပါ
ကြောင်းအကျင့်ကိုကျင့်ပြီးတော့နေတယ်လို့မခေါ်နိုင်သေးဘူးဆိုရင်ခိုင်နောက်ထပ်တစ်ဆင့်အထက်ဇန်တက်အထက်ဇန်၄ပါးကအရူပဇန်၄ပါးနော်ရူပဇန်ကိုကျော်လွန်ပြီးတော့မှအရူပဇန်ကိုတက်တယ်လို့ဆိုကြပါစို့ဗျာအချင်းချုပ်ပြောရမယ်ဆိုရင်နော်သူရဲ့မူရင်း text တဲမှာတော့ဒါ၄ဘက်ခွဲပြီးတော့ပြောတယ်အာဂါသနင်းစာယတနာဇန်ကတစ်ဘက်ဝိညာနင်းစာယတနာဇန်ကတစ်ဘက်အာကိဉ္စိညာယတနာဇန်ကတစ်ဘက်နေဝတင်ညာနာတင်ညာယတနာဇန်ကတစ်ဘက်ဒါဇန်၄၀မှာနော်အရူပဇန်၄၀ဒါတော့ရူပဇန်ကိုကျော်လွန်ပြီးတော့ရူပဇန်ရဲ့အထက်ကအရူပဇန်၄ပါးကိုနော်ဒီဆက်ပြီးတော့ကျင့်လို့ရသွားတယ်ရောက်သွားတယ်ဆိုကြပါစို့ဒါတော့ရန်တွေကအမျိုးမျိုးရှိမယ်ပေါ့ဒီ၄ပါးထဲမှာလဲနော်တပါးရရှိတယ်နှစ်ပါးရရှိတယ်သုံးပါးရရှိမယ်၄ပါးရရှိမယ်သူ့အဆင့်နဲ့သူ့အမျိုးမျိုးပေါ့အဆင့်တွေတော့ကွဲကြမယ်ဒါကြောင့်မလို့မိမိတို့ရထားတဲ့ဇန်အရူပဇန်တမဘက်ကိုဝင်စားပြီးတော့နေတဲ့ရန်တွေကလဲအခုနကပြောသလိုအရူပရူပဇန်ဆိုတာကြတော့အရူပဇန်ဆိုတာရူပဇန်တဲ့ကိုပို့ပြီးတော့သူကတည်ငြိမ်တယ်ပို့ပြီးတော့တည်ငြိမ်မှုအားကောင်းတယ်တမာတိအားကောင်းတယ်ဒါတော့အဲ့ဒီလိုမျိုးရူပဇန်တမာပတ်အရူပဇန်တမာပတ်တွေကိုဝင်စားနေတဲ့ယဟန်တွေကတဲ့သူရဲ့ဒီကိလေသာတွေကဝေခွာပြီးတော့မှငြိမ်သက်နေတဲ့အခါကျတော့သူတို့ကိုသူတို့မတို့ကိလေသာခေါင်းပါးချောင်းအကျင့်တွေကိုကျင့်နေတာပဲလို့စိတ်ထဲမှာအကြံဖြစ်ကောင်းဖြစ်ပါလိမ့်မယ်တဲ့ဒါတော့မြတ်စွာဘုရားကစုံတရည်တဲ့အဲ့ဒီလိုအရူပဇန်တမာပတ်ကိုဝင်စားနေနိုင်ကမြနေတော့ကိလေသာခေါင်းပါရေးအကျင့်ကျင့်နေတယ်လို့မဆိုနိုင်သေးဘူးတဲ့သူကြတော့ဘယ်လိုလဲဆိုရင်ငြိမ်းချမ်းစွာနေရရေတရားเนาะဟိုကစောစောကတော့ तू ဟာမျက်မှောက်ချမ်းသာစွာ तू မတူဘူးဗျမျက်မှောက်ချမ်းသာဒါကြတော့ငြိမ်းချမ်းမတူเนาะချမ်းသာတာနဲ့ငြိမ်းချမ်းတာအဆင့်กว่าသွားတယ်ချမ်းသာတာကသူ့ရဲ့ခံစားမှုကိုအဓိကထားပြောတာဟုတ်တယ်မဟုတ်လားမာနော်ဒေတာဓမ္မဒုက္ခဝိရတာချမ်းချမ်းသာသာနေရတော့ feeling ဘက်ကိုအဓိကထားပြောတာပြောချင်တာသူ့ရဲ့ချမ်းချမ်းသာသာခံစားပြီးတော့နေရတဲ့သဘောဝပဲငြိမ်းချမ်းစွာဆိုတာကအရူပဇံရောက်တဲ့ခါကျတော့ तू ကသူ့ရဲ့အာယုံက तू ကရုပ်မဟုတ်တော့ဘူးရုပ်အာယုံကမ္မထာမဟုတ်ဘူး तू ကနာအာယုံကမ္မထာပြဉ္ညတ်တဲ့အနန္တကိုအာယုံပြုတ်ပြီးတော့မှဆိုတော့တကယ် तू အရူပဘုံမှာဆိုလို့ရှိရင်နော်ရုပ်မှမရှိပဲဒါကြောင့်မလို့အဲ့ဒီလိုနံကမ္မထန်းတွေကိုပြဉ္ညာကမ္မထန်းတွေကိုအာယုံပြုပြီးတော့မှသူတို့ရဲ့တမာပတ်တွေကရထားတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကြတော့ငြိမ့်တယ်လို့သုံးတယ်။နော်ငြိမ့်တယ်လို့သုံးတယ်။ရုပ်မရှိဘူးလေသူရဲ့ဘုံမှာဆိုရင်တော့ဒါပေမဲ့လူပြည်မှာရှိရထားတဲ့ဇန်ရပုဂ္ဂိုလ်တွေဆိုတော့ယုံကြည်ရှိတာပေါ့။ဒါကြောင့်မလို့အဲ့ဒီမှာတန်တာဝိဟာရတန်တဆိုတာငြိမ့်တာနိဗ္ဗာန်ရဲ့စကလုံးကိုလည်းတန်တလို့သုံးတယ်နော်။ဦးဇင်းတို့နိဗ္ဗာန်ရဲ့ဟိုတဲ့ကိုတန်တိဒုက္ခဆိုတဲ့နေရာမှာတန်တဒါလေးကိုအိထည့်ရင်တန်တိတန်တိအိပါတိဖြစ်စေမပါတိဖြစ်စေငြိမ့်တယ်လို့အဓိပ္ပာယ်ရှိတယ်။နော်။နော်။တန်တိဒုက္ခကြားဘူးတယ်မလား။မှန်ပါဗျာ။အေးတန်တိဒုက္ခဆိုတာကဒီတန်တိဆိုတာအေးတာနော်။ဒုက္ခဆိုတာချမ်းသာတန်ငြိမ့်ချမ်းသာနော်။ယုတ်နံတွေငြိမ့်လို့ဖြစ်တဲ့ချမ်းသာငြိမ့်ချမ်းသာနော်။ဒါတော့ဒီနေရာမှာ तू အဲ့ဒီစကားလုံးနဲ့တူတဲ့နော်။နော်။တန်တာဝိဟာရငြိမ်းချမ်းငြိမ်းချမ်းစွာနေရရည်တရားဟိုဘက်ကတော့ तू ကချမ်းသာစွာနေနိုင်ကြောင်းတရားဒီကကျတော့ငြိမ်းချမ်းစွာနေနိုင်ကြောင်းတရားအဲ့ဒါလို့ကြွားတယ်နော်အရူပဇံကမြင့်တယ်ဒါတော့ပိုငြိမ်းတာပေါ့နော်ဒါတော့ခံစားမှုပဲထက်ခံစားမှုကြောင့်ဖြစ်တဲ့ချမ်းသာကအမှန်ကတော့ဟုတ်တယ် तू စီထက်ပေးရတဲ့ဟာလို့ပဲနော်စီထက်ပေးနေရတဲ့သဘောမျိုးရှိတယ်ဒါတော့သူရဲ့နောက်ကနေထည့်ပေးနေရတဲ့အာကုံရင်တော့ကုံတော့မှာကိုဒါတော့ဒီမှာအရူပဇံကြတော့အဲ့ဒါလိုမသုံးတော့ဘူးတန်တာငြိမ့်တယ်လို့သုံးတယ်ဒါကြောင့်မလို့ငြိမ့်ချမ်းစွာနေရာရစ်တရားတဲ့ဒါတော့ဒီတရားကိုတန်လေခဝိဟာရကိလေသာခေါင်းပေါအောင်နော်ကိလေသာခေါင်းပေါအောင်ကျင့်တဲ့အကျင့်တရားလို့တော့မဆိုနိုင်သေးဘူးဒီနေ့ကိလေသာတွေခေါင်းပေါအောင်လို့ဒီလိုနေတယ်လို့မဆိုနိုင်သေးဘူး तू ကခုနကပြောသလိုနော်ရုပ်တဏ္ဍာနေကတဖြည်းဖြည်းနဲ့တခါတည်းချုပ်ပြီးတော့ငြိမ့်ပြီးတော့သွားတဲ့သဘောမျိုးပဲ။နော်အဲ့ဒီလိုမျိုးနေဝတိညာနာတိညာယရဏဆိုတာကနော်သူတို့မှာကအရူပဆိုတဲ့သဘောကသူ့ရဲ့ဘုံမှာဆိုလို့ချင်းရုပ်မရှိဘူးနာမ်ပဲရှိတယ်။အဲ့ဒီနာမ်မှာလည်းပဲ तू ကတခါတည်းမပြောစလောက်မဖြစ်စလောက်ကလေးကြံခဲ့တာတေးတေးကလေးကြံခဲ့တာ။နော်ရှိသလားလို့ပြောရင်တော့ထင်ရှားအောင်မရှိဘူး။မရှိတော့ဘူးလားလို့ပြောတော့လုံးဝမရှိတာတော့ဘူးဒါကပ်ပြီးတော့ကြံခဲ့တယ်။နော်ဦးဇင်းတို့ခဏခဏပြောခဲ့တယ်လေ။နော်ခွက်ထက်မှာစီထဲထားတဲ့ခွက်လေစီရတော့အကုန်လုံးတွန်ချလိုက်ပြီတွန်ချလိုက်ပြီပြီမဲ့စီရဲ့ခွက်အတွင်းထဲလေးတွေမှာစီဆိုနေတာလေးတော့မရှိဘူးလားရှိပါတယ်ခင်ဗျာရှိတယ်လေဒါတော့เนาะဟို
ဥပမာလေးတောင်ပြောတတ်တာရှိတယ်နော်ကိုရင်ကိုဟဲ့ကိုရင်ဟိုခွက်ယူခဲ့စမ်းဆိုတော့နော်ထားပါတော့အာခွက် तू ကရေတောက်မယ်ဆိုလို့ချင်း तू ကစီခတ်ထားတဲ့စီတက်ထားတဲ့ခွက်ဆိုတော့နော် serious ဆိုနေတော့အဲ့ဒါတော့ကိုရင်ကပြန်လျှောက်တယ်လေစီတွေနဲ့ပါဖေရဆိုတော့ဟာစီတွေရှိရင်ယူခဲ့ကွာလက်ဖက်တုပ်စားမယ်ဆိုတော့လက်ဖက်တုပ်စားလောက်ပဲရှိမှလည်းခွက်ကတ်နေတဲ့ဥစ္စာယူခွက်ထက်မကတ်နေလို့ဆိုလို့တာစီတွေနဲ့ပါဖေရလို့လျှောက်တာလေစီရှိတဲ့ခွေကြီးနဲ့တောင်းအောင်တော့ရေရစီပြင်းပြင်းကြီးဖြစ်မှာပေါ့ဒါကြောင့်စီရီနဲ့ပါဘုရားလို့ကိုရင်ကရှောက်တယ်။ဟာစီရီနဲ့ဆိုယူခဲ့ကွာတယ်လက်ဖက်တုပ်စားမယ်ဆိုတော့လက်ဖက်တုပ်စားလောင်ကပဲရှိမှာလေ။ဒါတော့စီနော်မရှိဘူးလားဆိုတော့ရှိတယ်ရှိသလားဆိုတော့မရှိဘူးဗျာ။မရှိဘူး။ဟောဖုန်းကြီးကလက်ဖက်တုပ်စားခြင်းတော့လက်ဖက်တုပ်တဲ့ထက်မှာဆိုတော့မရှိဘူးလေခွက်ကနေတာစုံလေးပဲဆိုတဲ့ဥစ္စာ။အေနေဝတင်ညာနာတင်ညာဆိုတာနန်တရားမှာအဲ့ဒါလောက်ပဲနော်ရှိသလားလို့ပြောတော့မရှိဘူးလားပြောတော့ကကကြမ်းတယ်ရှိသလားလို့ပြောတော့လေထင်ရှားအောင်မရှိတော့ဘူးဒါကြောင့်မလို့အဲ့ဒါလောက်ထိနော်ရုပ်နဲ့နာမှာရုပ်ကမရှိဘူးနာနာကလည်းပဲမဖြစ်ဆက်လောက်ကလေးကြံခဲ့တာမငြိမ့်မဲနေမလဲငြိမ့်ပြီပေါ့နော်ဒါကြောင့်တို့အနေနဲ့ကဒီနေရာဟာနော်အဆုံးအစွန်တက်တန်းကလည်းရှေးလောကမှာချမ်းသာတဲ့ကချမ်းသာတဲ့မှာသူ့နေရာကဒိတ်ဆုံးဖြစ်လို့သူ့ကိုဘဝဲ့ဘုံချမ်းသာလည်းထိတ်ဆုံးအသက်တန်းလည်းအရှိဆုံးဖြစ်လို့ဒါကြောင့်မလို့တို့ကိုတို့ကထာဝရဘုံလို့ပြမကြီးတွေကအယူဆွဲပြီးတော့အဲ့ဒီမှာဒိဋ္ဌိဖြစ်တာအဲ့ဒါကြောင့်ဖြစ်တာအဲ့ဒါကြောင့်မလို့တို့ကမသေးတော့ဘူးထာဝရနော်တည်တယ်ဆိုပြီးတော့မှအဲ့ဒါကြောင့်မလို့ကောင်းပြီအရူပဇံ၄ပါးကိုယာထားလို့ရှိရင်ယာထားတဲ့ပုံကိုယ်တွေကအရူပဇံတမပတ်တွေကိုယာပြီးတော့ဝင်စားပြီးတော့နေကိလေသာတွေဝေကွာနေလို့တို့ကိုတို့ကိလေသာခေါင်းပါးချောင်းအကျင့်ကိုကျင့်နေကြတာပဲလို့စိတ်ထဲမှာဖြစ်ကောင်းဖြစ်လိမ့်မယ်တဲ့ဇုံဒရေအဲ့ဒီလိုမျိုးနေကမြနေတော့တန်လခဝိဟာရလို့ခေါ်တယ်ကိလေသာခေါင်းပေါင်းကျင့်တာမဖြစ်နိုင်သေးဘူးတဲ့မဖြစ်နိုင်သေးဘူးတို့ရဲ့ဗြမဇန်တက်တန်းနေကုန်လို့ရှင်လဲတို့လဲတော့ပုရိသင်ဘွားဆိုရင်ကိလေသာကပြန်ပေါ်တာပဲလေပြန်ရောက်လာတာဒါတော့ငင်းချမ်းဆိုတာနေနံရစ်တရားလို့တော့ခေါ်နိုင်တယ်ကိလေသာပအောင်နေအောင်ကျင့်နေအကျင့်လို့တော့မဆိုနိုင်ဘူးတဲ့ဒါတော့သူ့ရဲ့အဖြေကအခုနော်ဒါသုံးခုရှိသွားပြီဒါတော့အဲ့ဒီခါမှာမြတ်စွာဘုရားကနော်ဒါဆိုရင်ကိလေသာခေါင်းပေါင်းကျင့်တဲ့အားကဘလို့လဲလို့ဆိုတာကိုသိအောင်လို့မြတ်စွာဘုရားကဆက်ပြီးတော့ဟောသွားတယ်နော်ရူပဇန်၄ပါးကလည်းမခေါ်နိုင်သေးဘူးအရူပဇန်၄ပါးကလည်းမခေါ်နိုင်သေးဘူးဘလို့ခေါ်နိုင်တယ်လဲဆိုရင်ဒါကြမှာခေါ်နိုင်မယ်ဆိုပြီးတော့အဲ့ဒါနော်သူကတော့ရှည်တယ်ရှည်တော့သူ့ရဲ့နော်၄၄ပါးကိုတဝက်လောက်၂၂ပါးအရင်ဖတ်တာပေါ့ဗျာပြီးတော့မှနောက်ခမရကြီးပဲဖောက်အောင်လည်းမောနေလို့မဟုတ်လားကိစ္စမရှိပါဘူးခမရတို့ရှင်မှာဓမ္မစာရင်မှာဖတ်တာဟုတ်လားအဲ့ဒီတော့ကောင်းပြီ1 to 22 department ပေါ့နော်ဒီကိလေသာခေါင်းပါးစေတတ်သောတန်လေခအကျင့်ဒီကနေစပြီးတော့မြတ်စွာဘုရားဟောပါပြီမှန်ပါဗျာကိလေသာခေါင်းပါးစေတတ်သောတန်လေခအကျင့်ဆုံနာဤဆိုလက်တန်သောအရာတို့၌သင်တို့သည်ခေါင်းပါးခြင်းကိုပြုပြင်၏နံပါတ်၁အခြားသူတို့ညင်းဆဲကုံတော်လဲငါတို့သည်မငင်းစေကုံအံ့ဟုခေါင်းပါခြင်းကိုပြုသည်အဲဟုတ်ပြီအဲ့ဒီနောက်ဆုံးအလုံးလေးကိုဒါအလုံးအမှန်တော့အလုံးဆက်ရမှာเนาะဒါဟောကြည့်တဲ့သူတွေနားလည်အောင်လို့ဟုခေါင်းပါခြင်းကိုပြုသည်ဟုလေးအပါဝင်ပေါ့เนาะအံ့မှာဆုံးထားတယ်စတုအောင်လို့ဒါတော့အမ်ကုံအံ့ဟုခေါင်းပါခြင်းကိုပြုသည်ဟုခေါင်းပါခြင်းကိုပြုသည်လို့နောက်ကနေဆက်ဆက်သွားမယ်ဒီတော်လေးတွေအဲ့ဒါကိုဆုလို့တယ်เนาะဒါကြောင့်မလို့ဖတ်တဲ့ခါကျတော့လည်းပဲနားထောင်တဲ့လူလည်းနားရဆွတ်တော့အဲ့ဒါလေးကိုထက်ထက်ပြီးတော့ဖတ်ပြီးပါနမနေဘာတိအခြားသူတို့တတ်တတ်ကုံတော်လဲငါတို့ဒီရှောင်းချင်းကုံအံ့ဟုခေါင်းပါချင်းကိုပြုသည်ဟုတ်ပြီအမတ်တော်အခြားသူတို့ခိုးယူတတ်တော်လဲငါတို့ဒီရှောင်းချင်းကုံအံ့ဟုခေါင်းပါချင်းကိုပြုသည်ဤနံပါတ်၄အခြားသူတို့မမြတ်သောအကျင့်ကိုကျင့်တော်လဲငါတို့ဒီမြတ်သောအကျင့်ကိုကြည့်ကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤနံပါတ်ငါအခြားသူတို့လိန်ပြောတတ်တော်လဲငါတို့သည်ရှောင်းချင်းကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤနံပါတ်6အခြားသူတို့ဂုံတိုက်တတ်တော်လဲငါတို့သည်ရှောင်းချင်းကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤနံပါတ်9အခြားသူတို့ကျန်တဲ့သောစကားကိုပြောတတ်တော်လဲငါတို့သည်ရှောင်းချင်းကုံအံ့ဟုခေါင်းပါခြင်းကိုပြုသည်ဤနံပါတ်၈အခြားသူတို့အကျိုးမရှိသောစကားကိုပြောတတ်တော်လဲ
ငါတို့သည်ရှောင်ကျင်ကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မကိုအခြားသူတို့သူတစ်ပါးဥစ္စာကိုရှေးရှုကြံစည်တတ်တော်လဲငါတို့သည်ရှောင်ကျင်ကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ30အခြားသူတို့ဖြစ်စည်းလိုစိတ်ရှိတော်လဲငါတို့သည်ရှောင်ကျင်ကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ7အခြားသူတို့အယူမှားသူတို့ဖြစ်ကြတော်လဲငါတို့သည်မှန်သောအယူကိုယူကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ7အခြားသူတို့မှားသောအကြံရှိကြတော်လဲငါတို့သည်မှန်သောအကြံကိုကြံကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ13အခြားသူတို့မှားသောစကားရှိကြတော်လဲငါတို့သည်မှန်သောစကားကိုပြောကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ14အခြားသူတို့မှားယွင်းသောအမှုရှိကြတော်လဲငါတို့သည်မှန်သောအမှုကိုပြုကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ15အခြားသူတို့မှားယွင်းသောအတတ်မွေးမှုရှိကုန်တော်လဲငါတို့သည်မှန်သောအတတ်မွေးမှုပြုကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ16အခြားသူတို့မှားယွင်းသောလုံလရှိကြတော်လဲငါတို့သည်မှန်သောလုံလရှိကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ19အခြားသူတို့မှားယွင်းသောတတိရှိကြတော်လဲငါတို့သည်မှန်သောတတိရှိကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ18အခြားသူတို့မှားယွင်းသောတမာတိရှိကြတော်လဲငါတို့သည်မှန်သောတမာတိရှိကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ19အခြားသူတို့မှားယွင်းသောဉာဏ်ရှိကြတော်လဲငါတို့သည်မှန်သောဉာဏ်ရှိကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ20အခြားသူတို့မှားယွင်းသောလွတ်မြောက်ခြင်းရှိတော်လဲငါတို့သည်မှန်သောလွတ်မြောက်ခြင်းရှိကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ21အခြားသူတို့ဣနာမိတ္တရှိကြတော်လဲငါတို့သည်ဣနာမိတ္တကင်းကုန်အံ့ဟုခံပါခြင်းကိုပြုသင့်၏ဓမ္မ22အခြားသူတို့စိတ်ပြန့်လွင်ကြတော်လဲငါတို့သည်စိတ်ပြန့်လွင်မှုကင်းကုန်အံ့ဟုခံပါခြင်းကိုပြုသင့်၏အဲ့မေအဲ့မှာခဏတဝက်မှာနားပါအောင်မြားဟာလာတက်လက်စီပါဟာလာဒီမြတ်စွာဘုရားကအားလုံးကတော့ဒီဟာ44ပါရှိတယ်เนาะဒါတော့ကိလေသာမျိုးစားတွေပေါ့လေအာဟုသူကိလေသာမျိုးစားတွေဦးဇင်းတို့အတိဘယ်ကြာရင်တော့ဒါကိုတလုံးချင်းเนาะအသေးစိတ်လေ့လာကြမှာဖြစ်ပါတယ်အခုကတော့နာမည်လေးတွေတော့ပဲဖတ်မယ်ဒါတော့ဒီနေရာမှာခေါင်းပါစေတဲ့အကျင့်တန်လေခအကျင့်ကိုသူကအကျင့်5မျိုးနဲ့မြတ်စွာဘုရားခေါ်တယ်နံပါတ်1ကဒါတန်လေခဝါဒလို့ခေါ်တယ်တန်လေခအကျင့်เนาะဒါတော့သူက5မျိုးမှာဒုတိယကစိတ်ထက်ကဖြစ်တဲ့ဟာရှောင်တဲ့ဟာတတိယကတော့သူကလမ်းလွဲရှောင်တာเนาะလမ်းကိုလမ်းလွဲတယ်လို့ပဲလမ်းလွဲရှောင်ပြီးတော့ရှောင်တဲ့ဟာမျိုးเนาะဟိုမားတဲ့လမ်းကိုယူပဲနဲ့မှန်တဲ့လမ်းကိုယူလိုက်တာပေါ့လေတတိယကတော့နှိမ့်တဲ့လမ်းဘက်ကိုမသွားဘဲနဲ့ကိုကမြင့်တဲ့လမ်းဘက်ကိုရွေးချယ်တာနံပါတ်5ကတော့သူကအဲ့ဒါကိုအပြည့်ပိုင်ညင်းအောင်လုပ်တာဒါတော့5မျိုးရှိတဲ့တရားနံပါတ်1တန်လေခဝါဒတန်လေခအကျင့်လို့ခေါ်ပါတယ်ဒါတော့အဲ့ဒီခါမှာစလုံးတွေကများတော့ဘာဟုတ်အဓိကမှတ်မှလဲလို့ဒါနည်းနည်းဟိုရင်ဖြစ်ကောင်းဖြစ်လိမ့်မယ်နော်ဒါတော့အဲ့ဒီခါမှာသူ့ရဲ့မူရင်းမှတ်မှတခြားမဟုတ်ဘူးနံပါတ်1ဒီနံပါတ်1ကိုပဲကြည့်လိုက်ပါနော်နော်အခြားသူတို့ညှင်းဆဲခြင်းကိုပြုကုန်တော်လဲဒါသူများတွေကိုပြောတာသူများတွေလှုပ်တာကိုနော်သူများတွေလှုပ်တာကြည့်ပြီးတော့သူတို့ဒါတွေဒါတွေလှုပ်တာဒီညှင်းဆဲတယ်ဆိုတော့နော်ဒီညင်းဆဲမှုလုပ်ငန်းသဘောဟာဒါမကောင်းဘူးလူတွေလူလောကကြီးမှာဘယ်တက်ရှိတယ်လို့ရတယ်ညင်းဆဲတယ်ဆိုဘယ်သူမှမချိုက်ဘူးနော်ကို့ညင်းဆဲခံရရင်ဘယ်သူမှမချိုက်ဘူးဒါလောကကြီးအနေနဲ့ကိုဒါတတ်မှတ်ထားတဲ့ဟာကြီးပဲမကောင်းဘူးလို့တတ်မှတ်ထားတာဒါတော့မိမိကဒါကိုကြည့်လိုက်တဲ့အခါမှာကို့ကိုညင်းဆဲရင်လည်းမချိုက်ဘူးလှုပ်တဲ့လူကလည်းဒါအဖြစ်ဖြစ်တယ်ဒါတော့ဓာတွေကနော်ဒီလှုပ်တဲ့ပုံကိုတွေကဒီလက်ရှိပစ္စုပန်ဘဝမှာရောနောက်ဘဝတွေမှာဒီအကျိုးဆက်ကခံဥခံမှာတာကိုစိတ်ထက်ကနေတည်ပြီးတော့အေး
သူတို့ဘာတွေအဲ့ဒီလိုမျိုးညှင်းဆဲခြင်းလုပ်နေတဲ့နေရာမျိုးမှာငရုကတော့နော်ငရုကတော့ဆိုတာတာမန်မဟုတ်ဘူးစောစောအကျိုးဆက်ကိုတီးပြီးတော့ပိဿုပ္ပံမှာလည်းဖြစ်စရာတွေအများကြီးပြဿနာတွေဖြစ်စရာအများကြီးရှိတယ်နော်ရံပြစ်တယ်ပဲဆိုနော်ကြည်ပါလားတယောက်နေတယ်ရံပြစ်တယ်နော်နည်းနည်းလူကဒီနေ့ဒီဘွဲမှာနိုင်ပေမဲ့ဒီနိုင်သွားတယ်လို့အပြစ်ပိုင်မနိုင်ဘူးတနေရာရမှာ तू ပြန်ပြီးတော့ဟိုလူကအကွက်တိုင်ပြ revenge လုပ်မှာပဲဆက်တော့ကဲဘယ်ချင်းကဘလို့ချမယ်ဆိုတော့ဟိုကစိတ်ပူနေရပြီအဲ့ချင်းကစားလို့နော်တော့နိုင်တယ်လို့မဟုတ်ဘယ်တော့မှမနိုင်ဘူးဒါကြောင့်သူတို့ဘာကိုကအနိုင်ယူလိုက်တယ်ဆိုမှနိုင်တဲ့လူကပို့တော်ကြောက်ရသေးတယ်။နော်။သူဘဲမှသွားလို့မဖြစ်တော့။ဘဲသွားသူမှရန်သူရှိတယ်။ဒါကြောင့်မလို့သူတို့ကညှင်းဆဲပြီးတော့အနိုင်ယူထားတဲ့ပုံကောဟာကို့မှလည်းရမ်းမအေးဘူး။ပိဿဝံဘွား။ဂျန်နစီဘွားကြီးဘာကြမ်းတဲ့ပဲအကုန်လုံးစုံသွားရော။တခါတည်းလေလှုပ်တဲ့သူကိုမလှုပ်နဲ့လို့သူနဲ့ဆက်ဆက်တရားသွားလို့တာရှိတယ်။နော်။တော်တယ်မှာဆိုရင်လူမလှုပ်ရဲနွားသွားဒါနဲ့ခေါ်ရတာနဲ့သူများစိုက်ထားတဲ့အဆက်ခင်မီးသွားရှို့ရတာနဲ့တွေ့တော့မလားလို့အဲ့လိုမျိုးအကျိုးဆက်တယ်လေ။ဒါအေနောင်ကြလို့ရှင်လဲသူတို့ဘာတွေကိုညင်းစေတဲ့ပုဂ္ဂိုလ်ဆိုတာကနော်အစ်စ်တိုရတဲ့ယောဂများတယ်ဆိုတာတွေကလာအောင်မဲ့တန်တရားလူမုန်းတာတွေလာအောင်မဲ့နော်မိတ်ဆွေပစ္စည်းတာတွေလာအောင်မဲ့စီးပွားရေးဆိုတာလာအောင်မဲ့လူတွေဝိုင်းကျင်တာလာအောင်မဲ့နော်အကျိုးဆက်တွေဒါတော့အဲ့ဒီလိုမျိုးတည်တဲ့အခါကျတော့ဒီလိုမျိုးတွေဖြစ်တယ်ဆိုတာလောကကြီးမှာမကောင်းဘူးဒီလိုအကျိုးဆက်တွေကနော်အနည်းနဲ့အများလာလိမ့်မယ်ဆိုတော့တည်ပြီးတော့အေးသူတို့ဘာတွေအဲ့ဒီလိုလုပ်တဲ့နေရာမှာငါတို့တော့မလုပ်ဘူးခေဆိုပြီးတော့မှစိတ်ထက်ကနေအဲ့ဒီလိုလုပ်ပြီးတော့မှရှောင်မယ်ဆိုပြီးတော့ရှောင်လိုက်တော့လုတ်ချင်တဲ့စိတ်ကလေးကငြိမ်မသွားဘူးလားငြိမ်သွားပါလေဗျာအဲ့ဒါကိုခေါင်းပါတယ်လို့ခေါ်တာပြုတ်တော့မပြုတ်ဘူးကိုအတိနဲ့ကိုအဲ့ဒါကိုလုတ်တာ ਉਹ ပဲခေါင်းပါသွားတယ်လို့ခေါ်တယ်ဒါတော့မနေရင်တော့ तू ဘာဖြစ်သွားမလဲလွတ်ထားရင်မနေတော့လာပါမယ်ဗျာတက်ကြွမှာဟုတ်တယ်တက်ကြွလာမှာပို့ပူကြီးလာမယ်လို့ပြောတာဦးဇင်းကုနာပြောပြီးပြီလေ तू ကအရှင်ရထားပြီးသားအတွင်းထဲမှာအရှင်ကရှိတယ်ဓာတ်ကရှိတယ်တန်တရားတစ်လျှောက်လုံး collection လုတ်ထားတာမကောင်းတာတွေကြီးပဲဒီထဲမှာရှိတာဒါတော့ဓာတ်ကရှိပြီးသားကိုယ်တော်နဲ့မှအပြည့်ပဲဒါကိုဒီဘွားမှာထပ်ပြီးတော့ရေလောင်းအောင်ပဲထပ်ပြီးတော့ဓာတ်မြည်စွာကျွေးအောင်ပဲဆိုပို့ပို့ကြီးလာမှာပေါ့ဒါကြောင့်သူ့ကိုမနှိမ်ရင်ပို့ကြီးမယ်ဒါကြောင့်နှိမ်လိုက်တဲ့ပါသွားတယ်ဝက်သွားတယ်ငြိမ်သွားတယ်ဒါကိုတန်လေခါလို့ပြောတာဒါဆိုတော့44ပါးလုံးကိုစကလုံးနာကွဲမယ်စိတ်ထက်ကဟိုတန်းကအတူတူပဲသူတို့ဘွားတွေအဲ့ဒီလိုလုပ်တဲ့နေရာမှာငါတို့ကတော့မလုပ်ဘူးဟေးအသိဉာဏ်နဲ့နော်အတိကလေးကဖြစ်မဲ့ consequences ကိုသိတာလက်ရှိပေးစပံဘွားရောတန်တရားရောဒါတွေဖြစ်မယ်ဆိုတော့ကိုကညံကိုဖြန့်ပြီးတော့စဉ်းစားပြီးတော့မှအဲ့ဒီအတိနဲ့ငါတို့တော့မလုပ်ဘူးဆိုပြီးတော့အဲ့လိုစိတ်နဲ့သူကမငင်းစဲကုန်အာမငင်းစဲဘူးခေဆိုပြီးတော့မှစိတ်ထဲကနေရှောင်လိုက်တာနော်အဲ့ဒီလိုမျိုးအတိနဲ့ရှောင်လိုက်တာမလုပ်တာအဲ့ဒီလိုမလုပ်တာကိုလုပ်မဲ့ကိလေသာပါသွားလို့တန်လေခလို့ခေါ်တာတော့ပေါ့ပြီလားပြမဗျာဒါတော့တချမ်းဟောဘက်ဒီပဲပြောလိုက်မယ်ဆိုအေးသူတို့ဘာတွေကဒီလိုလေးလုပ်နေတဲ့နေရာမှာကိုယ်တွေကတော့ဒါတွေကိုသိနားလဲပြီးတော့เนาะဆိုကြိုးတွေဆိုးပြစ်တွေပိဿုပန်တန်တရားခမ်းမရတွေသိပြီးတော့မှမလုပ်ဘူးလို့ရှောင်ကျဉ်လိုက်တာကိုတန်လေခဒါပဲနှစ်ချမ်းခွက်လဲเนาะစကားတဲ့စကလုံးနဲ့တော့ပြောင်းသွားမှာပဲပြောင်းပေမဲ့စိတ်ထဲကနေပြီးတော့မှရှောင်လိုက်တဲ့သဘောကတော့ဒါလေးပဲတစ်လုံးနဲ့ပဲတို့တွေဒီလိုတွေလုပ်နေတဲ့နေရာမျိုးမှာတို့ကတော့เนาะတို့ရဲ့ဆိုးကြိုးတွေကိုသိပြီးတော့အဲ့ဒါမျိုးကိုငါတို့ကမလုပ်ဘူးဟေးရှောင်မယ်ဆိုပြီးတော့ရှောင်လိုက်တော့မဒီလိုမျိုးအတိနဲ့ဖိပြီးတော့မှเนาะပါအောင်လောက်လိုက်တာပဲတကယ်တော့အဲ့ဒါကိုပဲတန်လေခလို့ခေါ်တယ်เนาะဒါတော့အဲ့ဒီလိုမျိုးတစ်ခုပြောလိုက်ရင်ကျန်တာပြောစရာလိုတော့ပါဘူးဖတ်လိုက်ရင်အတူတူပဲဟုတ်မလားเนาะဒါကြောင့်မလို့ဒါနံပါတ်1ပို့ကိုနားလည်ရင်ကျန်တာကြတော့နံပါတ်2ကသူများပစ္စည်းခိုးတာနံပါတ်3ကsorry နံပါတ်1ကညှင်းဆဲတာနံပါတ်2ကတတ်တာနံပါတ်3ကငါးပါးတိလာအစင်တိုင်းပဲเนาะသူများဥစ္စာခိုးတာနံပါတ်4ကသူများရဲ့တာသမီးဟိုရင်းတွေကိုနော်ဒီနေရာမှာတော့ဒါဟိုကြမှာအကျေပြောမယ်အပြည့်မစရိယတိခါဘုံနဲ့ဆိုင်တယ်သူကနော်ကာမေသူမဟုတ်ဘူးဒါတော့မမြတ်တော့အကျင့်တွေကိုကျင့်တဲ့နေရာမှာငါတို့ကတော့ဒါမျိုးအကျင့်ကိုရှောင်မယ်နော်နံပါတ်5ကလိန်ပြောတာနော်နံပါတ်6ကဂုံးတိုက်တာဒါတွေသိကြပြီးသားပဲနော်နောက်နံပါတ်9ကဖရုဒဝါစာကြံကြံတန်းတန်းပြောတာနံပါတ်10ကနော်တန်ဖတ်ပလပအကျိုးမရှိတဲ့စကားပြောတာနံပါတ်9ကဘာလဲဆိုလို့ရှိအဘိဇာနံပါတ်9ကအဘိဇာเนาะเนาะအဘိဇာရှိတာလေသူများပစ္စည်းကိုကိုယ်ဟာဖြစ်ကောင်းပါပဲဆိုတော့အဲ့ဒါလိုမတရားလိုချင်တာအဘိဇာနံပါတ်10ကဗျာပါရကိုလိုချင်တာမရတော့သူများဟာပြစ်ပါစေဖြစ်ပစ္စည်းစီပစ္စည်းစီချင်တာလေဗျာပါဒဖြစ်စည်းလိုတဲ့စိတ်เนาะပြစ်ပါစေပြစ်ပါစေလို့စိတ်ထဲကနေဖြစ်နေတာမျိုးကိုကတော့မလုပ်ဘူးပေါ့လေသူများပြစ်သွားဟာတဘောတွေကိုကြားတယ်ကောင်းတယ်တူကဒီလိုဩပါပေးတာဟုတ်အမှားတော့ကောင်းတယ်ဆိုတာသူလိုချင်တာသူ့ကိုမပေးလို့ပေးလို့ရှင်အမလေးနှမြော့စရာကြီးခဲငါနှစ်ခဲနဲ့ငါတငယ်ချင်းအမလေးငါကျေးဇူးရှင်ဒီလိုနေမှာ哦
သူ့မပြီးတော့ရန်သူပေါ့လေဒါကြောင့်မလို့စိတ်ထက်ပြစ်စေချင်တာဒါနံပါတ်10ပြဘာဒနံပါတ်17နော်မိစ္ဆာဒိဋ္ဌိအယူမနံပါတ်12ကြတော့မေဂေရှိပါရဲ့ပြောင်းပြန်နော်ဒါဘာလို့သွားမလို့ဆိုမိစ္ဆာဒိဋ္ဌိပြီးတော့မိစ္ဆာသင်္ကပ္ပမှားတဲ့အကျမ်းနော်မိစ္ဆာဝါစာမှားတဲ့စကားနော်ဒါမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါရာမိစ္ဆာကမ္မန္တမှားတဲ့အလုပ်မိစ္ဆာအာဇီဝမှားရင်းတဲ့အသင်မွေးဝမ်းကြောင်းနော်အဲ့ဒီလိုမျိုးနံပါတ်16ကြတော့မိစ္ဆာဝါယာမမကောင်းတဲ့အာဟုတုအလုပ်တွေမှာအထုတ်တာเนาะနောက်ပြီးတော့မှမိစ္ဆာတတိเนาะဒီနေရာမှာထားပါတော့အတိပ္ပယ်ကြမှာပြောမယ်เนาะမကောင်းတဲ့အာဟုတုနေရာတွေမှာအဲအာဟုတုနေရာရောတန်ရောစင်နေရာတွေရောမှာသတိရနေတာသူကြတော့အာဟုတုတွေမဟုတ်တော့ဘူးလောကီဆိုင်ရာတွေအကုန်လုံးပါတယ်เนาะအဲ့ဒီတည်းမှာဘုံကြီးရောလူရောအတူတူပဲဘုံကြီးရောလူရောအတူတူပဲဒါတော့သူနေရာကြမှာအကျယ်ရှင်းမယ်နော်အာဟုတုဖြစ်မဲ့နေရာတန်ရုပ်ရှင်ဖြစ်မဲ့နေရာကာမဒီကာမဂုဏ်အာယုံလို့ခေါ်တာပေါ့နော်ကိုရှိတဲ့သာသမီဇနီးများတီးပွားဥစ္စာဘုန်းကြီးဆိုလဲကြောင်းလေးတွေတပည့်လေးတွေတကားတကမတွေစိတ်ထက်ပြန်တရိယာနေတာမတိဟိုဘူးတဲ့မိစ္ဆာတတိအဲ့ဒါတန်ရုပ်ရှင်နေနေဆိုင်နေတဲ့ဒါမျိုးတတိဖြစ်တာနောက်ပြီးတော့နံပါတ်18မိစ္ဆာတမာရီမကောင်းတဲ့အရာတွေမှာတမာရီကောင်းတာနံပါတ်19နော်မိစ္ဆာညာနာမှားယွင်းတဲ့ဉာဏ်နောက်မဲ့20မိစ္ဆာဝိမုတ်တိမှားယွင်းတော့လွတ်မြောက်ခြင်းတကယ်အစစ်မှန်လို့မြောက်ချင်းမဟုတ်ဘူးအတုအယောင်သူတို့ကတော့မှန်တယ်လို့ထင်တာပေါ့လေနံပါတ်21ကထိနာမိတ်တ်နော်နံပါတ်22ကတော့ဩဒိဆပ်ပြန့်လွင့်တာကိုင်းတကားခမားလေးရောက်ပြီကျန်တာ23ကစပြီးတော့44ထိစတိုက်ဖတ်ပါမယ်ဒီမှာပြန်နံပါတ်23အခြားသူတို့ယုံမားတတ်တော်လဲငါတို့သည်ယုံမားခြင်းမှလွမြောက်ကုန်အံ့ဟုခေါင်းပါစီခြင်းကိုခေါင်းပါခြင်းကိုပြုတ်တည်ဤနံပါတ်24အခြားသူတို့အမျက်ထွက်လေရှိတော်လဲငါတို့သည်အမျက်ထွက်လေမရှိကုန်အံ့ဟုခေါင်းပါခြင်းကိုပြုတ်တည်ဤနံပါတ်25အခြားသူတို့ရံညို့ဖွဲ့တတ်တော်လဲငါတို့သည်ရံညို့ကင်းကုန်အံ့ဟုခေါင်းပါခြင်းကိုပြုတ်တည်ဤ26အခြားသူတို့ကျေးဇူးကမ်းတတ်တော်လဲငါတို့သည်ကျေးဇူးကိုတိတကုံအားဟုခေါင်းပါခြင်းကိုပြုသည်ဤ29အခြားသူတို့တုပဂုံပြိုင်တတ်တော်လဲငါတို့သည်မတုပမပြိုင်ဆိုင်ကုံအားဟုခေါင်းပါခြင်းကိုပြုသည်ဤ28အခြားသူတို့မနာလိုတတ်တော်လဲငါတို့သည်မနာလိုခြင်းကင်းကုံအားဟုခေါင်းပါခြင်းကိုပြုသည်ဤ29အခြားသူတို့နှမျောဝင်တိုတတ်တော်လဲငါတို့သည်ဝင်တိုချင်းကင်းကုံအံ့ဟုကောင်းပါခြင်းကိုဖြုတ်တည်၏30အခြားသူတို့ဂုံမရှိဘဲရှိဟန်ဆောင်တတ်တော်လဲငါတို့သည်ရှိဟန်ဆောင်ခြင်းကင်းကုံအံ့ဟုကောင်းပါခြင်းကိုပြုတ်တည်၏31အခြားသူတို့မိမိအပြစ်ကိုလက်ပတ်ဖုံးတတ်တော်လဲငါတို့သည်လက်ပတ်ချင်းကင်းကုံအံ့ဟုခေါင်းပါခြင်းကိုပြုသည်ဤ32အခြားသူတို့ခက်ထန်ကြတော်လဲငါတို့သည်ခက်ထန်ခြင်းကင်းကုံအံ့ဟုခေါင်းပါခြင်းကိုပြုသည်ဤ33အခြားသူတို့အလွန်မောက်မာကြတော်လဲငါတို့သည်မောက်မာခြင်းကင်းကုံအံ့ဟုခေါင်းပါခြင်းကိုပြုသည်ဤ34အခြားသူတို့အပြောဆိုခက်ကြတော့လေငါတို့သည်ပြောဆိုလွယ်သူတို့ဖြစ်ကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤ35အခြားသူတို့မိษွေရုပ်ရှိကြတော့လေငါတို့သည်မိษွေကောင်းရှိကြကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤ36အခြားသူတို့ကုသိုလ်ရေး၌မေးတတ်ကြတော့လေငါတို့သည်မမေးကြကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤ39အခြားသူတို့တရားတရားမရှိကြတော့လေငါတို့သည်တရားတရားနှင့်ပြည့်စုံကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤ38အခြားသူတို့အရှက်မကြည့်ကြတော့လေငါတို့သည်အရှက်ရှိကြကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤ39အခြားသူတို့မကြောက်လန့်တတ်ကြတော့လေငါတို့သည်ကြောက်လန့်တတ်သူတို့ဖြစ်ကုန်အံ့ဟုခေါင်းပါခြင်းကိုပြုသည်ဤ40အခြားသူတို့အကြအမြင်မရှိကြတော့လဲ
ငါတို့ဒီအကြာမြင့်ရှိသူတို့ဖြစ်ကုန်အံ့ဟုခံပါခြင်းကိုပြုသင့်၏၄၁အခြားသူတို့ပြင်းကြီးကြသော်လည်းငါတို့ဒီလုံလဆိုင်သူတို့ဖြစ်ကုန်အံ့ဟုခံပါခြင်းကိုပြုသင့်၏၄၂အခြားသူတို့တတိလက်လွတ်ကြသော်လည်းငါတို့ဒီတတိရှိသူတို့ဖြစ်ကုန်အံ့ဟုခံပါခြင်းကိုပြုသင့်၏၄၃အခြားသူတို့ပညာမဲ့သူတို့ဖြစ်တော်လေငါတို့ဒီပညာနှင့်ပြည့်စုံသူတို့ဖြစ်ကုန်အံ့ဟုခံပါခြင်းကိုပြုသင့်၏၄၄အခြားသူတို့မိမိအယူကိုလွန်စွာဆွဲလန်းကမြင်းမြန်စွာယူကြကုန်၏မစွန့်လွတ်နိုင်ကြကုန်တော်လေငါတို့ဒီဤရာ၌ငါတို့ဒီမိမိအယူကိုလွန်စွာမဆွဲလန်းပေမြင်းမြန်စွာမယူကုန်မဲပြန်လဲစွန့်လွတ်နိုင်သူတို့ဖြစ်ကြကုန်အံ့ဟုခံပါခြင်းကိုပြုသင့်၏တန်လေခဝါရဟုတ်ပြီဒါကကိလေသာခံပါကြောင်းအကျင့်ကိုကျင့်တဲ့ပရမအုပ်စုတုံးစုဖတ်လို့ပြီးသွားပြီပေါ့နော်ဒုတိယအုပ်စုကတော့ခြုံထားတာပါဒါတော့နည်းနည်းလေးဒါလေးတွေနားထဲဝင်အောင်ပြောမယ်ဆိုရင်23ကဒီယုံမားတယ်ဆိုတော့ဝိသေကိစ္စပါပဲနော်အလုံးသိကြပြီလားအော်ဝိသေကိစ္စဖြစ်ပြီဆိုရင်မိမိမှာကြာအဲ့ဒါကင်းအောင်ကြင့်မယ်ဆိုပြီးတော့ပါစိတ်ထဲကနေနော်ဒီအဲ့ဒါလိုမျိုးထားတဲ့အတွက်ကြောင့်ဒီဟာနဲ့ပတ်သက်တဲ့ကိလေသာကဒါနေသွားပါသွားပါတယ်နောက်တစ်ခါကောဒအမြင့်ထွက်တာပေါ့လीနော်ဒီကောနံပါတ်1ကအမြင့်ထွက်တာနော်အဲ့တော့ sorry နံပါတ်24ကအမြင့်ထွက်တာနံပါတ်25ကရန်ညိုးဖွဲ့တာနော်မတူသေးဘူးနော်အမြင့်ထွက်တာနဲ့ရန်ညိုးဖွဲ့တာနောက်နံပါတ်26ယေရှုကမ်းတာနော်မိမိပေါ်မှာပြည့်စုံကိုညီဆောင်လျှောက်ခဲ့မှုတဲ့အမျိုးကိုကျေးဇူးကမ်းတာ။နောက်နံပါတ်29ကတုပဂုံပြိုင်တတ်တာကိုနဲ့မတန်မရကိုအစ်နဲ့မမီတဲ့ဟာကိုကိုကအဲ့ဒီလိုပုံကမျိုးကိုသွားပြီးတော့တုပတာနော်။ဟောဒေဝရကနေဖျားလျှောက်တယ်လေရှင်။ဟိုကဒီရှင်ဗျာတဲ့အသက်လက်ကြီးပါပြီတဲ့။နော်ရှင်ဗျာအသက်လက်ကြီးပါပြီတဲ့။ဒါကြောင့်မလို့အေးစစ်စစ်ကိုယ့်ဘာသာကိုနေပါတဲ့။ရှင်ဗျာယာတို့တပြည့်တော်လွဲပါတဲ့။ဖះတမရလူနဲ့ယာရုလွှဲရင်ကျန်တဲ့ယာရုစက္ကန့်လို့ဖះဖြစ်တယ်မြတ်ထင်နေလားမသိ။နော်မတန်မရာကြီးလေ။ဖះဆိုတာယာရုလွှဲလို့ရတဲ့အလုံးမှမဟုတ်ပဲ။ကိုသားရင်တော့ကိုပေးလို့မရဘူး။ဒါမျိုးဆိုတာပေးလို့ရတဲ့ဟာမဟုတ်ဘူး။ကိုပကရံလုံးမှကိုရတဲ့ဟာ။နော်။အဲ့ဒါဒါတူပါတာလေ။နော်ဖះကိုသွားပြီးတော့တူပါတာ။အဲ့ဒါပြီးတော့ဂိုင်းဂိုင်းနေခွဲထွက်သွားတာလေ။ဒါအဲ့ဒါပြောတာပေါ့နော်။တူပါဂုံပြိုင်နေဆိုတာမတန်မရာကိုနဲ့နော်လာလာမမပြိုင်သင့်တဲ့ပုံကိုသွားပြီးတော့မဂုံတုကိုပြန်လှုပ်တာ။နောက်နံပါတ်28ကမနာလိုတာနော်မနာလိုတာနံပါတ်29ကနှမျောဝန်တိုတာနော်အိတ်တာနဲ့မစ္စရိယပါပဲနော်ဒါတော့နောက်နံပါတ်30ကဂုံမရှိဘဲနဲ့ရှ िख ံဆောင်တာနော်တော့တာထေးရပေါ့ဇကလုံးအရာထက်မှပြောတာကမာယာတာထေးရမာယာတာထေးရဆိုလို့ပြောတယ်အာစာမာကတော့တာထေယကရှေ့ကနေတယ်မာယာနောက်ကနေတယ်နော်အဲတော့တာထေယဆိုတဲ့သဘောကကို့မှာဒီဟာကမရှိဘူးဘွဲမရဘဲနဲ့ဘွဲရတဲ့အောင်ရောဒေါက်တာမဟုတ်ဖက်နဲ့ဒေါက်တာဟုတ်တဲ့အောင်ရောနော်အဲ့ဒါမျိုးတွေနော်အဲ့တော့ကိုကကို့မရှိတဲ့ဟာတွေကိုနော်ဒီနေ့ခက်ကတော့ပြောမနေနဲ့ပုံဟိုတဲ့ပါလေမမြင်မမြင်ချင်မကြားချင်မှအဆုံးပဲအဲ့လိုမျိုးတွေအဲ့လိုမျိုးဘွဲ့တုတွေမရှိဘဲနဲ့နော်လိန်လေလှဲ့ပြားနော်ဟောပတ်စံပေးဝယ်တာမှနည်းနည်းတော့မှထင်တာပဲဟိုဘက်ပတ်စံတော့ပေးရသေးတာကိုအနည်းဆုံးတော့တချို့ကမဟုတ်ဘူးဒီတိုက်အဲ့လိုကြီးတတ်ထားတာကိုတွေ့ဘူးတယ်နော်လူတွေကတော့မပြောလို့ဘူးပေါ့လေသူတို့ကသာတော့လှုပ်ရှင်တာလှုပ်ပိုင်ခွင့်ရှိတာပေါ့ဒါပေမဲ့ခက်တာလေတန်တရာဝစီရက်ကထွမြောက်ရပါလို့ဤဆိုပြီးတော့မှဗဇက်ကဆိုသင်္ကန်းဝင်လာတဲ့ကိုရော်လေးကိုမှအဲ့လိုအတုတွေတတ်ထားတာအံ့ဩတယ်နော်အဲ့ဒါကြီးတက်လဲလို့ချင်းသူတော့ပို့ပြီးတော့ဂုံရှိတဲ့ထင်တာနော်အဲ့လိုမျိုးဂုံရှိအဲ့လိုမျိုးဘွတ်တက်ပြီးတော့လူကြားထဲမှာတရားခွင်တော့မဟုတ်တော့အဲ့ဒီမှာကိုယ့်ရှုပ်ကိုခွဲတာပဲတခါတယ်နော်အဲ့လိုမျိုးတွေအများကြီးရှိတယ်အဲ့တော့ထားပါတော့ကို့မှာမရှိဘဲနဲ့ကို့မရှိတဲ့ဂုံကိုရှိခြင်းတရားရောင်းအဲ့လိုမျိုးဟန်ဆောင်တာကိုနော်တာထေးရလို့ခေါ်တယ်မာယာဆိုရကြတော့ကို့မှာအောက်ကကကို့အပြစ်လှုပ်ထားပြီးတော့အပြစ်မရှိတဲ့အောင်အောင်လူကောင်းအောင်အောင်သူတော်ကောင်းအောင်အောင်ဆောင်းတာအဲ့ဒါကမာယာအပြစ်လှုပ်ပြီးတော့မရှိကြအောင်ဆောင်းနေတာအဲ့ဒါကြတော့မာယာမာယာနဲ့တာထေးရမတူဘူးနော်တ
ာထေယကကိုယ်မှမရှိတဲ့ဂုံတွေကိုရှိတယ်ရောင်ရောင်ဟန်ဆောင်တာကတာထေယမာယာဆိုတာကြတော့ကိုယ်မှအပြစ်လုပ်ထားပြီးတော့အဲ့ဒီအပြစ်မရှိခြင်းစရောင်ရောင်သူတော်ကောင်းရောင်ရောင်အပြစ်ကင်းစင်တဲ့ရောင်ရောင်ဟန်ဆောင်တာကြတော့မာယာနော်အဲနောက်ပြီးတော့တစ်ခါဒါက31 32ကြတော့နော်ခက်ထန်တာနော်ခက်ထန်တာနောက်ပြီးတော့မှဒီ32ကခက်ထန်တာနော်နော်အဲ့ဒီနေရာမှာဒီခက်ထန်တယ်ဆိုတာကဟော်လင်းပေါ့နော်ပြောရမယ်ဆိုလို့ရှင်တော့သူတို့ဘာတွေကိုအယုဒေမပေးနိုင်တာပဲမာယာနဲ့မော်ဒင်းနဲ့တော့ခတ်ဆင်စင်မှာပဲမာနာနဲ့တော့ခတ်ဆင်စင်ပဲဒါတော့နော်သူတို့ဘာတွေကိုအယုဒေမပေးနိုင်တာအဲ့တော့ဒါခက်ထန်တယ်လို့သုံးတယ်နောက်တစ်ခါကျတော့နံပါတ်33ကျတော့အလွန်မောက်မာတာနော်အတိမာနာမာနာထက်မာနာရှိကအတိထက်လိုက်တော့အတိမာနာနော်အတိထက်လိုက်တော့ပို့ပြီးတော့လွန်သွားတာပေါ့မာနာဒါရိုးရိုးမာနာကြီးတယ်ခေါ်တယ်နော်အတိမာနာအာမြင်နေရတယ်ကိုဟိုနေ့စဉ်ဘဝမှာတွေ့နေရတယ်မာနာကြီးတယ်ဆိုတာထက်ကိုသူကပို့ပြီးတော့မြင်သွားလို့အတိမာနာအဲကြအတိမာနာလို့သုံးတယ်တိတ်ပြီးတော့မာနာကြီးလွန်းတာရှိတဲ့ရှိထိုက်တဲ့သူ့မှာကြားထားပါတော့ဗျာရှိတဲ့ရှိတဲ့တဲ့မာနာလို့ရှိရင်တော့နော်ရှိလို့မာနာကြီးတယ်ဆိုတာလည်းနည်းနည်းတော်သေးတာပေါ့နော်အယုတ်ချောလို့ဥစ္စာပေါ်လို့ချမ်းရံပညာတတ်လို့အထိုးအကြောင်းကိုခံပြီးတော့မာနာကြီးတယ်ဆိုတော့သူတို့ကမာနာကြီးမှာပေါ့ယုံချောတာကိုအတန်ဝန်းကောင်းတာကိုနော်အနာရှိတာကိုပညာတတ်တာကိုဒါကိုဒါပေမဲ့တချို့ကြတာမဟုတ်ဘူးနော်တာမန်ထက်ကိုပို့ပြီးတော့မှကြီးသွားတာကျတော့အဲ့ဒါအတိမာနာလို့ခေါ်တယ်လွန်သွားတာလွန်သွားတာနော်အဲ့ဒါအတိမာနာနောက်ပြီးတော့တခါအလွန်မောက်ပါတယ်နောက်နံပါတ်34ကအပြောဆိုခက်တယ်ပြောဆိုခက်တာဒေါဝဆက်တတ်တာနော်နော်မင်္ဂလာတို့ထဲမှာတော့ဟိုတော့ဝဆက်တတ်တာဆိုတာပြောင်းပြန်လေဒေါဝဆက်တတ်တာဆိုတာကပြောလို့ဆိုလို့နားမထောင်တာနော်ဒေါဝဆက်တတ်တာဆိုတာတော့ပြောလိုက်ဆိုလိုက်အမတန်မှပြောလို့ဆိုလို့လွယ်တယ်နော်ပြောရဆိုတာနားထောင်လွယ်တယ်ဟိုကတော့ခက်ဟိုပြောလို့ဆိုလို့ကိုမရဘူးအဲ့ဒါကိုဒေါဝဆက်တတ်တာနောက်ပြီးတော့မှတခါနံပါတ်35နော်ဒါကတော့ပါပမိတ်တာဆိုတော့မိတ်ဆွေမကောင်းတဲ့မိတ်ဆွေတွေရှိတာနော်သူရဲ့ပြောင်းမဲ့ဆန့်ကျင်ဘက်ကတော့ကိုကမိတ်ဆွေရုံမပေါင်းပဲမိတ်ဆွေကောင်းပေါင်းပေါ့အဲ့ဒီလိုမျိုးထားတာနောက်နံပါတ်36နော်ပမာဒကုသိုလ်လုပ်တဲ့ကုသိုလ်ကြီးနဲ့ပတ်သက်တဲ့နေရာမှာမေ့တာဒါတော့ဒီပမာဒဆိုတဲ့စကားလုံးကဒီဦးဇင်းတို့စောစောတုန်းကဒါပေတော့အများအားဖုန်းကြီးတွေတီလာပဲလို့ရှိရင်အပမာဒေနတံပါဒေတာလို့မပေါ့ဘူးလားပါပါတယ်ဖျားဟောပါတယ်အဲ့အပမာဒိနာမှာနော်ဒီပမာဒကနော်မေ့တာအဲ့ဒါကိုသူကနော်သူမမေ့တာကြတော့ရှေ့ကနေအလေးတစ်လုံးထည့်ပြီးတော့ပကိုနှလုံးဆင်တယ်ကျန်တာတော့အတူတူပဲဆိုတော့ဒီအလေးကဘာအတိတ်ပဲရှိလို့ဆိုတော့ negative အတိတ်ပဲရှိတယ်နော်ပမာဒဆိုရင်မေ့တာအပမာဒကြတော့မမေ့တာနော်ဒါတော့ဒီနေရာမှာပမာဒမေ့တယ်အပမာရကမမေ့ဘူးဆိုသူ့ရဲ့မူရင်းပြန်ကောက်တော့တတိကိုပြောတာပါနော်ဒါတော့ကောင်းပြီပမာရမေ့တယ်မေ့တယ်ဦးဇင်းတို့လည်းနေတိုင်းမေ့တယ်မေ့တယ်ပြောနေတာပဲလူတိုင်းကမေ့တာပဲဟုတ်တယ်မလားငါမေ့တယ်ပါကိုနာမဲတခြားမပြောတော့ကိုယ့်ရဲ့ information ကိုကိုမေ့တာဟုတ်တယ်မလားဒါခါတည်းကပြောကနေတိုင်းကနေမွေးနေပဲနေလဲဆိုပြောမပြောဟာ social security number ဘယ်လောက်လဲဆိုမသိတော့အယူမလွတ်နိုင်ချစ်ချင်းမယွတ်နိုင်ကောင်းနေကောက်တော့တာအဲ့ကြတာဟိုရှာဒီရှာဟိုနိုင်ဒီနိုင်နေအဲ့ဒါမေ့တာဒါတော့ကောင်းပြီဒီလိုလိုလူနာမေမေဟိုအမေဒီအမေကိုထားတာစကိုမေနော်အဲ့ဒီလိုမေတာကပမာဒလို့ခေါ်သလားဆိုတာမခေါ်ဘူးတဲ့နော်အဲ့ဒီလိုမျိုးနေ့စဉ်ဘဝမဟိုအမေဒီအမေနော်ကိုထားတာမေကိုစာရီမေအဲ့ဒီလိုမျိုးကြရင်ပမာဒခေါ်သလားဆိုတာမခေါ်ဘူးတဲ့ဘာခေါ်တာတုံးဆိုရင်ကုသိုလ်ရေးနဲ့ပတ်သက်တာတွေမှာကုသိုလ်ရေးလောက်မယ်အရာတွေမှာမေမပမာဒလို့ခေါ်တယ်နော်နေ့စဉ်ဘဝမှာမေ့လို့အကုသိုလ်ဖြစ်ရမယ်ဆိုလို့ချင်းကျုပ်တို့တော့ထားစရာကိုတော့ကိုပြရှိတော့အမြဲတမ်းမေ့နေတာအမြဲတမ်းမေ့နေလို့လားဒါတော့ဒီနေရာမှာပမာဒပမာဒဆိုတာကအပမာဒမမေ့နေလို့ဆိုတာစောစောကတီလာကွာ၅ဘာတီလာယူလိုက်တယ်၅ဘာတီလာစောင့်ထိုင်တယ်ဆိုတာကုသိုလ်ရေးဒါတော့မင်းတို့အေးမင်းတို့စောက်တီထားတဲ့နော်စောက်တီထားတဲ့၅ဘာတီလာကိုမကြိုးမပေါက်စေအောင်တတိနဲ့စောင့်ရှောက်ကြမမေ့ကြနဲ့ငါမှတီလာရှိတယ်နော်တက်စရာနဲ့တွေးလို့ရှိရင်ငါတီလာဆောက်တွေထားတယ်ဆိုတာလေးကိုတတိယနော်ခိုးလို့ရမယ်ဟာလေးကိုလူမမြင်သူမမြင်အသာလေးယူသွားရင်ဖြစ်နေတဲ့အမျိုးဆိုလို့ရှိရင်ဘလောက်ကြီးပဲလူမမြင်မြင်နော်ငါခိုးတာငါတီးတယ်ငါခိုးတာနတ်တွေတီးတယ်ငါခိုးတာသူတော်ကောင်းတွေတီးတယ်ငါခိုးတာတကူရှင်တွေတီးတယ်ငါခိုးတာအရိယာတွေတီးတယ်အဲ့ဒီလိုမျိုးနော်အဲ့ဒီလိုမျို
ကိုကိုကိုတတိထားပြီးတော့မခိုးနဲ့တာပြောတာဒါကြောင့်မလို့မိမိစောက်တည်ထားတဲ့တိလာမကြိုးမပေါအောင်မပြောက်အောင်မကြအောင်လို့เนาะစောက်လျှောက်တာကိုအပမာဒလို့ခေါ်တယ်မမေ့တဲ့တတိတရားဒါကုသိုလ်ရေးဒါကြောင့်အဲ့လိုမျိုးကုသိုလ်ရေးကိုမေ့တာမျိုးကြရင်เนาะပမာဒလို့ခေါ်တယ်လို့ဒါလည်းမှတ်ဦးเนาะဒါက36 39ကတော့ဒါကရှင်းပါတယ်เนาะအခြားသူတွေကတရားတရားမရှိကြတဲ့နေရာမှာမိမိတို့ကတော့တရားတရားနဲ့ပြည့်စုံအောင်နေမယ်ဆိုပြီးတော့မှဒီလိုမျိုးစိတ်ထဲမှာထားတယ်။နောက်နံပါတ်38ကတော့အခြားသူတွေကအကုသိုလ်လုပ်တဲ့နေရာဒုစရိုက်လုပ်တဲ့နေရာမှာအရှိမရှိဘူး။နော်။အရှိမရှိဘူး။ကိုယ့်ကိုယ်ကိုတန်ဖိုးမထားဘူးမလေးစားဘူး။နော်ကိုယ့်တိခါကိုယ့်ရဲ့ဂုံတိခါကိုယ့်နာမည်ကိုယ့်ရဲ့ကျင့်သီလနော်အဲ့ဒီလိုမျိုးတွေတန်ဖိုးမထားဘဲနဲ့အကုသိုလ်ဒုစရိုက်လုပ်တဲ့နေရာမှာအရှိမရှိတာဒီလိုဟာမျိုးကိုနော်အာဟိရိကလို့ခေါ်တယ်အနုတ္တပကတော့မကြောက်တာလုံးလိုက်တဲ့အာကုသို့နံပါတ်39ကအနုတ္တပเนาะမိမိလှုပ်ထားပြီးတဲ့အာကုသို့ဆိုတာကเนาะဒါဒီတဲ့လှုပ်ပြီးရင်ပြီးသွားတဲ့ကိစ္စမဟုတ်ဘူးเนาะကာယသဘောတရားရဲ့အပြန်ချိုးပေးတယ်ဆိုတော့ဒါတွေကငါရှိတော့ဒီပစ္စုပန်ဘဝရောတမလွန်ဘဝရောအကျိုးတွေကတော့အမျိုးမျိုးလာလိမ့်မယ်ဆိုပြီးတော့မှအဲ့ဒီလိုမျိုးတွေးပြီးတော့မကြောက်တာအကျိုးတရားလှုပ်ထားတဲ့အာကုသို့လှုပ်ပြီးရင်မကြောက်တာเนาะဟာနောက်ခါလာနောက်စည်းကွာနောက်ဘဝမင်းတို့ကရှိတယ်နောက်ဘဝရှိတယ်လို့ယုံထားတာကိုကွာငါတို့ကတော့နောက်ဘဝမရှိဘူးလို့ယုံတဲ့အတွက်ကြောင့်မလို့ငါတို့အတွက်အာကုသိုလ်ကလုပ်ပြီးရင်နော်နောက်ဘဝမရှိဘူးမင်းတို့ကနောက်ဘဝရှိလို့နောက်ဘဝတွေမှာကြောက်နေတာနော်သူကအဲ့လိုမယုံရင်မရှိတော့ဘူးပဲနော်မယုံရင်မရှိတော့ဘူးဆိုတဲ့သဘောမျိုးဒါအဲ့ဒီလိုမျိုးလှုပ်ထားတဲ့အာကုသိုလ်ဒုစရိုက်ကိုအကျိုးတရားနော်ပြန်ပြီးတော့ကိုခံရမှာကိုမကြောက်တာတနည်းကိုပတ်ဝန်းကျင်ကိုမလေးစားတာကိုမှမိတွေဖားတွေနော်ဆွေတွေမျိုးတွေဆရာသမားတွေရှိတယ်အဲ့ဒါမျိုးတွေကိုမလေးစားတာကိုလှုပ်လိုက်တယ်ဆိုလို့ရှိရင်နော်ကိုလှုပ်လိုက်တဲ့အာဟုသူတွေကဘသူလည်းထိလို့ကိုကြီးပဲမဟုတ်ဘူးပတ်ဝန်းကျင်လည်းမထိဘူးလားထိပါတယ်ထိတာပေါ့ကိုကြီးပဲမဟုတ်ဘူးလေမိဘဆရာဟိုတန်းပေါ့သားသမီးမကောင်းမိဘကောင်းဆိုတော့သားသမီးလှုပ်ပေးမယ်လည်းမိဘလည်းပါမသွားဘူးလားဟုတ်ပါပါဗျာအခုကပြောင်းပြန်နေပြန်မိဘမကောင်းသားသမီးကောင်းတယ်ဟောတော့ကလည်းမဟုတ်တော့ဘူးဆိုပဲနော်ဒါကြောင့်လူကြီးတွေလည်းကြည့်နေကြအောင်နော်သားသမီးတွေမျက်နှာပြည့်နေအောင်မဟုတ်လားမရှိဘူးမထင်နဲ့အဖေကဆက်လွယ်တိုင်းပြီးတော့အရက်တော့ရွာရိုးလျှောက်ကြည့်ပါလားလို့အိမ်မှာရှိတဲ့သားသမီးဘယ်လိုနေမလဲသမီးဆိုရင်လမ်းထဲတောင်မထွေရဲတော့ဘူးအတန်းထဲလည်းမျက်နှာမပြရဲတော့ဘူးဘာဖြစ်လို့လဲဟိုတင်းထဲတော့ငါရွာရိုးလျှောက်ပြီးတော့မှအရက်တော့သွားတာပစိုးမပါဘူးဘယ်သူတဲ့ဆိုတော့ကို့အဖေဖြစ်နေတာစဉ်းစားကြည့်လိုက်အဲ့ဒါဆိုတော့သူ့မှာသမီးရှိတယ်ဆိုလို့ရှိရင်အဲ့သမီးရဲ့အထက်ရွာတဲ့သွားရဲပါဦးမလားမသွားရဲတော့ပါဗျာအာမိဘမကောင်းတော့သားသမီးကောင်းပါမရှိဘူးထင်ပါဆိုလို့ရှိတဲ့အကြောင်းပြောပြတာเนาะခင်ဗျားတို့လက်မလုပ်ဘူးဟလားအဲ့ဒါပြောတာပါဒါကတော့ကိုကဘယ်နေရာရောက်ရောက်ကိုတာဝန်ရှိတယ်ဆိုတာပြောတာသားသမီးတို့ကလည်းတာဝန်ရှိတယ်လို့မိဘဖြစ်တော့လေသားသမီးပုံမှာငဲရတယ်အဲ့ဒါပဲပတ်ဝန်းကျင်ဆိုတာဒါပဲเนาะတခြားမကြည့်နေကိုမှာအဲယောက်ျားရှိတယ်မိန်းမရှိတယ်သားသမီးရှိတယ်ဟောတဲရောက်ကလို့ဂျာတာကိုထိတယ်လို့ပြောတာအဲ့ဒီလိုမျိုးမကြောက်မလန့်တာကိုလည်းဒါရှောင်ရမယ်တဲ့နံပါတ်40နော်အခြားသူတွေအကြအမြင်သူတို့ဖြစ်တော့ကုသိုလ်ရေးနဲ့ပတ်သက်တာပေါ့နော်အကြအမြင်လောကရေးတော့ဘယ်တော့မှမဆုံးနိုင်ဘူးဗျာလောကရေးဆိုတာတော့ဘုသူတာဘယ်တော့မှမဆုံးနိုင်ဘူးနော်ဒါတော့ဓမ္မရေးနဲ့ပတ်သက်လို့အကြအမြင်ဘုသူတာမရှိတာနော်အကြအမြင်မရှိတာကိုကတော့ဓမ္မရေးနဲ့ပတ်သက်လို့အကြအမြင်နော်ရှိအောင်ပုံများအောင်လုပ်မယ်အခုခင်ဗျားတို့စတင်နေတာတွေပဲဟုတ်တယ်မဟုတ်လားကြားနာတယ်မေးမြန်းတယ်ဒါဘုသူတာရှိဖို့နော်ဘုသူတာမှသည်ဘုသူတာရှိလာမှအတိဖြစ်တယ်နော်ကြားတာကတုတ္တကြားတဲ့ဟာလေးတွေကိုမှတ်ထားတာကတတိယနေတာကတတိထွာလေးတွေကိုပြန်ပြီးတော့ဆင်ញင်တာကပညာနော်ရှောင်ကျင်မယ်ဆိုပြီးတော့မိမိကတခါတည်းမိမိဘွားထဲမှာထည့်ပြီးတော့ blind လောက်လိုက်တာအဲ့ဒီကြတာတန်လေခ။ဟောအဲ့လိုဆင်ញင်သွားတာနော်41နော်အခြားသူတွေကပြင်းနေတဲ့နေရာမှာမိမိတို့ကတော့လွန်လာဝရိယရှိသူဖြစ်အောင်နေတယ်။နံပါတ်42နော်အခြားသူတွေကမေ့လျော့တယ်ဒါတတိလွတ်တာမုတ်တတတိစောစောလေးနဲ့တော့ခတ်ဆင်စင်မယ်နော်တတိလွတ်တဲ့နေရာမမိမြတတိမလွတ်အောင်နေတာနော်ဒါတွေကတော့အကျေကိုနှုတ်ကြမှာပြောပါမယ်43ကတော့အခြားသူတွေကပညာမဲ့တဲ့နေရာမှာမိမိတို့ကတော့ပညာစင်ကျင်တုံတရားနဲ့ပြည့်စုံအောင်နေတယ်နံပါတ်44ကတော့ဗျာစားရှိပါတယ်ပြောကြပါစို့ကိုယူထားတဲ့အယူရဲ့မိစ္ဆာတိတိအယူဖြစ်နေတယ်ဆိုကြပါစို့နော်ကိုတော့မှန်တယ်ဆိုတဲ့ယူထားတာဒါတော့ကိုကလည်းပဲတော့မှန်တယ်ဆိုတော့စောက်ကင်ထားတယ်ဒါပေမဲ့တကယ်အဆုံးစွန်ဒီအမှန်တရားရောက်တဲ့သစ္စာတရားတည်ထားတဲ့ပုဂ္ဂိုလ်တယောက်ကမဟုတ်ဘူးမင်းမှားတယ်ဆိုတာအဲ့ဒါမျိုးတွေ့တော့ကိုကရှင်းရှင်းများများเนาะကို့အကြိုက်နဲ့ဇေယျနဲ့ကြိုက်လို့
့ကိုယူလာခဲ့တဲ့ပုံကောလည်းကို့အတွက်အမတန်မှပြည့်စုံတဲ့ပုံကောအထင်ကြီးဒါတွေကိုတကယ်အဆုံးစွန်တည်ထားတဲ့ပုံကောတယောက်လို့ပုံကောပုံမှန်လည်းအထင်ကြီးသူ့ရဲ့ဝါရကိုလည်းကိုကလက်ခံပြီးကျင့်သုံးလာတဲ့အယူအဲ့ဒါမျိုးကိုပညာရှိပုံကောနဲ့တွေ့လို့ဟာမဟုတ်ဘူးမင်းမှားတယ်လို့ပြောရင်ကိုကရုပ်တရားမလွတ်နိုင်ဘူးရုပ်တရားမလွတ်နိုင်ဘူးနော်စွန့်မုတ်ခဲ့တဲ့ထဲမှာအဆိုးဆုံးကအယူပဲအဆိုးဆုံးကအယူစွန့်မုတ်ခဲ့တဲ့ထဲမှာအဆိုးဆုံးကကျန်တာတွေကျန်တာတွေသူ့အထက်လျောက်သူနဲ့ဆိုင်လွဲတယ်အဆိုးဆုံးကအယူနော်ကိုယ့်ရဲ့ view ကိုယ့်ရဲ့ thought ကိုယ့်ရဲ့ opinion နော်မှန်ပြီဆိုပြီးတော့ဆော့ကန်ထားပြီးမတော့အောင်ပြင်တော့အဲ့ဒါမျိုးဒါတော့အဲ့ဒါကြီးကမှားနေလို့ရှိရင်တဲ့အဲ့ဒီလိုရေတည်ရေတည်ဆော့ကန်မထားနဲ့အယူသီးမနေနဲ့နော်တကယ်အမှန်တရားကိုကြားရနေတာသိတဲ့ပညာရှိသူတော်ကောင်ကပြောလို့ရှိရင်မှားတယ်လို့ပြောတဲ့အကြီးကိုမိမိဉာဏ်နဲ့မမိသေးတဲ့အခါမှာမှန်တယ်လို့ထင်ပြီးတော့ဆွဲမထားနဲ့သူတို့ကကိုယ့်ထက်ဉာဏ်ကြီးလို့အဆုံးအထိမြင်လို့မှားတယ်လို့ပြောတာဒါကြောင့်မိမိအယူကိုစွန့်လိုက်လွတ်လိုက်ဆွဲမထားနဲ့ဆုတ်မထားနဲ့ဒါကိုပြောတာပါဒါတော့အလုံးပေါင်း44ပါးရှိပါတယ်ကိလေသာမျိုးစားပေါ့နော်ဒါကိုပဲပန်းအောင်ကျင့်တဲ့အကျင့်ဖြစ်လို့တန်လေခဝါဒလို့မှတ်ပါဘာဝါဒလဲတန်လေခဝါဒပါအဲသူ့ကိုအဓိကထားပြီးတော့တုတ်တန်နာမည်တက်လို့တန်လေခတုတ်တန်လို့တက်တာဒါတော့သူ့ရဲ့ကျင့်စဉ်ထဲမှာ၅မျိုးပါကနော်သူ့အောက်ကဘာလို့လာတယ်လဲဆိုရင်နော်သူကဒီစိတ်တုတ်ပါဒဆိုတာစိတ်ထဲမှာဖြစ်တာစိတ်ထဲမှာဖြစ်တာနော်တကယ်ရှောင်ကျင်တဲ့အဆင့်ကိုနဲ့နှုတ်နဲ့ရှောင်ရတဲ့အဆင့်တော့မဟုတ်သေးဘူးဆိုတော့ဒါတွေကိုငါတို့ရှောင်မယ်ခဲ့နော်လုံမဲ့ကုသိုလ်ဆိုရင်လည်းလုံမဲ့ဟဲ့မကောင်းတာဆိုရင်လည်းရှောင်မဲ့ဟဲ့ရေလို့စိတ်ထဲကဖြစ်တာနော်အဲ့ဒါနဲ့တော့မှအကျိုးကြည့်လာပါပြီတဲ့ခင်ဗျားတို့အဲ့ဒါလေးကတော့အားရှိစရာအကောင်းဆုံးစကားပဲဘုရားစကားထဲမှာတော့ဦးစင်ခဏနဲ့ထည့်ပြီးတော့တရားရဲဟောတယ်ဘာဖြစ်လဲလဲဆိုတော့ကိုနဲ့ပတ်သက်တဲ့လူတွေငပြည့်နေများလို့မင်းတို့ကွာစိတ်ထဲတော့ဖြစ်အောင်တော့လောက်ကြွာလို့ဟုတ်တော့မလားစိတ်ထဲဖြစ်တဲ့အတွက်အကျိုးရှိပြီမင်းတို့ကိုယ်တိုင်များလို့ရင်တော့ဘလောက်အကျိုးရှိမလဲဆိုတော့ဦးစင်ဒါလေးကုတ်တင်းလှုပ်လှုပ်ပြီးတော့ဟောရတယ်နည်းနည်းလေးလှုပ်ချင်စိတ်ဖြစ်အောင်လို့ဟလာစိတ်ကလေးပါလာမှနောက်တဖြည်းဖြည်းနဲ့ကြောင်ရောက်မှာဟုတ်ဗျာ။ gain ဒါကြောင့်မလို့စိတ်ကူးယုံမြအကျင့်ဟာလဲနော်ကုသိုလ်ဖြစ်ကြောင်းအကျင့်တနည်းနော်မေဖို့ရောက်ကြောင်းအကျင့်ဆိုတာကိုမြတ်စွာဘုရားကစိတ်တုတ်ပါဒဥဝါရနော်စိတ်ကူးယုံမြသည်စပြီးတော့မလောက်ခင်မှာစိတ်ကူးစိတ်တန်းပေါ်လာခြင်းသည်လှုပ်ဖြစ်ဖို့အတွက်အခြေခံပါပဲဆိုတာလေးကိုဘုရားကဒုတိယအနေနဲ့ပြောပါတယ်။ဒါကြောင့်စောစော42ပါးကတော့44ပါးကတော့တူလို့နော်နံပါတ်1နဲ့နံပါတ်40လေးအစနဲ့အဆုံးပဲပြထားပါတယ်ကျန်တာတွေကတူတဲ့အတွက်နံပါတ်1ကိုဖတ်ရင်ကျန်တဲ့အားလုံးအတူတူပဲလို့သဘောပေါက်ပြီးတော့ဒါလေးကိုတော့အဆုံးထိဖတ်လိုက်မယ်နော်ဒီကြားထဲကတော့ဒါပေယလလို့ခေါ်တယ်နော်ပါဆိုတာပေယလတီလောက်ပြီးဆိုပြီးတော့ကြော်သွားတာပြောတာဒီမှာအံဖတ်လိုက်ပါဗျာနံပါတ်1စိတ်ကူးယုံမြစိတ်တုတ်ပါဒအကျင့်နံပါတ်2စိတ်ကူးယုံမြစိတ်တုတ်ပါဒအကျင့်စုံနာငါဖျားသည်ကုသိုလ်တရားတို့၌စိတ်ဖြစ်ပေါ်ခြင်းကိုလည်းအမြကိုလည်းကျေးဇူးများလားဤဟုဟော၏ကိုဖြင့်ဖြစ်စေနှုတ်ဖြင့်ဖြစ်စေပြုလုပ်စီမံစေခိုင်းခြင်းစသည်တို့၌အဘယ်ဆိုရာရှိရည်အထို့ကြောင့်စုံနံပါတ်၁အခြားသူတို့သည်ညင်ဆဲတတ်ကြတော်လဲငါတို့သည်ဤအရာ၌မငြင်းစေသူတို့ဖြစ်ကုန်အံ့ဟုစိတ်ကိုဖြစ်စေသည်ပေယလာပေယလာ24အခြားသူတို့မိမိအယူကိုလွန်စွာဆွဲရန်ကွာမြဲမြံစွာယူကြကုန်၏မဆွလွန်းနိုင်ကြကုန်တော်လဲဤအရာ၌ငါတို့သည်မိမိအယူကိုလွန်စွာမဆွဲလမ်းမဲမြဲမြံစွာမယူနိုင်မယူကုန်မဲပြန်လဲဆွလွန်းနိုင်သူတို့ဖြစ်ကြကုန်အံ့ဟုစိတ်ကိုဖြစ်စေသည်စိတ်တို့ပါရဝါရဟုတ်ပြီဒါဒုတိယနော်ဝါရဆိုတာဒုတိယလက်ချင်းပေါ့မြတ်စွာဘုရားကဒီ44မျိုးကိုရှောင်ကျင်တဲ့နေရာမှာနော်ပထမဝါရကတန်လိခဝါရလို့သုံးတယ်နော်နောက်ဟောပဲကြတော့ဒါတွေပဲထပ်ပြောမှာပါအဲ့တော့ဒါလေးတွေလည်းစကလုံးလေးတွေမှတ်ပါတန်လိခဝါရခေါင်းပေါအောင်ကျင့်တဲ့အကျင့်မျိုးဒုတိယကစိတ်ထဲမှာပေါ်တာဒါလေးကိုပဲအရင်မှတ်လိုက်ပါစေတုပါဒဆိုတာလှုပ်ရှင်စိတ်ပြောတာရှောင်ရမယ့်အရာကိုရှောင်ခြင်းစိတ်လှုပ်ရမယ့်ကုသိုလ်တရားကလှုပ်ခြင်းစိတ်ဒါလေးဆိုရင်ပြီးပြီနော်ဒါတော့ဒီနေရာမှာအဲ့လိုလေအပြောလွယ်လို့အကျိုးတရားမရှိဘူးလို့မထင်နဲ့မြတ်စွာဘုရားကိုယ်တိုင်ခေါ်တဲ့ဘုရားစကားဘုရားနှုတ်ကပတ်မြတ်စွာဘုရားစုံတာရတဲ့ငါဘုရားသည်နော်ကုသိုလ်တရားတို့နဲ့စိတ်ဖြစ်ပေါ်ခြင်းမြတ်ကိုလည်းကျေးဇူးများလာပြီအကျိုးကြီးလာပြီလို့
ူကိုယ်တိုင်ဟောတာနော်သူကိုယ်တိုင်ဟောတာဒါတော့ကိုနဲ့နှုတ်နဲ့များလှုပ်လိုက်ကမ်းလိုက်ပြောလိုက်ဆွဲလိုက်မယ်ဆိုတော့ဘာပြောပေါ်ရရှိပါမလဲတခါကြီးနော်အားရှိစရာမကောင်းဘူးလားအားရှိစရာကောင်းပါလေအေးအဲ့ဒါပဲဒါကြောင့်ကိုကမလှုပ်ဖြစ်သေးတဲ့အခါမှာအ ਨੇ ဆုံးတော့နော်လှုပ်တဲ့လုပ်ငန်းခွင်ကိုမရောက်သေးတော့မှလည်းပဲနော်လှုပ်မယ်အဒီလာမဆောက်တယ်ဆောက်တည်မယ်နော်တရားမထငါအခွင့်အရေးအားထုတ်မယ်အဲ့လောက်တော့ဖြစ်တဲ့နာဗောဟုတ်တယ်မို့လားဒီမှာဗျာဒီကုသိုလ်ရေးဆိုတာကရှောင်တဲ့အလုပ်ပဲဖြစ်ဖြစ်လှုပ်ရတဲ့အလုပ်ပဲဖြစ်ဖြစ်နော်ကုသိုလ်ရေးကြတော့ကိုနဲ့လှုပ်ရတာအခုသူလည်းကိုနဲ့ရှောင်ရတာပါပဲနော်ရှောင်ဖို့တွေ့ရင်ကိုနဲ့နှုတ်နဲ့ရှောင်ရတယ်ဒီလာကြတော့လေနှုတ်နဲ့ပြောဆိုမိမယ်အာဟုသူကိုရှောင်ရတယ်။နောက်မပြောမိအောင်ထင်းရတယ်။ဒါကိုပဲဝိဇ္ဇနာတမ္မပ္ပံဝိရိယလို့ခေါ်တာမဟုတ်လား။ကုသိုလ်တရားကြတော့လှုပ်ဖြစ်အောင်ခန္ဓာကိုယ်ကိုအသုံးပြုပြီးတော့လှုပ်ရတယ်။အော်ဒါကြောင့်ရှောင်ရခြင်းလှုပ်ရခြင်း do's and don'ts ပေါ့ဒါပဲ။ဒါတော့မိမိအာဟုသူနဲ့တွေ့တဲ့ခါတည်းမှာတော့စိတ်ထဲကနေပြီးတော့အခုနကပြောသလိုမိမိလှုပ်ရမယ်အာဟုသူဆိုးကျိုးဆိုတာရတဲ့ပစ္စည်းလေးဒါစားလိုက်တောက်လိုက်ရင်တခဏဒီတရက်နဲ့ပြီးသွားတာနော်เออคายมาอโจจ่าโอ้ตะคาเรบ้ามามดันบ้ามามดันだからไอ้อะไรတွေကိုတီးပြီးတော့စိတ်ထဲကနေတည်နာလိုက်ပြီးတော့ရှောင်းတာမျိုးအဲ့တော့ဒီနေရာမှာကမြတ်စွာဘုရားကစုံဒကိုပြောတယ်ခြေသားစုံဒရေးတဲ့ကုသိုလ်တရားတို့ဟာစိတ်ထဲကဖြစ်ပေါ်လာတာလုံမဲ့ဆိုတော့စိတ်ကုစိတ်တန်ပေါ်လာတာနဲ့တောင်ယေရှုများလာပြီတဲ့ကိုနဲ့နှုတ်နယ်များလှုပ်ပြုတ်လှုပ်ဆောင်ရွက်မယ်ဆိုတော့ခြေသားရေဘာပြောဝယ်ရှိပါမလဲလို့ပြောတာဒါတော့ခင်ဗျားတို့အခုเนาะတင်နန်းကိုရအောင်လာပြီးတော့ကိုယ်တိုင်နားထောင်တယ်စိတ်ထဲတည်းမှတ်တယ်ရေးတယ်တေးတယ်ဟောဒါကြတော့ကဲစစ်ကူးယုံအဆင့်နဲ့ဟုတ်သေးလားမဟုတ်သေးမဟုတ်တော့ဘူးဟုတ်တော့ဘူးကိုယ်တိုင်ရအောင်ဒီဇုံဘုံတက်လာတယ်เนาะဒါတော့ဇုံဘုံတက်တယ်ဆိုတော့ငါဒီနေ့ဂျာသာပရင်းနေညနေ6နာရီတင်တန်းရှိတယ်ဆိုတော့စောစောစိတ်ကစပြီးတော့မနှိုးစော်ဘူးလားနှိုးစော်ပါတယ်နှိုးစော်တယ်ဒီစိတ်ကလေးကနှိုးစော်လို့အခုဒါရောက်တာဗောเนาะအဲကြောင့်မလို့အခုဒီနေ့တင်တန်းသားတွေရောက်လာတယ်ဆိုတာကစိတ်ကနေတွန်းပေးလိုက်လို့ရောက်တာဒါကြောင့်မလို့တကယ်တကယ်ဖြစ်လာဖို့လုပ်ငန်းကုန်ကိုရောက်ဖို့ဆိုတာစိတ်ကအမြူတည်စခဲ့တာတဲ့နော်စိတ်ကစပြီးတော့စတင်ခဲ့လို့အဲ့ဒီအချိန်ကစပြီးတော့အကျိုးကြည့်လာပါပြီတဲ့ဒါတော့ဝိတုဇာလန်းနေရတော့သူရဟန်းတောက်ထက်ကြမှာသွားတာပေါ့ဗျာဒါကြောင့်မလို့ကိုနေနှုတ်နေများတကယ်လောက်ကြမယ်ဆိုတော့ဘာပြောဝယ်ရရှိပါမလဲတဲ့နော်ကုသိုလ်စေတနာတွေအများကြီးတိုးပွားပြီဒါကြောင့်စောစော44ပါးကိုပဲအခြားသူတွေနော်ချာသူတွေကကရုဏာကင်းပြီးတော့တပါးသောတရားတွေကိုညှင်းဆဲနေကြတဲ့အခါမျိုးမှာနှင်းကျဲညှင်းဆက်တတ်ကြတဲ့နေရာမျိုးမှာငါတို့ကတော့ဒါတွေကိုမညှင်းဆဲဘူးစောစောကတိထားတဲ့အသည့်နဲ့မညှင်းဆဲဘူးဆိုတော့မိမိစိတ်ထဲမှာနော်ဘာခေါ်လဲဆုံးမစိတ်ကလေးချထားလိုက်ပါအသည့်နဲ့တခါတည်းပြီးပြီဆိုတော့အသည့်ကအဲ့လိုမျိုးမညှင်းဆဲဘူးခေလို့မိမိကခေါ်တော့ကဆုံးမစိတ်ချထားတာကတကယ်ညှင်းဆဲเสียရနဲ့တွေ့တဲ့အခါကျတော့ကဲရှောင်မို့ကိုပါတာကိုဇဝေဇဝါဖြစ်เสียလို့သေးလားမလိုတော့ပါဗျာမလိုတော့ဘူးဘာဖြစ်လို့လဲဆိုကိုကစောစောတလို့ဘာခေါ်လဲ pre practice လုပ်ထားပြီးသားကြိုတင်ပြီးကြင့်ထားပြီးသားဟုတ်တော့မလားအဲ့ဒါမျိုးဒါကြောင့်မလို့မိမိတို့ကအမြဲတမ်းဒီဘယ်လိုခေါ်မလဲဒီနေ့ကပြောမှာဆို pro ခေါ်တာပေါ့ကြိုတင်ပြီးတော့မှအမြဲတမ်းမဖြစ်ခင်ကဒါကိုကြိုတွေးပြီးတော့မှလုပ်ထားတာလေနော် proactive ခေါ်ပါပေါ့ကြိုတင်ပြီး active ဖြစ်ထားနေတာဒါတော့မိမိတို့ကဒီဟာမျိုးတွေကိုညင်းဆဲเสียတက်เสียခိုးเสียလင်းเสียညစ်เสียဒေါသထွက်เสียတွေရှိငါဒါမျိုးတော့မဖြစ်အောင်ထိမ့်မယ်เนาะအဲ့ဒီလိုမျိုးနဲ့စိတ်ထဲမှာထားလိုက်တဲ့ခါကျတော့ဟာငါကိုလည်း remind လုပ်နေလို့ရှိရင်တကယ်ဖြစ်တဲ့ခါကျအဲ့ဒါကိုထိမ့်ရသေးရနည်းနည်းပို့လွဲတယ်เนาะပို့လွဲတယ်စောစောလို့ဟာနောက်ခါလာနောက်စေးกว่าချမယ်กว่าငါတို့တော့လာမထိနေထိတော့ဒုံးဆိုတိုင်းပဲဒီလိုမျိုးသွားလို့ရင်တော့အေးကောင်းတယ်ဒုံးဆိုတိုင်းဆိုလဲတိုင်းဆိုမှတော့သိပြီလေကာဘီဘောကိုလည်းဟုတ်တော့မလားနော်လူတွေကကိုနိုင်တယ်ထင်ပေမဲ့နော်ဘယ်အရာမဆိုနိုင်တယ်ဆိုတာဒီပလင်ကိုကိုကိုဘာသာကိုနော်တူးလိုက်တာနဲ့အတူတူပဲဟုတ်တော့မလားကိုဘာသာကိုတူးလိုက်တာနဲ့အတူတူပဲခင်ဗျားတို့ဝင်နေတော့ပြောနေကြတာမဟုတ်လားလို့အစာကြီးတဲ့လူတယောက်ဆိုလို့ချင်းအစီတွေတက်လားကိုလက်စထရောတွေတက်ပြီဆိုလို့ချင်းတော့စားပြီဆိုလို့ချင်း you are digging your own grave with your teeth ဆိုတော့ပြောနေတာမဟုတ်လားလို့ပြန်ပါဗျာကိုမသားတွင်းကိုကိုသွားနေကိုတူးနေတာကက်ကက်ပြီးတော့တူးတနေ့တနေ့ဘယ်နှချင်းလောက်တူးလန့်သေးဘူးကိုမသားတွင်းကိုတူးနေတယ်အဲ့ဒီတိုင်းပဲလေအခုသူလုပ်ငန်းဆိုတာကကိုတွင်းကိုတူးတာကိုတွင်းကိုတူးတာအောက်ဝါဒကြလာလိမ့်မယ်အောင်နာကြရတာနော်ရှောင်းတဲ့ဝါဒဖြစ်သွားပြီ gain တာတော့ကောင်းပြီ
ဒီဒုတိယဝါဒလေးလက်မှတ်ပါကုသိုလ်ရေးနဲ့ပတ်သက်စိတ်ထဲမှာဖြစ်တာနဲ့တောင်မှအကျိုးကြီးသာပါပြီတဲ့ကိုနဲ့နှုတ်နေများတကယ်ရှောင်ရရှောင်စရာရှိရင်ရှောင်မယ်လှုပ်စရာရှိရင်လှုပ်မယ်ဆိုတော့အကျိုးပဲပြောပေးရရှိပါမလဲတဲ့အမတန်များလာပြီလို့ပြောတာပါအဲ့ဒါလို့အတီကလေးနဲ့စိတ်ထဲမှာထားလိုက်လို့ရှိရင်တော့တကယ်ရှောင်ဖို့တွေ့လာတဲ့အချိန်ကျရင်စိတ်ကိုထိန်းလို့ control လို့လွယ်တယ်နော်လွယ်တယ်ကြိုတင်ပြီးတော့ proactive လုပ်ထားလို့ဒါကိုစိတ်ထဲမှာဖြစ်တဲ့ဟာဝါရဖြစ်လို့စိတ်တော့ပါတာဝါရခေါ်ပါတယ်နော်ဒီလောက်ဆိုတော့နားလည်လောက်ပါပြီတတိယသွားမယ်ဗျာရှောင်ကျင်တဲ့ပြိကမနာဝါရ तू ကတော့နည်းနည်းဟောတူဆိုင်ပေါ်တော့ dark and ဘယ်လိုခေါ်မလဲ dark side နဲ့ဟောဒီ light side ခေါ်မှာပေါ့မကောင်းတဲ့ဘက်နဲ့ကောင်းတဲ့ဘက်နော်စာလို့တော့တုတ်ကနော်ဓမ္မနဲ့ဒီကာဏဓမ္မလို့ခေါ်တယ်ကာဏဆိုတာအမဲဘက်တုတ်ကဆိုတာအကောင်းဘက်ကုသိုလ်ဘက်အကုသိုလ်ဘက်လို့ပြောတာဒါကြောင့်မလို့သူကတော့စောစောလိုပဲနော်အဲ number 22ဒီဖတ်ပါမယ်နော်ဒါတော့အဲ့ဒါလေးကိုကိုင်းကုသိုလ်ဖြစ်အောင်ကျန်တဲ့လူတွေလည်းပဲနားမထောင်မဲနဲ့ပါဇက်ကပါလိုက်ဆိုရင်ပိုကောင်းပါတယ်ဗျာဓမ္မပူဇာဖြစ်တာပေါ့ကိုင်းပူဇော်ပေးပါဦးနံပါတ်3နံပါတ်3ရှောင်လဲသောပရိက္ခနမမနအจิตပရိက္ခမနအจิตပရိက္ခမနအจิตသုံးနဥပမာတော်ကမညီညွတ်တော်လမ်းရှိခဲ့သောအခြားညီညွတ်တော်လမ်းသည်ထိုလမ်းကိုရှောင်လွှဲရန်ဖြစ်တဲ့ကဲ့သို့၎င်းတနည်းတော်ကမညီညွတ်တော်စိတ်ကံရှိခဲ့သောအခြားညီညွတ်တော်စိတ်ကံသည်ထိုစိတ်ကံကိုရှောင်လွှဲရန်ဖြစ်တဲ့ကဲ့သို့၎င်းဆုံးနဤအတူပင်တညင်းစဲတတ်သောသူအားမညင်းစဲမှုသည်ရှောင်လွှဲရန်လမ်းဖြစ်၏နှစ်အသက်တတ်တတ်သောသူအားမတတ်ချင်းသည်ရှောင်လွှဲရန်လမ်းဖြစ်၏သုံးအပေးသည်ကိုယူတတ်သောသူအားထိုယူခြင်းမှရှောင်ကျင်သည်သည်ရှောင်လွှဲရန်လမ်းဖြစ်၏လေမမြတ်သောခြင်းကိုကျင့်တတ်သောသူအားထိုခြင်းမှရှောင်ကျင်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏ငါမဟုတ်မမှန်ပြောတတ်သောသူအားထိုပြောခြင်းမှရှောင်ကျင်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏၆ဂုံစကားကိုပြောတတ်သူအားထိုပြောခြင်းမှရှောင်ကျင်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏၇ကျန်တန်သောစကားကိုပြောတတ်သောသူအားထိုပြောခြင်းမှရှောင်ကျင်သည်ရှောင်လွှဲရန်လမ်းဖြစ်၏၈အနှစ်မဲ့သောစကားကိုပြောတတ်သောသူအားထိုပြောခြင်းမှရှောင်ကျင်သည်ရှောင်လွှဲရန်လမ်းဖြစ်၏၉သူတပားပစ္စည်းကိုရှေးရှုကြံတတ်သောသူအားထိုရှောင်ထိုကြံခြင်းမှရှောင်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏၁၀ဖြတ်စည်းလိုစိတ်ရှိသူအားထိုစိတ်မရှိခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏၁၁အယူမှားသောသူအားမှန်သောအယူသည်ရှောင်လွှဲရန်လမ်းဖြစ်၏၁၂မှားသောအကြံရှိသောသူအားမှန်သောအကြံသည်ရှောင်လွှဲရန်လမ်းဖြစ်၏၃မှားသောစကားရှိသောသူအားမှန်သောစကားသည်ရှောင်လွှဲရန်လမ်းဖြစ်၏၄မှားသောပြုလုပ်မှုရှိသောသူအားမှန်သောပြုလုပ်မှုသည်ရှောင်လွှဲရန်လမ်းဖြစ်၏၅မှားသောအသက်မွေးမှုရှိသောသူအားမှန်သောအသက်မွေးမှုသည်ရှောင်လွှဲရန်လမ်းဖြစ်၏စချောမာသောလုံလာရှိသောသူအားမှန်သောလုံလာသည်ရှောင်လွှဲရန်လမ်းဖြစ်၏စခွန်မာသောတတိရှိသောသူအားမှန်သောတတိသည်ရှောင်လွှဲရန်လမ်းဖြစ်၏စရှိမာသောတမာတိရှိသောသူအားမှန်သောတမာတိသည်ရှောင်လွှဲရန်လမ်းဖြစ်၏စကိုမာသောဉာဏ်ရှိသောသူအားမှန်သောဉာဏ်သည်ရှောင်လွှဲရန်လမ်းဖြစ်၏နစေမာသောလွန်မြောက်ချင်းရှိသောသူအားမှန်သောလွန်မြောက်ချင်းသည်ရှောင်လွှဲရန်လမ်းဖြစ်၏၂၁ဌိနာမိတ်တရှိသောသူအား၎င်းမှကင်းကျင်းဝရိယသည်ရှောင်လွှဲရန်လမ်းဖြစ်၏၂၂စိတ်ပြန်သောသူအားမပြန်သောတည်ကြည်မှုသည်ရှောင်လွှဲရန်လမ်းဖြစ်၏ဟုတ်ပြီအဲ့မှာထားပါအောင်နော်ခဏနားတာပေါ့စောစောကဒီတတိယဝါဒကတော့ရှောင်လွှဲတဲ့ဝါဒเนาะဘယ်ရမစိုးဉာဏ်ပြောနေတယ်သ
dualism နော်အမြဲတမ်းနှစ်ဖက်နှစ်ခုနှစ်ဖက်ရှိတယ်နှစ်ဖက်မရှိတာနိဗ္ဗာန်တစ်ခုပဲရှိတာကိုကျန်တဲ့ logi ကြတော့အကောင်လုံးကဇုံတွဲဇုံတွဲနေရတယ်ဘယ်အရာမဆိုဇုံတွဲကြီးပဲနေတယ်လျှက်စက်တောင်မှအဖို့နဲ့မှရှိမှလင်းတယ်မဟုတ်လားလို့ဒီမှာပြဟုတ်တယ်မဟုတ်လားအသည့်အပွင့်နဲ့တောင်မှအဖို့နဲ့မှရှိမှအသည့်အပွင့်ဖြစ်တာဆိုတော့လောကသဘာဝကိုဇုံတွဲနေနေတာနော်ဒါတော့လောကုတ္တရာရောက်လို့အဲလောကုတ္တရာဆိုတာနိဗ္ဗာန်ရောက်မှဆုံးတွဲဆိုတာမရှိတော့ဘူးတခုတည်းပဲရှိတယ်အဲ့ဒါကြတော့ဒါတော့တတိယဝါရကပရိကမနပါဠိလိုကပရိကမနနော်ရှောင်းတာရှောင်းလွှဲလိုက်တာနော်ပြဿနာတခုကိုမှန်တဲ့ဘက်ကိုယူလိုက်တာပေါ့ဗျာအကောင်းဘက်ကိုယူလိုက်တာဒါတော့အဆိုးဘက်အကောင်းဘက်ပါဠိလိုတော့သူကကဏ္ဍဘက်ကဒုက္ခကဏ္ဍဆိုတာမဲတာမဲတာကအကုသိုလ်ရဲ့စကလုံးကိုတင်စားတုံးတာနော်တဲ့တော့ဒီအယောင်နဲ့တင်ကိတ္တပြမယ်ဆိုရင် black ဆိုတဲ့အယောင်ကမကောင်းတာကိုတင်ကိတ္တပြတာများတယ်နော် white ဆိုတာကကောင်းတာကိုသင်္ကေတပြုတာများတယ်ဒါကြောင့်ကုသိုလ်ရဲ့စကလုံးကတုတ်ကဆိုတဲ့ဖြူစင်သောအရာလို့နော်ဒီလိုနာမည်သုံးတယ်အယောင်ကာလနဲ့ခွဲပြီးတော့ကုသိုလ်တရားကိုပဲနော်အကုသိုလ်ကြတာကံနှတဲ့မဲတဲ့အရာနော်ဒါတော့သူအယောင်ကာလနဲ့တင်ပြီးတော့ကာလာကနေတဘာဝကိုပြန်ပြောနေတာအဖြူသည်ကုသိုလ်အစဉ်ကျေကြောင်းတရားဖြစ်လို့ကုသိုလ်နဲ့တူတယ်အမဲသည်ညစ်နွမ်းကြောင်းဖြစ်လို့နော်အမဲနဲ့အကုသိုလ်တိညဉ့်နွမ်းကြောင်းဖြစ်လို့အမဲနဲ့တူတယ်။နော်အမဲဆိုတာကဓာတ်တွေတော့မညစ်ချင်နေတော့လေ။ဒါကြောင့်မလို့ဒီမှာလည်းပဲအဆိုးကတစ်ဖက်အကောင်းကတစ်ဖက်ဒါတော့အဆိုးဘက်ကိုရှောင်ပြီးတော့အကောင်းဘက်ကိုလမ်းလွှဲယူတာဟုတ်တာရှောင်ကျင်တဲ့လမ်းလွှဲတဲ့ဝါဒလို့ခေါ်တယ်။ဒါကြောင့်ဥပမာပေးတာကတော့လမ်းတစ်ခုရှိတယ်တဲ့လမ်းတစ်ခုရှိတဲ့အခါကျတော့တစ်ဖက်ကဆိုးတယ်တစ်ဖက်ကကောင်းတယ်။ဒါတော့ကိုကဘယ်ဘက်သွားမလဲ။ကောင်းတဲ့ဘက်ကသွားမှာ။ကောင်းတဲ့ဘက်သွားမှာဘောဟုတ်တယ်မို့လား။ကောင်းတဲ့ဘက်ကသွားမှာဘောဒါတော့မကောင်းတဲ့လမ်းပေါက်လမ်းပြက်လမ်းဆိုးကြီးကိုရှောင်ကျင်ရင်ဘယ်ဘက်လမ်းယူကောင်းတဲ့ဘက်ကိုယူကောင်းတဲ့ဘက်ကိုယူလိုက်ချင်းဒီဘာကိုရှောင်ပြီးသားဖြစ်သွားမကောင်းတဲ့ဘက်ကိုရှောင်ပြီးမကောင်းတာမကောင်းတဲ့ဟာဆိုမကောင်းတဲ့လမ်းကိုလိုက်ပြီးဆိုမှာဟာဒုက္ခတွေရောဟာလူစီးတဲ့လူလေးလက်နဲ့ကားတွေလည်းပြက်ဟုတ်တော့မလားလို့ခီးသွားရင်လေဒါတော့အဲ့ဒီဆိုးရိုးတွေကကောင်းတဲ့ဘက်ကိုယူလိုက်တော့ဟောခီးမြန်မြန်ရောက်တယ်မပင်မပန်းရောက်တယ်ကားတွေလည်းပဲဘာမှဒဏ်မတိပဲနဲ့ရောက်တယ်ဟောနော်အဲ့ဒါတော့ဒီဆိုးမကောင်းတဲ့လမ်းကိုယူခြင်းကြောင့်ခံရမယ်နော်ဒုက္ခတွေကနေလွတ်ပြီးတော့မှကောင်းတဲ့ဟာတွေကအကျိုးခံစား권ရတယ်ဒါကိုပြောတာပါဒါကြောင့်မလို့နော်တစ်ဖက်ကမကောင်းတာညှင်းဆဲတတ်ပြတ်ထားရဲ့ဆန့်ကျင်ဘက်ကမညှင်းဆဲတာပဲဒါတော့မညှင်းဆဲတဲ့ဒီဒါကလည်းပဲတစ်ခုရှိတယ်နော်ဟောဘယ်အရာမဆိုးမိမိကအကျိုးတရားကိုလှမ်းမြှောက်ပြီးတွေးနိုင်တဲ့ဉာဏ်တော့လိုတယ်ပါဝင်ဉာဏ်ဘုဒ္ဓတာလိုတယ်ညှင်းဆဲတာကိုပဲကောင်းတယ်လို့ထင်ပြီးတော့မှနော်အော်လုံနေတဲ့အရာရှိတယ်နော်ဥပမာဗျာဒီနေငါဆိုအလွယ်ဆုံးပြောမှဆိုရင်တော်ရင်ဟောပင်လက်ကန်းကျင်မှာသွားပြီးတော့အပြစ်မြင်ငါးများတာဒီတဲ့ငါးများတယ်လို့ရှိလားမသိဘူးဒဲတို့ပြောအောင်မှာအဲ့တဲ့ရှိတော့ထီတော့မှာပဲအဲ့ဒါငါသွားငါးများတယ်ခမရတို့ပါဇက်ဖက်ကိုချိန်ပြီးတော့မှအကြီးချိန်ပြီးတော့မှဖောက်ကြည့်ပါလားကျိုးလေးနဲ့တုတ်ကကျုပ်ကတုတ်မယ်ပြီးလို့ရှိရင်ဘလက်ဘလက်နဲ့ခမရလိုက်ပါလာခဲ့ပြီးရင်ခမရပါဇက်ကလေးဖြုတ်ပြီးသွားလေတော့ဆိုပြီးတော့မတက်ပုံလေးရပြီးလွတ်လိုက်မယ်လေခရခနိုင်မလားမခံနိုင်ပါဘူး။တခါနိုင်မလဲ။ငါကလည်းအဲ့လိုကြည့်ပါလား။နာလွတ်လွတ်တော့မှအမိကဖတ်ဖတ်ဖတ်နဲ့ဖြစ်နေတာခင်ဗျာဟုတ်တော့မဟုတ်လား။ဒါလည်းကြည့်အောင်ပါဗော။နော်။ကိုကတော့ hobby တဲ့။ဟမ်။အဲ့ဒီဟာမျိုးတစ်ခုကနော်။ကိုလည်းပဲဒီကံပေးဖို့အကြောင်းတိုက်ဆိုင်လာတဲ့ခါကျရင်ထိုကဲ့သို့သောထိုနဲ့အလားတူသောဟာမျိုးတွေဖြစ်တတ်တယ်။နော်။အဲ့ဒါမျိုးကိုကြည့်ပြီးတော့ဩကိုကျေးဇာတရားပေါ့ဗျာ။ empathy လေးထားပြီးတော့နော်။ပဲအရာမစိုးကိုထဲကြအသားထဲကြတော့စူးလေးတိတိလေးထိတ်ကလေးစူးတာတော့မလဲနားလိုက်တာနားလိုက်တာအရက်ပြန်နေလင်းလဲရတာနဲ့ပလာစတာပက်တီတွေစီးလဲရတယ်နဲ့သူတို့ကြတော့ငါကြတော့နှခိုင်းပဲ့သွားတာဘယ်သူမှလည်းဆေးလည်းမတို့ဘူးပက်တီပက်တီလည်းမစီးပေးဘူးခင်ဗျားတို့ချုပ်လည်းမပေးလိုက်ဘူးကိုကြတော့မလေးဆေးုံပြေးလဲရတာ all right လဲ911ခေါ်လဲဟယ်လီကော်ပတာတောင်တင်ပြေးသေးတယ်ကိုကြတော့ကိုအသားကြတော့နားရက်လိုက်ကြတာအဲ့ဒါမျိုးသိတာကိုပြောတာအဲ့ဒါလိုအသည့်ကလေးနဲ့ဩနော်ဒီလိုဟာဆိုးကျိုးဆိုတာရှိတယ်ဟေးလို့သိပြီးတော့မကောင်းတာကိုရှောင်လိုက်တာဒါလမ်းလွဲသွားတာမဟုတ်လားလို့မှန်ပါဗျာဒါတော့စောစောကမဟိုနော်မသိလို့လောက်လိုက်တဲ့အကုသိုလ်တွေဟာနော်မိမိအဲ့လိုတည်ခြင်းကြောင့်ရှောင်လိုက်တဲ့တော့မဖြစ်တော့ဘူးအဲ့ဒါမျိုးကိုပဲရှောင်တယ်လို့ခေါ်တယ်နော်လမ်းစိုးကိုရှောင်ပြီးတော့ရှောင်ရုံနဲ့မဟုတ်ဘူးနော်လမ်းကောင်းကိုလည်းယူတယ်ဒါကိုလည်းမှတ်ထားနော်လမ်းစိုးကိုရှောင်လမ်းကောင်းကိုယူဒါလေးကိုမှတ်ပါအဲ့ဒီလိုမျိုးရှောင်လွဲပြီးတော့ယူလိုက်တာကိုပဲ choice ပေးတယ်နော်ကောင်းတဲ့လမ်းနဲ့မကောင်းတဲ့လမ်းဒါကိုပြောတာဒါတော့မကောင်းတဲ့လမ်းကိုမယွေးဘဲနဲ့ကောင်းတဲ့လမ်းကိုယွေးလိုက်တာအဲ့ဒါလိုယွေးလိုက်တော့မကောင်းတဲ့လမ်းကိုရှောင်ပြီးသားလွှဲပြီးသားဖြစ်သွားတယ်တဲ့နော်အ
အဲ့တော့အဲ့ဒီလိုရှောင်လွှဲတာကိုပါဠိလိုပရိက္ခမဏဒါကြောင့်အဲ့ဒီလိုနီးနဲ့ရှောင်လွှဲတာကိုပဲစိုးစိုးနဲ့ဖတ်သွားရတယ်ဒီတိုင်းပဲเนาะတတ်တယ်လူကမတတ်ချင်းရှောင်းเนาะဒါမပေးတာကိုပေးတာနဲ့သူအဲ့ဒီလိုမျိုးတော်တယ်လောက်ရတယ်မပေးတာကိုယူတာအရိဏဒါနဆိုတော့မပေးပဲယူတာဆိုတော့သူများဆိုပေးမှယူဖို့ပြောင်းမယ်လို့လိုက်တာလေဒါတော့ကျန်တာတွေကစိုးစိုးပြောပြီးသားပဲเนาะအဲလိန်ပြောတာဒါကိုအမှန်ပြောခြင်းပေါ့เนาะဆန်ကျင်ပစ်တွေကဂုံးတိုက်ပြောတာကိုသူတို့ဘာတွေကိုအဲ့ဒီမပြောခြင်းနဲ့ရှောင်းနော်အဲ့ဒါမျိုးကြီးကျန်တဲ့စကားပြောတာကရှောင်းအနှစ်မဲ့တဲ့စကားပြောတာကရှောင်းတယ်နော်လွှဲတာပေါ့ဒါသူတို့ဘာပစ္စည်းကိုရှေ့ရှေ့ကျန်တာနဲ့ရှောင်းတယ်အဲ့ဒါမျိုးကြီးအဲ့လိုလိုရှောင်းလိုက်တာစောစောမှာနော်အပိစာကလည်းရှောင်းတယ်မိစ္ဆာဒိဋ္ဌိကလည်းရှောင်းတယ်မိစ္ဆာသင်္ကပ္ပရှောင်းတယ်မိစ္ဆာကံမိစ္ဆာဝါစာရှောင်းတယ်မိစ္ဆာကမ္မန္တရှောင်းတယ်မိစ္ဆာအာဇီဝရှောင်းတယ်နော်မိစ္ဆာဝါယာမမိစ္ဆာတတိမိစ္ဆာသမာဓိတိပြီးတော့မိစ္ဆာညာနာအဲ့ဒီကလည်းရှောင်းတယ်မိစ္ဆာဝိမု ക്തി မှားယွင်းတော့လွတ်မြောက်ခြင်းနော်တကယ်လွတ်မြောက်မှုအစင်မဟုတ်ဘောနဲ့အဲ့ဒါမျိုးကိုရှောင်းတယ်ဌိနမိတ္တကရှောင်းဝိရိယကိုယူတယ်နော်စိတ်ပြန့်လွင်တာကရှောင်းတမာတိဒီကြီးမိဘကိုယူတယ်နော်ဒါပဲနော်ကင်ကြံတော့ကျန်တဲ့22ပါးကိုဆက်ပြီးတော့မှဖတ်ပေးပါဦးမြာကျန်တဲ့လူများလည်းအဲ့ဒါလေးကိုဆက်ဖတ်သွားအတူပေါင်းဖတ်ပေးပူကောင်းပါတယ်နော်ဒါကမိုးကြော်နဲ့အတူကင်23ကဆက်ဖတ်ပေးပါ23ယုံမားတတ္တဝါယုံမားမှုလွတ်မြောက်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏24အမျက်ထွက်တတ်သူအားအမျက်မထွက်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏25ရံညှိုးဖွဲ့တတ်သူအားရံညှိုးမဖွဲ့ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏26ကျေးဇူးကန့်တတ်သူအားကျေးဇူးတည်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏29ဂုံပြိုင်တတ်သူအားဂုံမပြိုင်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏28ညူစုတတ်သူအားမညူစုခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏29ဝင်တိုတတ်သူအားဝင်မတိုခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏30စင်းလဲတတ်သူအားမစင်းလဲခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏31လက်ပတ်တတ်သူအားမလှဲ့ပတ်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏32ခတ်ထန်တတ်တော်သူအားမခတ်ထန်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏33အလွန်မောက်မာတတ်တော်သူအားမောက်မာမှုမရှိခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏34အပြောဆိုခတ်တော်သူအားအပြောဆိုလွယ်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏35မိတ်ဆွေရုပ်ရှိတော်သူအားမိတ်ဆွေကောင်းသည်ရှောင်လွှဲရန်လမ်းဖြစ်၏36ပတိမေသောသူအားမမေ့လျော့ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏38တရာမရှိသောသူအားတရာရှိခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏38အရှက်မရှိသောသူအားအရှက်ရှိခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏39အကြောက်လန့်တတ်သောသူအားကြောက်လန့်တတ်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏ဘုဒ္ဓမရှိသောသူအားဘုဒ္ဓများခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏41ပြင်းရည်သောသူအားလုံးလဝရိယသည်လုံးလဝရိယရှိခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏42တတိလတ်သောသူအားတတိထင်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏43ပညာမယ်သောသူအားပညာပြည့်စုံခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏44မိမိအယူကိုမြဲမြံစွာဆွဲလန်းပြီးမဆွလွတ်နိုင်သောသူအားမိမိအယူကိုလွန်စွာမဆွဲလန်းမဲဆွလွတ်နိုင်ခြင်းသည်ရှောင်လွှဲရန်လမ်းဖြစ်၏ပရိက္ခမဏဝါရပရိက္ခမဏဝါရရှောင်လွှဲတဲ့ဝါရဒီဟာကတော့ရှောင်လွှဲတဲ့ဆိုတာကတော့အဆိုးဘက်ကိုမယူဘဲနဲ့လန်းဆိုးဘက်ကိုမယူဘဲနဲ့လန်းကောင်းဘက်ကိုယူသလိုအဆိုးဘက်ကိုမယူဘဲနဲ့အဆိုးရဲ့ဆန့်ကျင်ဘက်အကောင်းဆိုတာရှိတယ်လေသူ့ရဲ့တစ်ဖက်မှာအကောင်းဆိုတာရှိတယ်အဲ့ဒီဘက်ကိုယူတာပါပဲဒါအချုပ်ကတော့အဲ့ဒါပဲเนาะအချုပ်မှတ်မယ်ဆိုလို့ရှိရင်เนาะဥပမာအဖြစ်ဒီဒါပါဆိုဗျာဒီစောစောပြောတယ်ဒီနံပါတ်39ဆိုရင်เนาะတတ်တာမရှိသောသူအားတတ်တာရှိခြင်းသည်ဆိုတော့ဒါမိမိကတတ်တာတရားမရှိဘူးဆိုရင်တတ်တာတရားရှိအောင်လို့မွေးမြူတာပဲနော်တတတရားအကျိုးတွေကိုတိပြီးတော့မှငွေမြူတာနောက်တစ်ခုဒီမှာတော့ဒီတခုပြောစရာရှိတာကနော်ဒီမှာသုံးထားတာလေးတွေကထားပါတော့ဗျာဒီမှာတက်ဆိုတဲ့စကားလုံးတွေမပါဘူးလာ
ါပါလေအေးတတ်တယ်နော်ညူစုဓာတ်တော်သူအားဝင်းဒိုဓာတ်တော်သူအားနဲ့ဒါမိမိကိုယေစုသုံးနေတာနော်ဒါတော့တတ်တတ်တတ်ဆိုတာကို့မှာဒီတတ္တိမရှိဝင်ဘူးလားရှိပါတယ်ခင်ဗျာရှိတယ်ရှိတယ်ကို့မှာအရိယာမဖြစ်သေးသမျှမပယ်ရသေးသမျှကို့မှာရှိတယ်ငုံနေတာငြိမ့်နေတာပဲအကြောင်းတက်ဆင်ချင်းချင်းပေါ်လာတာနော်ဒါတော့ထားပါတော့ဒေါသထွက်เสียမပေါ်သေးရင်တော့ငြိမ့်နေတာပဲဒေါသထွက်เสียအာယုံနဲ့တွေ့ပြီးမြင်ပြီးကြားပြီးဆိုလို့ရှင်ကိုမကြက်တာနဲ့တွေ့ရင်ဒေါသကိုဖြစ်ဖို့အတွက်တမန်တက်တက်နှိုးစော်နေရသေးလားဘယ်လိုပါဗျာဘယ်လိုထောင်းနေဆိုပေါ်ချမနဲ့ထိတ်ယူရတယ်ညံလွန်းလွတ်တော်မှာမနဲ့လျှော့နေဟာလားတခါတည်းအဲ့ဒါတော့အကြောင်းတိုက်ဆိုင်ရင်ချစ်ချင်းပေါ်လာတာဒါကြောင့်မတွေ့သေးလို့တွေ့ရင်ချစ်ချင်းပေါ်လာတဲ့အတွက်ကြောင့်မလို့เนาะဒါပါစို့အဲဒီမှာသူတစ်ပါးတွေကိုဝင်တိုတတ်တယ်เนาะမဲအဲဒီညူစုတတ်တယ်ဆိုကြပါစို့ဗျာသူတစ်ပါးတွေကြီးပွားတိုတက်တာမြင်လို့ရှင်စိတ်ထဲကနေအမနာမကြိုက်ချင်တာတို့ဘာလို့ညာတို့ဆိုတာအေးမိမိကအခုအချိန်ခါမှာသူတော်ကောင်းစိတ်ကလေးနဲ့မွေးထားသေးလို့သူတော်ကောင်းတရားလေးတွေကြားနာရလို့ဒီလိုစိတ်ကမကောင်းဘူးဆိုပြီးတော့မှနှိမ်ထားလို့ငြိမ်နေရင်တောင်မှပဲအတွင်းကဓာတ်ကသေးရလားမသေးပါဗျာမသေးဘူးဒါတော့နော်ဖြစ်မယ်ဆိုလို့ရှင်ဖြစ်နိုင်ခြေကယာနှုံးပြည့်ရှိတယ်အခုကအတိတရားလေးသတိတရားကလေးဓမ္မတရားကလေးတွေနဲ့ဘုဒ္ဓတရားလေးတွေနဲ့နှိမ်ထားလို့သူကငြိမ်နေတာတဲ့ဒါကြောင့်မလို့မိမိမှာဟောဘက်ဒီဘက်နဲ့ထက်မယ်ဆိုလို့ရှိရင်အရိယာဘက်ကကိလေသာပြတ်လို့ဒီလိုဓာတ်ဆင်သွားလို့မရှိဘူးဒီဟာမျိုးမပယ်နိုင်သေးရင်เนาะမပယ်နိုင်သေးတဲ့အရိယာတွေအပါအဝင်အရိယာတွေအပါအဝင်ရန်တာပဲအကုန်ဆင်တာเนาะဒါတော့အရိယာတွေမှာလည်းသူတတ်နေသူကြံသေးတာပဲသို့သောပုထုဇဉ်တွေလို့မကြံတော့တာပဲရှိတာเนาะဓာတ်အနေနဲ့ကြံသေးတယ်ဒါကြောင့်ဓာတ်အနေနဲ့ကိန်းနေတာဖြစ်တဲ့အတွက်ကြောင့်မလို့เนาะမိမိတို့ကဝင်းဒိုဓာတ်တဲ့သဘောရှိတဲ့ညူစုဓာတ်တဲ့သဘောရှိတဲ့ပြိုင်ချင်းတဲ့သဘောရှိတဲ့ကျေးဇူးကန်တဲ့သဘောရှိတဲ့ရန်ညွှတ်ဖွဲ့တဲ့သဘောရှိတဲ့เนาะအပြောဆိုတစ်ခါတလေကြံကြက်ကန်ကန်လုပ်ချင်တဲ့သဘောရှိတယ်အဲ့လိုဘူးလားเออมาเปียหลบหูดาเว้ยจี้ไม่ลงหรอกงงๆหลบหูดาเว้ยไม่ตู้ซูหลบหูดิเออดิโลမျိုးดักกะเล่ดิชื่อโลตัดตัดตัดโลแท้ท่าดาเนาะตูมาเป็ดตัดแต่ตะบอเล่ชื่อเนาะดีโลอ่ะดาเล่ดิหลบตัดแต่ตะบาวาชื่อเนาะนี่ไม่เปียวล่ะเปียวป่ะเอ๊ะอะแล้วจ้ะอุซินโนสิทธิ์ดิแท้มาอกုံลงแม้ดาอริยาไม่ผิดเตลุอริยาตองอเซงกายันดาจะมาซินทวาดาဒါတော့ဦးဇင်းတို့ဘုဒ္ဓဇင်ဘက်ကနေပြောမယ်ဆိုရင်အကုန်လုံးရှိတယ်။ဒါကြောင့်မလို့မတွေ့သေးလို့ငြိမ်နေတာ။အဲ့ဒီတော့မိမိတို့ကတွေ့တဲ့အခါကျရင်တခါတည်းဆင်းသင့်ပြင်ပြီးသားဆင်းပြီးသားဖြစ်အောင်ဒါဒီဒါဒီနဲ့တွေ့လို့ရှင်တော့ငါတော့ကောင်းတဲ့ဘက်ကိုချစ်ချင်းလှဲ့မယ်ဟေးဒါတော့ရှင်ပြောင်းမယ်လို့ပြောတာ။ဒါလေးပဲမှတ်ထားပါခင်ဗျားတို့အများအားသုံးနေတာ။ဒါတော့ရှင်ပြောင်းလိုက်နော်။ဒီဘက်ကိုဆက်သွားရင်အမှားဖြစ်တော့မယ်အဆိုးဖြစ်တော့မယ်။ဒါကြောင့်ကောင်းတဲ့ဘက်မှန်တဲ့ဘက်ကိုယူလိုက်ဒါဟုတ်ပဲလမ်းလွဲတယ်လို့ခေါ်တာပဲ break command ဆိုတာဒါပြောတာ။ဒါတော့ရှင်ပြောင်းလိုက်တာပဲ။နော်စိတ်ဆိုးစရာနဲ့တွေ့ရင်စိတ်မဆိုးအောင်လို့အာယုံပြောင်းလိုက်တယ်ဟောအာယုံလွှဲလိုက်တာမဟုတ်လားလို့ဒါမျိုးဒါတော့အဲ့ဒါဒီပရိက္ခမဏဝါဒလို့ခေါ်တယ်ဥစဉ်တော့ကျင့်သုံးရပါတယ်ဟောမတိကြလို့နာမည်စကလုံးမတတ်တတ်တာပါနော်တခုခုဖြစ်တော့မယ်ဆိုအဲ့ဒါဆက်မဖြစ်အောင်လို့ပုံမဆိုးအောင်လို့အခြားဟာလေးနဲ့အစားထိုးရတာအဲ့ဒီအစားထိုးတယ်ဆိုတာမကောင်းတဲ့ဘက်ကိုဆက်မရောက်အောင်ဆက်မဖြစ်အောင်လို့ဒီပြင်ဘက်ကိုတခါရဲနော်အာယုံလွှဲထားတာဒီပြင်တခုခုနဲ့လွှဲယူတာအဲ့ဒါကိုပရိက္ခမဏလို့ခေါ်တယ်ဥစဉ်တော့ပရိက္ခမဏဝါဒနော်哦လိုလိုအပ်တယ်ကျင့်သုံးမှုလိုအပ်တယ်เนาะဒါတော့ဩအကုသိုလ်ဆိုတာလဲမိမိတို့ထိတ်တိတ်တွေ့ပေမဲ့အခုလိုပညာရှိသူတော်ကောင်းတရားနာကြားထားတဲ့ခါကျတော့ဆရာတရားနာကြားတော့တို့မှာရှောင်စရာရှိပါလားလမ်းလွှဲရှိတယ်ဒါလေးကိုကိုယ်ကိုယ်ကိုလည်းထွက်ပေါက်လည်းအိတ်စက်ကလေးကိုလည်းသတိရရတယ်လေအိတ်စက်မသိရင်တော့တလဲတဝဲလဲလည်းဖြစ်နေပြီမောဟောလားဒီတက်မှာပဲအဲကြောင့်အဲ့ဒီဝါရကိုပရိက္ခမဏဝါရလို့ခေါ်ပါတယ်နောက်တစ်ခုเนาะသွားလိုက်ကြအောင်ဆိုဗျာနံပါတ်နော်အဲလေနော်သူ့ကိုတော့အထက်ကိုရောက်စေတဲ့အကျင့်ကိုယူပြီးတော့အောက်ကိုရောက်စေတဲ့ဟာကိုရှောင်တာပါဒါလေးကိုဖတ်ပြပါဦးဖတ်လေအထက်သို့သွားစေတတ်သောဥပရိဘာကအကျင့်စုံနာဥပမာတော်ကအာကုတ္တအာလုံးတို့သည်အောက်အဖို့အပေပုံတို့ယောက်ျောင်းတရားဖြစ်ကုန်တကယ်သို့၎င်းကုတ္တတရားအာလုံးတို့သည်ထက်သူဂတိဘုံတို့ယောက်ျောင်းတရားဖြစ်ကုန်တကယ်သို့၎င်းဤနည်းဒုပင်ညင်းစေတတ်သူအားမညင်းစေခြင်းသည်အထက်ဘုံတွင်ဖြစ်၏တတ်တော်သူအားတတ်ခြင်းမှရှောင်ခြင်းသည်အထက်ဘုံတွင်ဖြစ်၏ပေယလ44မိမိအယူကိုလွန်စွာဆွဲလန်းကမြင်းမြန်စွာယူလျက်မစွန့်နိုင်သောသူအားထိုအယူကို
Sono nanini tabon dwepi ubari baga wara. Obi Ubri sra tedurano. No, Ubri sra te. Hoga medabura bali lubura luriti mabo. No, the Ubri, the Ubri baga, the Ubri bagas at she te ya. No, Raubura, Ubri sra te. A dorsra opura. No, a tene op. Tara. Dinamagara attends as a galungaro. Bewara, beba, the wish you be there. Gong is solution, a gong, gong him lo. No, Lenu to be in the galote, be in the gonga bong lo don yarali. No, Dinamara bong sura te senta lo let te be in yard. No, a senda. Magamu agu the loaded buguri, a senda, agu cha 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 dora. Gamu gudo gonga loaded buguri, a senda, a mimi mimi dora, and I will leave it a ubri lo don. Loga go ya no lulo luloga luboma. Go the carija no ambiroma Luya Mundo Ben Chip Biro Dora Li Da Cha Senelo Core. No, Luya Luriga check and Biroma Mia no Biro Gugu Niaraga Luigi de no Aramu Shid and Dembira da Sendamien Dora Daga Logaya. E debida Kajara Lab the Nabi Jama Biota would te bon or domar. Tajan Srota Niga Twice ma to a tishimunebe no ara lile a boa ni Dia Halu Madaba, within the Ale Agudu Renemara, Goopshin, Agudupin. Agudu Alono, the Alpo Bebondo, Yau Jong, the Yapshit, the Gedu, Erinia Matuku, Tobiro Makeba, Daga Tandia Diora. Agudu Alodi, no, a sentan named Jong, a Bebondo, Yau Jong, Talu Dumaba, no, Samaga, a Bebondo Bada, a Jiu Biora. A Bebons Raro, or Brana Bobia. Magaun agu do sra ngaya deli sampai da adu ga pshe sira de sra magaun a lota bi lo agu do de ga jama hobe go abe jama la so mo hobu ma de ge nga de lo ko ye sen dan ga ja daw bi da ja ma lo tu go de sen do mat ba le shi pisu ban bo le sen dan nain chang ja chang song song chang pisi chang tei bi lo le abe yau chang ai lo byo bo pi song de no u sen le di ga ze long le de Majamaja Tete over a Yegisi Agudladama Dabidi, a dog king Gagamania, a dog king Gangamania, Zara Nenaked. Dabi Yegisi, Gudladama Dabidi, Ubri Pag King Gamania, no? Agudu Maye, Ogu Yau Jongja Sinja, Gudu Maye, Sendamian Jong, Tedo Yau Jong, Tapamalu Chobe. Taramimia Edlo Mu, Agudu di Sendan, Nabi, a Bebong Yosidade. Gudu di Sendan, Mienbi, no? Tebonego yosidade. Edo do adi diam yopie, mimiga, no, that desura, pay out jow. No, log a piso bamboa malebe, no, kuna biodulubo, no, mumu do siendo carin it be jump jasong jow, tajamul edulumu, mimiga di biro, nyeze dadu ah, mimimaga, di daga chani diro, no, nyeze jin at that chin of chajin as the daga shidi, tajam, nyeze dadu as a gogo piambura. May I maintain a load of ma, taubura. เนาะแม่อติมะเท็งเนี่ยหลุดออกมาแต่อย่างญินเสร็จแต่ตัวมะญินเสร็จจริงดิอะเทพบงตัวยောက်อย่างเพิ่นแม่อเส้นตันมะจะซ้องเจมุมะจะซ้องเจมุเนาะโตดิจินเนี่ยออมญินเนี่ยอะเทพยောက်จินเนี่ยဆိုလို့ရှင်အောက်ကိုယောက်จ้องလမ်းကိုရှောင်းတာကိုပြောတာဒါကြောင့်မလို့เนาะအထက်ဆိုတာဂုံတိတ်ခါနေလဲဆိုင်နေလက်ရှိဘဝအစင်တန်းနေလဲဆိုင်နေတမလွန်ဘဝเนาะအထက်တဲ့ဘုံတို့ရောက်ဖို့ရောက်ဖို့နေလဲဆိုင်ပါတယ်ဒါကြောင့်ญ
အယူတီးခြင်းဒီနော်အဲစင်တာနေကြောင်းအပေရောက်ကြောင်းဖြစ်ပြီးတော့နော်အဲမှားရွေးတဲ့အယူကိုစွန့်လွတ်လွယ်ခြင်းဒီအစင်တန်းမြင့်ကြောင်းအထက်ပုံတို့ရောက်ကြောင်းဖြစ်ပါတယ်အဲ့ဒီလိုမျိုးအထက်ပုံရောက်ကြောင်းဝါရကိုဥပရိဘာဂဝါရဥပရိဆိုတာအထက်အဖို့ပေါ့နော်အစင်တန်းမြင့်နေအောင်ပြောတာပါဒါကအချုပ်နော်နောက်ကျန်တာလေးကိုအချင်းချုပ်တင်သွားတော့မယ်ခင်ဗျခုနဖတ်လိုက်ပါဗျာအမင်္ဂကိလေသာငြိမ့်စေတတ်သောပြိနိဗ္ဗာန်အခြေဆုံးနာမိမိသည်ကာမဂုဏ်ညွန်ပြောင်း၌နိမ့်မြုပ်နေသူဖြစ်လျက်အခြားနိမ့်မြုပ်နေသူကိုထုတ်ဆောင်နိုင်ရန်အကြောင်းမရှိမိမိကကာမဂုဏ်ညွန်ပြောင်း၌မနိမ့်မြုပ်နေလျင်ကအခြားနိမ့်မြုပ်နေသူကိုထုတ်ဆောင်နိုင်ရန်အကြောင်းရှိ၏ဆုံးနာမိမိကမရင်ကျေးသေးသူမဆုံးမအပ်သေးသူကိလေသာမငြိမ်းသေးသူဖြစ်လျက်အခြားသူကိုယဉ်ကျေးစေနိုင်ဆုံးမနိုင်ကိလေသာကိုငြိမ်းရေးစေနိုင်ရန်အကြောင်းမရှိ
Mimi ga yin jie bi du, ki le da nyen bi du pi ke li nga, cha du go, ki le da ma, nyen zi na yin a chang si yi. So na, to yi du vi, mat de, nyen zi da da du a, nyen zi jin di, nyen yi yin pi yi. Ago da li ba, li da li ba. Mimi a yu go, non za sui lang wa, mien mien za yu li e, ma sun lu na no du a, ໂຕຢູ່ກໍມະຊ່ວຍແລ້ວແມ່ແປນແລ້ວສຸນຫຼຸນໄນຈິນດີໃຫຍ່ອີ່ຫຍັງພີ່ປຣິນິບານະວາລະປຣິນິບານະສະຫຼັງໃຫຍ່ຕົວລະປ່ຽນນໍດັ່ງນັ້ນເມື່ອສອບພະຍານໍຄັນນະປຣິນິບານກິເລດາປຣິນິບານສູ່ນະທີ່ໃຫຍ່ນາກໍອີ່ໃຫຍ່ນາກໍປຣິນິບານະລະຕົງແນ່ລະບໍ່ດີເປັນອໍມາກິເລດາໃຫຍ່ນາຈໍກິເລດາປຣິນິບານໂຫກະອິນຈິນດໍແລ້ວມານໍສອບປຣິນິບານສານາຈໍຄັນດາປຣິນິບານແນ
ငိမ့်တာကိုပြောတာဒါတော့ကောင်းပြီ तू ပြောတဲ့ဥပမာလေးကကိုကိုရန်ကတဲ့နွန်ထဲမှာတခါတဲ့ဟိုနွန်တိုက်ကြီးတဲ့တိမှာကြာသွားတော့ပါဇက်ကလေးပဲပေါ်တာအဲ့ဒါတော့ကိုကိုရန်ကဒီနှာခေါင်းလေးပဲပေါ်ပြီးတော့နွန်ထဲမှာနှက်ပြီးတော့လောက်ခလောက်ခဖြစ်နေတာကိုတဲ့နောက်ထပ်ကိုဘင်းကနွန်နဲ့နှက်တဲ့သူတို့ကိုဘလို့လုံးပြီးတော့ကဲနိုင်မှာတော့တဲ့ကဲနိုင်မှုအကြောင်းမရှိဘူးတဲ့နော်ဒါတော့ဒီတိုင်းမှာပဲတဲ့ကိုကိုရန်ကမငိမ့်သေးဘူးဆိုတော့လည်းပဲသူတို့ဘာကိုငိမ့်အေးအောင်ကိုဆုံးမပြောဆိုဖို့ဆိုတာခက်ပါတယ်တဲ့ဒါကြောင့်ကိုကိုရန်ကဒါလေးကိုတော့တီးပြီးနားလိုက်ပြီးတက်ပြီးရင်ကြီးပြီးနော်ငိမ့်အေးပြီးနောက်ဆုံးဆုံးဆုံးဒီကိလေသာငိမ့်သွားရင်တော့အကောင်ဆုံးပေါ့နော်ဒါသူပြောတာတော့ကိလေသာငိမ့်တဲ့အဆင့်ပါပဲအဲ့ဒီလိုမျိုးလှုပ်ပြီးမှသူတို့ဘာတွေကိုလည်းကိုကကဲနိုင်မယ်ဒါကြောင့်မိမိကအရင်ငိမ့်အောင်လှုပ်ပါလို့ဆိုလိုတယ်အ ਨੇ ဆုံးမိမိကဒါကိုတိအောင်တက်အောင်နားလေအောင်ကြွန့်ကြည့်အောင်ဆရာနီးရအောင်အာထုတ်ပြီးတီးပြီးတက်ပြီးနားလေပြီးသားဖြစ်ရမယ်မိမိအာထုတ်မှုရဲ့ငြင်းအိမ်မှုကိုလည်းကိုကိုတိုင်းနော်ရရှိပြီးတပားသူတွေကိုလည်းပြောပြနိုင်ရမယ်ဒါမှပို့ပြီးတော့တပားသူကလည်းနားထောင်ပါဦးဒါကြောင့်မလို့နော်မိမိကိုတိုင်းဒါကဟောသူတပားကိုပြောမယ်ဆိုရင်မိမိကိုတိုင်းတိအောင်နားလေအောင်တက်အောင်နော်လှုပ်တက်အောင်သင်ကြားထားကြင်ကြံထားပြီးမှသူတပားကိုကူညီမကူညီတယ်ဆိုတာဖြစ်နိုင်မယ်တဲ့เนาะဒါတော့အဲ့ဒီလိုမျိုးလောက်တဲ့ခါမှာမိမိရှိတဲ့ကိလေသာကိုငြင်းအေးအောင်ကျင့်ထားတာကိုပဲပရိနိဗ္ဗာန်လို့ခေါ်တယ်เนาะပရိနိဗ္ဗာန်ဆိုတာမိမိမှာရှိနေတဲ့ကိလေသာတွေကိုငြင်းအောင်ကျင့်တာကိုပရိနိဗ္ဗာန်ဝါဒလို့ခေါ်ပါတယ်ဒါကနောက်ဆုံးဝါဒเนาะဒါကြောင့်မလို့လက်စွာဖျားရွေချက်ကတော့ငြင်းတယ်ဆိုတာကိလေသာကောင်းအောင်ပြောတာပဲเนาะဒါတော့ကိလေသာကောင်းအောင်အာထုတ်ပြီးပြီဆိုတော့တဲ့အခုနောက်ကစောစောတဖြည်းဖြည်းနဲ့ပါအောင်နဲအောင်ကျင့်တာနဲ့နောက်ဆုံးအဆင့်ကျတော့ဘာဖြစ်သွားလဲ။လုံးဝကင်းစင်သွားမှာပဲ။ကင်းစင်သွားငိမ့်နေဆိုအောင်တယ်ကင်းစင်သွားပြီ။ဒါကိုပဲဒါတန်လိခဝါဒထဲမှာထည့်တာ။တန်လိခတော့ဝါဒ၅မျိုးတွေကနောက်ဆုံးအဆင့်။ဒါတော့အဆုံးသက်ဏိဂုံးလေးကိုသွားလဲအောင်မြာ။ဏိဂုံးချုပ်စုံနာဤတို့လျင်ငါဖျားသည်နံပါတ်၁ကိလေသာခေါမခြင်းအကြောင်းကိုဟောကြားခဲ့ပြီ။အင်းနံပါတ်၂စိတ်ဖြစ်ဖို့အကြောင်းကိုဟောကြားခဲ့ပြီနံပါတ်3အထက်အဖို့တို့ယောက်ျောင်းကိုဟောကြားခဲ့ပြီနံပါတ်4ရှောင်းလွဲခြင်းအကြောင်းကိုဟောကြားခဲ့ပြီနံပါတ်5ငြိမ်းအေးခြင်းအကြောင်းကိုဟောကြားခဲ့ပြီစုံနာတပည့်တာဝကတို့၏အကျိုးစီးပွားကိုလိုလားလျက်အစဉ်တနာခြင်းရှိသောငါဖျားသည်အစဉ်တနာခြင်းကြောင့်ပြုတင်ပြုတိုက်တော့တာဝင်ကိုတင်တို့အတွက်ပြုပြီးပေပြီဆုံနာဤဒီတို့ကတစ်ပင်ရင်စိတ်ငြိမ်ရာတို့ဖြစ်ကုန်၏တရားကိုရှုစင်ကျင်ကြတော့တတိမမေ့ကြကုန်နှင့်နောင်ခါမှနှလုံးမသာမဖြစ်ကြကုန်နှင့်ဤဒီကငါဖျားတို့ဤအဆုံးအမတော်ပေသည်ဟုမိန့်တော်မူ၏အရှင်ဆုံနာသည်မြတ်စွာဘုရားဟောတော်မူသောတရားတော်ကိုနှစ်သက်သဘောကျသည်ဖြစ်၍ဝမ်းမြောက်စွာခံယူလေ၏ဘုရားရှင်ဟောတော်မူသည့်တန်လေခမိသောတုတ်တန်သည်နည်းနည်း၏သမုဒ္ဒရာနှင့်နှိုင်းရှင်သင့်၏အကြောင်း၅ပါးတို့နှင့်တကွ54ပါးသောပုံတို့ကိုဟောတော်မူ၏တန်လေခတုတ်ပြီ၏နော်ဒါအချင်းချင်းထရမြတ်စွာဘုရားကနေကုန်းကျောင်းမှာဗာပြောတယ်လို့ဆိုတော့ခုနကပြောခဲ့တဲ့၅ပါးပေါ့နော်ကိလေသာခေါင်းပေါင်းကျင့်တဲ့တန်လေခဝါဒကိုဟောပြီးပြီးစိတ်ဖြစ်တာနဲ့တောင်အကျိုးရှိတဲ့စိတ်တုပါဒဝါဒကိုပြောပြီးပြီးပြီးတော့နံပါတ်3ကအထက်ဖို့ကိုယောက်ျောင်းဖြစ်တဲ့ဥပရိပါကဝါဒကိုလည်းပြောပြီးပြီးနံပါတ်4နော်လမ်းလွဲရှောင်ခြင်းပရိကမနဝါဒကိုလည်းဟောပြီးပြီး
ညင်းအေးချောင်းအကျင့်ဖြစ်တဲ့ပရိနိဗ္ဗာန်ဝါရကိုလည်းငါဟောပြီးပြီတဲ့စိတ်သာဆုံးတာတဲ့ငါသင်တာဝကသင်တပည့်သားတွေကိုတနာကျင်တာတဲ့မာကရုဏာစိတ်ရှိတဲ့အတွက်ကြောင့်မလို့ငါဖရားဘက်ကငါဖရားရဲ့တာဝန်အရာဟောတဲ့ဟောတဲ့ဟောပြတဲ့လမ်းစဉ်ကဂိုင်လိုင်းပေးပြီးပြီ instruction တွေပေးပြီးပြီတဲ့ငါဘက်ကတာဝန်ငါတာဝန်ဟောကပြောရပြရမှာငါတာဝန်တဲ့ဒါကြောင့်မလို့ကျင့်ကြံတာကတော့တကဒီတာဝကတွေတပည့်တွေတာဝန်တဲ့ဟောတာပြောတာဆရာတာဝန်ကျင့်တာကျန်တာတပည့်တာဝန်ဖရားတာဝန်ပြောကျင်တာဒါကြောင့်မလို့ तू အဆုံးတက်ကလေးမှာဒါကြောင့်မလို့ तू ကနေရာပါညွန်ပြတယ်ချက်သားဆုံးတယ်ဆုံးတာချက်သားဆုံးတာဤသီတို့ကတင့်ပင်ရင်ဆင့်ကျင်ရဒါကမ္မထအထုပ်ကိုတင့်တော်တဲ့နေရာတွေရွေးတာနော်ဆင့်ကျင်တဲ့နေရာတွေမှာသွားကြနော် तू ကပြောပြီးပြီပြောပြီးဒီတိုင်းထိုင်နေလုံးဖြစ်ဘောလို့မလားအဲ့ဒီကိုသွားကြဆင့်ကျင်တဲ့နေရာကိုသွားလူရှင်းတဲ့နေရာမှာပြီးတော့မှတရားကိုရှုဆင့်ကျင်ကြလောတမထဖြစ်ဖြစ်ဝိပဿနာဖြစ်ဖြစ်နော်မိမိတို့ပွားများမယ်တမထကမ္မထဥပဒနာကမ္မထကိုစောစောမြဲမြဲအထုပ်ကြဒါတော့အထုပ်တဲ့ခါကြလို့ရှင်ပျော့ပျော့လေးနဲ့တခါတဲ့တတိပါပါလေးနဲ့မထုပ်နဲ့တတိကိုတင်းတင်းရင်းရင်းနဲ့မမေ့မလျော့နော်ကိုရဲ့လုပ်ငန်းစဉ်ကိုမမေ့မလျော့ဂျာမကိလေသာဂျာမခုအောင်တတိတရားထားပြီးတော့အထုပ်ကြတဲ့တတိတွေပျောက်မသွားစေနဲ့ပြတ်မသွားစေနဲ့ဂျာထဲမှာနောင်သောခါကာလနောင်သောနောင်ခါမှနှလုံးမသားများမချစ်ကြကုန်လေငယ်ငယ်တုန်းကအရွယ်ငယ်တုန်းဆရာသမားရှိတုန်းကိုခန္ဓာကိုယ်ကြီးကိုအသုံးပြုနိုင်တုန်းနော်ခေတ်ကာလတာယာတုန်းနော်ဒီလိုအချိန်ခါမျိုးတွေမှာမိမိကအမထုတ်ဖက်နဲ့စားလိုက်စားလိုက်ဝေလာဝါလာလွတ်လိုက်နေအချိန်ဖြုံးပြီးတော့အသက်ကြီးကကြမှာအိုမင်းကကြမှာအနာရောဂါပေါ်လာကကြမှာဗမာပြည်လူအခုခက်ကြီးပြစ်ခါကြမှာဥပဒေတော်မဆောင်နိုင်ဘူးကြည်ပါလားလို့အဲ့ဒီလိုခက်ပြစ်ခါကြမှာကို့ပြပေးမဲ့ဆရာသမားမရှိကကြမှာဂရင်လေးတခါတည်းတင်းမဲ့တင်းမဲ့တကားဝါရောက်လို့တင်းမဲ့တကားကြည့်လိုက်တော့ကိုကတကားလေးကိုတကားပေါက်ရောက်နေပြီအဲ့ခါကြမှာနောက်ပြန်ကြည့်ပြီးတော့ငါငယ်ငယ်တုန်းကလည်းအမထုတ်လိုက်ရပါလားပစ္စည်းတွေဘောတော့ကဒါနာလည်းမလွတ်လိုက်ရပါလားကျမ်းမာတော့ကတီလာလည်းမဆောက်တီလိုက်ရပါလားဆရာသမားရှိတော့ကဘာဝနာလဲအာမထုတ်လိုက်ရပါလားလို့တေဘဝကြမှာနှလုံးမသားမရမဖြစ်ကြနဲ့အဲ့ကြမှာ remote swap ဖြစ်မနေနဲ့ကိုယ့်ရဲ့အချိန်ကာလကိုသိပြီးတော့အခုကတည်းလို့အချိန်အခါကာလနဲ့လျော်ညိတဲ့အကိုရမိအောင်ယူကြလို့မြတ်စွာဘုရားကအဲ့ဒီအဆုံးမပေးတဲ့ဒါဘုရားရင်အဆုံးမပဲတဲ့သုံးတာကသဘောကျပြီးတော့ဒီတုတ်တန်ပြီးသွားတာပေါ့ဗျာဒါပဲ gain